อ๋อจะตัดตีรออีกสองคันเนาะทีนี้ทีเช่ไม่ได้ไงฉันรู้เสียมาปูแล้วเนาะซีซ่าเสร็จတော့ตูดีดีเนี่ยซ้ํามาป่ะเนาะกုံชื่อเลยสอตีรอพยาชันสกาบอกอะไรตรงอ่ะดิฉันเอาป่ะเนาะถ้าตายออกจาเลยဖြစ်เลยมั้ย तू อ่ะดีเตียမျှတာခြင်းလို့အဓိပ္ပာယ်ရတယ် justice လို့အဓိပ္ပာယ်ရတယ်နာမည်ကိုပေးရမယ်ပေါ့เนาะအဲ့တော့အဲ့တော့ယောက်ျားလေးမင်းလေးဆိုတော့ဘာမှမသိသေးဘူးเนาะစီးဆက်တုံးပေါ်တော့မှရှိသေးတယ်ဒါပေမဲ့ဖះရှံပြောရတဲ့အတွက်ကြောင့်ဒါယောက်ျားလေးပဲဖြစ်လိမ့်မယ်ဆိုကျွန်တော်သိတော့ကျွန်တော်ဆရာမပေါ့အဲ့တော့ကျွန်တော်ထိုင်းရောက်နေတာသူကစီးဆက်ပြီးတော့မှအဖြေလမ်းပြောတာပေါ့เนาะကျွန်တော်ထိုင်းမှာသင်တန်းသွားတက်နေရအဲ့တော့ဒီ organic site တွေဟာပေါ့เนาะသင်တန်းသွားတက်နေရအမကျွန်တော်ဆီယမ်မာတယောက်ရှိတယ်တာသနာပြုဆီယမ်မာတယောက်လေဆီယမ်မာခေရိုချာလာဆိုတော့ကျွန်တော်ဆီယမ်မာ college of theology ကသူကထိုင်းမှာတာသနာပြုလာနှစ်ပေါင်း30ကျော်ပြီသူကကနေဒီယန်လူမျိုးဆိုတော့ဆီယမ်မာနာမည်ပေါ့နော် BB ရွေးပြီးတာပေါ့အဲလို Justice လို့အဓိပ္ပာယ်နာမည်အများကြီးတော့မှာ Justin ပေါ့အဲ့ဒါကျွန်တော်ရဲ့ last name နဲ့ဆို Justin ဂျွိုင်းဖြစ်မှာပေါ့နော်အဲ့ဒါနေနောက်တော့ဆီယမ်မာပူပူကသူကခွဲမွေးဖို့သူကစဉ်းစားတော့လေသူကခွဲမွေးမယ်သူကနေစီလာစီကိုကျွန်တော်က40နဲ့တွက်ပေးမယ် minus 2 plus 2လေ38ပတ်နဲ့42ပတ်ကြာမှာဘယ်အချိန်မဆိုးမွေးနိုင်လဲ38ပတ်မတိုင်ရင်မွေးရင်တော့ဒါလာမစီသေးဘူးလို့ယူဆတာပါเนาะဆိုတော့38ပတ်ဆိုတော့စိတ်ပြီပေါ့အမခွဲမွေးတဲ့သူဆိုရင်38ပတ်လောက်ဆိုစခွဲပြီဘာလို့ဆိုတော့သူကသူဒီတိုင်းဘိုင်းလာတဲ့အချိန်ယူမွေးတော့မဆောင်တော့ဘူးလေအဲ့ဒါကျွန်တော်38ပတ်ကပြီးခဲ့တဲ့စနေရပြည့်တာပြီးတော့အိမ်တော့ဆိုကျွန်တော်ခွဲမွေးမယ်ဆိုပြီးကျွန်တော်ယုံကပေါ်ပေါ့เนาะယုံကပေါ်ဆိုတာကကျွန်တော်ဂျူးတွေအတွက်ကောခရစ်ယာန်တွေအတွက်ကောအတန်ရှင်းဆုံးနေပေါ့တမန်ကျမ်းစာမှာလည်းအဖြစ်ဖြစ်ရနေပေါ့အဲ့တော့စက်တင်ဘာလ25ရက်နေ့ကြာပါเนาะအဲ့ဒါနေ့ယုံကပေါ်နေ့မှာမွေးရင်ကောင်းမယ်ပေါ့เนาะကျွန်တော်တို့ကဟိုလိုမျိုးအယူเจ้าမဟုတ်ပါဘူးဒါပေမဲ့တကယ်အင်းအင်းကြီးကတကယ်ကောင်းတဲ့နေ့ပဲဆိုပြီးတော့မှကျွန်တော်တို့ကရွေးကြတယ်ဒါပေမဲ့ဖြစ်ချင်တော့နောက်တော့ဆီယမ်မာပူပူကယူပဲမွေးကျင်တော့တယ်အဲ့ဒါယူမွေးကျင်တယ်ဆိုတော့ကျွန်တော်လည်းပေါ့เนาะအခုရန်ကုန်မှာကာဖျူးတွေပိုင်းနေဆိုခက်ခက်ခဲကျွန်တော်တို့ရှာကြတာပေါ့เนาะအဲ့ဒီရှာကြတော့နောက်ယူမွေးဖို့ဖြစ်လာတဲ့အချိန်ပေါ့เนาะမနေ့ပြန်ယုံကပေါ25ရက်နေ့မတိုင်ခင်24ရက်နေ့ဒီလိုညမျိုးမှာပေါ့เนาะကျွန်တော်ဆီယမ်မာပူပူပြောတာဟာမနေ့ဟောဂျားထဲမှာကျွန်တော်ကဆူတောင်းတော့လေယူမွေးမယ်ဆိုလဲဖခင်ကကျွန်တော်စကားပြောတာအဲ့ယုံကပေါ်နေ့မှာပဲမွေးလိမ့်မယ်အပူပူကိုကျွန်တော်ပြောသေးတယ်အပူပူကလည်းကျွန်တော်နှစ်ယောက်ပြောတာပေါ့เนาะသူဆန်းတာအဲ့တော့24ရက်နေ့တည်းရောက်လေရောက်တော့သူ့ကိုမေးတာပေါ့နော်ဟာမနေ့ပြန်မမွေးခြင်းလားသူကမမွေးခြင်းသေးဘူးလို့ပြောတာမမွေးခြင်းသေးဘူးလို့ပြောတော့လေဟိုကာကန်ရှင်မဲ့ဆန္ဒမရှိလို့လားပေါ့နော်25ရက်နေ့တနင်္လာနေ့ပြီးခဲ့တဲ့တနင်္လာနေ့ကသူကိုယ်ရက်ချင်းပြမယ်နေ့တပတ်တစ်ခါရက်ချင်းပြပြီလေကိုယ်ရင့်ပြီဆိုအဲ့ဒါနေ့ရက်ချင်းသွားပြလိုက်တယ်သွားပြတဲ့အချိန်မှာသူကဘိုက်လည်းအလိုမနာသေးဘူးခါတိုင်းဟိုဘက်နာဒီဘက်နာလောက်ပဲသွားနာတာပေါ့နော်ဒီတိုင်းပုတ်လိုက်ရင်ပျောက်တော့ဘိုက်ကမနာသေးဘူးဟိုလဲရောက်လေရောက်တော့အဲ့မှာမင်းမကိုဆန်းတာပေါ့နော်ဆန်းလိုက်တော့တအိမ်ကပွင့်နေပြီ3 cm လောက်ပွင့်နေပြီအဲသူက1 cm ပွင့်မှုဆိုတအူးဆိုတချို့ဆို2နာရီလောက်ကြာလေဘိုင်းက2နာရီလောက်ကြာမှာ1 cm ပွင့်လာအဲသူကမနာဘဲနဲ့3 cm ပွင့်နေပြီနောက်တော့အဲ့တအိမ်အဝပေါ့နော်ဘယ်လိုပြောရမလဲတအိမ်ကောင်းရဲ့အဝမှာလည်းပပလေးဖြစ်နေပြီမွေးဖို့တိတ်မလိုတော့ဘူးပေါ့နော်အဲ့နေယုံကပေါ်နေမှာဖြစ်နေတာအဲတခါတည်းဆေးုံတင်လိုက်မယ်ဆိုပြီးအဲ့နေကျွန်တော်ဆေးုံတင်ပြီးတော့အဲ့ဒီမှာမွေးဖြစ်သွားတယ်ဆိုတော့မွေးတဲ့အချိန်မှာပေါ့နော်အခက်အခဲလေးတွေမရှိဘူးလားဆိုတော့ရှိပါတယ်နော်တကယ်ဖျားရှင်စီဇန်နဲ့နေဖြစ်ပြီမယ်ပေါ့နော်သူကကလေးကကြီးတဲ့အတွက်ကြောင့်ကြစ်လို့အဆင်မပြေဘူးဖြစ်တယ်ကျွန်တော်ကလေးကကြီးတယ်၈ပေါင်နဲ့၉အောင်စားရှိတယ်အဲ့ဒါနေဆိုတော့သူကလည်းပထမအချိန်ဆိုမညစ်တတ်သေးဘူးအဲ့ဒါတော်တော်ကြာတဲ့အထိမထွက်လာတော့ vacuum vegan extraction ခေါ်တာပေါ့နော် vacuum extraction ပေါ့ဆုပ်ခွက်နဲ့ဆုပ်ထုတ်ရတာပေါ့နော်အဲ့ဆုပ်ခွက်နဲ့ဆုပ်ထုတ်ရမယ်ဆိုတော့လေအဲ့ကျွန်တော်လာကျွန်တော်တကားဖွင့်ပြီးပြောတော့ဗောနော်ဒီ labor room ဆေးကနေတကားဖွင့်ပြီးပြောတော့ကျွန်တော်တော်တော်လေးဟိုဟာဖြစ်သွားတာဗောနော်စိတ်ကဘယ်လိုပြောမလဲကျွန်တော်ဆရာဝန်ဆိုတော့သိနေရလေဘာဘာဘာဥမာ America မှာဆိုစစ်တမ်းမှာဆိုတရားရဂိုင်းတော့မှ 2.5% ပဲ vegan extraction နဲ့မွေးရတာ forceps ဆိုတော့ညှက်နေဆိုရဆို 0.5 ပဲရှိတယ်အဲ့ဒါဆိုတော့ဒါကဗောနော်ဟိုရှော့ရှော့ရှူမထွက်လာမဲ့အတင်းဆွဲရရင်ကလေးတို့ထိခိုက်နိုင်တယ်ဗောနော်ဒါတွေကျွန်တော်သိနေတယ်နောက်တော့အဲဒါပေမဲ့ကြီးဆိုတော့ပဲ vegan နဲ့ဆွဲလဲဆွဲလိုက်ကောရှော့ရှော့ရှူပဲထွက်လာတာကလေးကလည်းညီတာလောက်ပဲရှိရသွေးကြည့်တော့မဟုတ်ဘူးပေါ့နော်နည်းနည်းလေးပဲအဲ့ဒါနေမမေသူကကလေးကကြည့်တော့အဲ့ဒီမွေးလမ်းကြောင်းချဲ့တာလေးချဲ့ရယ်ဆိုတော့နောက်တစ်ခုကသူအချင်းကတ်တယ်အချင်းကတ်တယ်ဆိုတဲ့အတိတ်ပဲရလေအချင်းကနိုင်ဝက်ကြာရင်လို့လို့ထွက်လာမယ်နိုင်ဝက်အတွင်းပေါ့နော်ကလေးထွက်ပြီးတော့သူနိုင်ဝက်ကြာအထိမထွက်လာအောင်မထွက်လာတော့လက်နဲ့ manual remover ခေါ်တာပေါ့လက်နဲ့အခုအထက်တိနိုင်ပြီးတော့ခွာတာခွာတော့အောင်မြင်တာပေါ့နော်ကြီးစိုးတော့ပဲပြောမှာပေါ့ဒါပေမဲ့အဲ့ဒီလိုမျိုးအချင်းကတ်တယ်ဆိုရင်ကျွန်တော်ကဘာစိုးရင်လဲဆိုတော့သွေးသွုံမှာဒါစိုးရင်လည်းနောက်ပိုင်းမှာအတန်အနည်းအထိတကယ်ကိုရှိတာသွေးသွုံနေဆိုရင်လေအဲဒါ postpartum hemorrhage လို့ခေါ်တာပေါ့နော်မွေးပြီးသွေးသွုံတာဆိုတော့အားနေဟာအားနေဆိုပူပူအတွက်လည်းအဲ့တော့ကျွန်တော်စိုးရင်အားနေစိုးရင်တော့
ဒါမဲ့ကျေးဇူးတော့ပဲသူလုံးဝသွေးမသွုံအဲသူလုံးဝမသွုံမနဲ့အနားလည်းအယောင်အကျက်မြင်တာပေါ့နော်ဒါမဲ့သူတင်မဆုံနားလေးမှာတော့နားတာအခုရှိသေးတဲ့အတွက်ကြောင့်အဲ့ဒါဆက်ပြီးဆူတောင်းပေးပါလို့နောက်တော့ကလေးပေါ့နော်ကလေးအဲ့တော့မွေးတော့အကောင်ပဲနောက်လဲချောအဲ့ဒါကလေးဆရာဝါပေါ့နော်လာနားထောင်တော့ systolic murmur ခေါ်တာပေါ့ systolic ဆိုတာက systolic နဲ့ diastolic ဆိုတာဒီလိုမျိုးနှလုံးမှာညှစ်လိုက်တဲ့အချိန်ကို systolic ခေါ်တယ်မညှစ်ဘဲနဲ့ဒီတိုင်းထားတဲ့အချိန်ကို diastolic လို့ခေါ်တယ် murmur ဆိုတာက abnormal heart sound ပေါ့တာမန်မဟုတ်တဲ့နှလုံးခုန်တယ်ပေါ့ပြောရရင်ကလေးကနှလုံးညှစ်လိုက်တဲ့အချိန်မှာတာမန်မဟုတ်တဲ့အသံကိုကြားရတယ်ဆိုတော့အာကျွန်တော်အဲ့ဒါမှာကျွန်တော်တို့ဘယ်လိုခေါ်လဲအဲဘာရီလာမလဲပေါ့နော်ဥပမာဒါကဟိုခဏပေါ့ခဏဆိုတာ physiological ခေါ်တာပေါ့ဇီဝကံမှာဖြစ်စင်ပေါ့ကလေးကအခုမှဖြစ်တဲ့အတွက်ကြောင့်ကြားရပြီ3ရက်လောက်အတွင်းပျောက်သွားတာလည်းဖြစ်နိုင်တယ်ဒါမှမဟုတ်နှလုံးအထဲထဲမှာဒီနှလုံးအခန်းကြီးကနေမှာအပေါက်ကလေးပါတာလည်းဖြစ်နိုင်တယ်အဲ့အပေါက်ကလည်း3လကြာရင်ပိတ်သွားတာရှိတယ်တချို့ကလည်းဆယ်ကျော်သက်အရွယ်ရောက်မှပိတ်သွားတာရှိတယ်ကော့ကူမပိတ်လို့တချို့ကလည်းခွဲစိတ်ရတာရှိတယ်เนาะတချို့ဆိုအိန္ဒိယတိသွားခွဲရတာရှိတယ်ဆိုတော့အားနေအဲ့အတန်ကြားတယ်ဆိုတော့အားနေကျွန်တော်တို့အထူးသဖြင့်ကျွန်တော်ကဒါကိုပိုသိနေတော့ဗောနော်အဲ့တော့ဆိုတော်တော်လေးကျွန်တော်ဆူတောင်းရတာပေါ့အမှကျွန်တော်အိန္ဒိယလည်းအင်္ဂါနေ့အိန္ဒိယအင်္ဂါနေ့တင်လာနေမွေးပြီးတော့အင်္ဂါနေ့လာကြောလို့ပြောတော့အင်္ဂါနေ့မှာကျွန်တော် CMM ဆူတောင်းရှိအကျွန်တော်ဆီယမ်မတွေကဝိုင်းပြီးဆူတောင်းအမှဆီယမ်မတယောက်ကနောက်ကျပြီးမှဝင်လာကလေးအကြောင်းပြောနေတာသူကမရှိဘူးဒါပေမဲ့သူကဘာပြောလဲဆိုတော့နှလုံးမှာအပေါက်ပေါ့နော်သူအဲ့လိုမျိုးပြောလာတာသူ့ကိုကျွန်တော်နှလုံးမှာအပေါက်လို့လည်းမပြောသေးဘူးဒါပေမဲ့အဲ့ဒါကလုံးဝပိတ်သွားလိမ့်မယ်ပေါ့နော်အဲသူဖျားရှင်ကပိတ်ကောင်ပိတ်သေးတာကိုမြင်နေပေါ့အဲ့ဒါသူကဗာပြောလဲဆိုရင်ယုံကြည်ခြင်းနဲ့ဆုတောင်းကြမယ်ဆိုပြီးဆုတောင်းတာနောက်သူယူပါအောင်မြင်တယ်ပေါ့ကလေးကကျွန်တော်ပင်နယ်ကမ်းခြေမှာဒေဒီပေါ့နော်သူ့လိုက်ဖမ်းပါလို့ပြောပြီးကျွန်တော်လိုက်ဖမ်းတယ်သူကပြေးနိုင်တယ်ကျမ်းမာတယ်ပေါ့နော်အဲ့ဒါနေအဲ့ဒါနေအိနေကဝိုင်းဆုတောင်းကြတယ်နောက်ပိုင်းကျတော့ကလေးကဗာပြောဆိုအသားဝါတယ်ပေါ့နော်အသားဝါတယ်ဆိုတော့ Wednesday မှာပုံတူးနေ့မှာအသားဝါပြီးမယ်ဆစ်လိုက်တော့သူ့ဖြစ်အကောင်းတယ်အဲ့တော့ Thursday မှာကျတော့အေးအသားဝါတော့ပိုဝါလာတယ်သူကဒီလိုလေဝါတယ်ဆိုတော့ခေါင်းကနေအောက်ကိုဆင်းလာတာ level ရှိရလို့တိုင်းရလေဘယ်ရက်မှာဘလောက်မကျော်အောင်ကျော်လို့ရှိရင် photo therapy ပေါ့အတက်ရောင်ဟိုဆိုပါခေါ်လဲဖန်ချောင်းเนาะဖန်ချောင်းပြတယ်เนาะမြန်မာလိုဖန်ချောင်းပြတယ်ကောမလားမသိဆိုတော့အဲ့တော့သူကဖန်ချောင်းပြတဲ့ level တော့မရောက်သေးဘူးဒါပေမဲ့တစ်ရက်အတွင်းမှာတက်လာတာများတာပေါ့เนาะနောက်ရက်ဆိုရင်တော့ရောက်သွားနိုင်တယ်ဆိုပြီးကြိုပြမယ်ဆိုပြီး17နာရီပြလိုက်တာပြလိုက်တော့တောက်ကြနေမနဲ့ကြတော့ကျလာတယ်เนาะကျလာတော့ကျလာတော့ဖန်ချောင်းပြစရာမလိုတော့ဘူးဈေးဝင်နေဆင်းတာပေါ့เนาะဘာလို့ဆိုတော့ဟိုဖန်ချောင်းပြလို့မှမကြတဲ့ကလေးဆိုသွေးလဲရတယ်အရန်ကိုလှုပ်ရှုပ်တာပေါ့เนาะသွေးလဲရဆိုတာအတိပဲတဲ့အပြင်ကသွေးပဲသွင်းတာမဟုတ်သူ့သွေးတွေလည်းထုတ်အပြင်ကသွေးလည်းသွင်းပေါ့အဲ့လိုသွေးကိုလဲပြရတာမျိုးရှိတယ်ဆိုတော့ तू ကကြလာတော့ကောင်းတယ်အဲ့ဒီမနေ့ကကျွန်တော်ဈေးုံဆင်းရတာပေါ့เนาะဈေးုံဆင်းပြီးတော့အဲဈေးုံဆင်းပြီးတော့ဒါပေမဲ့ညနေကျတော့အိမ်မှာကြည့်တော့လေအဲ့လိုပြန်ဝါလာသလိုပဲဖန်ချောင်းပြပြီးဒီနေ့မနေ့လည်းဝါလာသလိုပဲဖြစ်တော့အဲ့ဒီကျွန်တော်ဘာပဲပြပြောပေါ့เนาะကလေးဆရာပေါ့စီဘောမနောရချင်းကတနင်္လာနေ့ပါဒါပေမဲ့ကျွန်တော်ခေါ်သွားမယ်ဆိုပြီးဒီနေ့ခေါ်သွားလိုက်တော့အကုန်ကောင်းတာအကုန်ကောင်းတယ်ဆိုတာသူလည်းဖောက်ကြည့်တော့အကုန်ကောင်းတယ်တက်လာတာနည်းနည်းလေးပဲတက်တာဒါလုံးဝအန္တရာယ်မရှိဘူးနောက် day 5ပေါ့ဒီနေ့ဆို day 5ကဆိုတော့အတက်ဆုံးအခုဆို day 7တည်းစဝင်ပေါ့ညနေ6နာရီကျော်ပါပြီဆိုတော့အော် day နောက်ကအဲ့လိုမျိုးတက်ဖို့ကမရှိတော့ဘူးပေါ့နော်ဒီဝါရာလည်းမစိုးရင်ရဘူးနောက်တော့နှလုံးရဲ့အတန်းလည်းမကြတော့ဘူးအဲ့မမာစ်ကလေ systolic မမာလေလုံးဝမကြတော့ကလေးကအခုကြမ်းကြမ်းမမာပဲသူကအဲ့တော့ဒါလူတိုင်းကတော့တိုက်ပွဲကိုမကြိုက်ဘူးပေါ့နော်ဒါပေမဲ့ဖះရှင်ကတိုက်ပွဲတိုင်းမှာအောင်ပွဲပေးတာပေါ့နော်ဒါဖះရဲ့သက်သေပေါ့ဆူတောင်းပေးတဲ့သူတွေအားလုံးနဲ့တကယ်ကျေးဇူးတင်တယ်လို့ Justin join တော့ကျွန်တော်တို့ကတော့ဒီဟာတော်တော်လေးဘလို့အချိန်ကုန်မှမသိဘူးဒီတစ်ပတ်ကကုန်သွားတာပေါ့အဲ့တော့အကူညီတဲ့သူတွေအားလုံးနဲ့ကျွန်တော်တကယ်ကိုကျေးဇူးတင်ပါတယ်လို့ကျွန်တော်ဒီကနေပြောချင်တယ်အခုကျွန်တော်အားလုံးနဲ့ကျွန်တော်အားပေးချင်တာပေါ့ဒါသက်သေခံတယ်ဆိုတော့သက်သေခံရင်လည်းကျွန်တော်အားလုံးကယုံကြည်ခြင်းနဲ့အသက်ရှင်เนาะဖះရှန်ကျွန်တော်ပြောခဲ့တာရှိရဝန်နေစရာဇလံကိုမရည်ဘူးကျွန်တော်ကဘုန်းတော်ဇလံပဲရည်မယ်အဲ့တော့အရင်တည်းကကျွန်တော်တို့အဲ့ဒါကိုယုံကြည်ရပေါ့เนาะတချို့တွေဘာလို့ဝန်နေစရာတွေတွေ့ရလဲတကယ်စိတ်မကောင်းစရာကျွန်တော်တွေ့ရတော့ရှိတယ်ကျွန်တော်မသိဘူးအဖြေမရှိတာရှိမယ်ဒါပေမဲ့ကျွန်တော်ပြောကျွန်တော်မျက်စိရှိမှရှိတဲ့ဟာကိုကျွန်တော်ဘုံတော်ဇလံမဲ့ရေးမယ်လို့ကျွန်တော်ဆုံးဖြတ်ထားဖို့လိုတယ်။အဲဖះရှင်တကယ့်ကိုဒီနေ့ကလေးထုဆံဝင်ရလဲဒီအတန်လည်းမကြောက်ဘူးသူကလည်းအဲနဲ့ဟိုဘောနော်နှလုံးမှာအဲ့လိုမျိုးပုံမှန်မဟုတ်တဲ့အတန်လည်းမကြောက်တော့ဘူး။အကုန်လုံးကောင်းတယ်သူကတော့အဲကလေးကိုအစာမြင်များပဲကျွေးတယ်။ကလေးကထွားလဲထွားတော့ဘောနော်တော်တော်များများပဲကျွေးခိုင်းတယ်မြန်မာကျွန်တော်ကျွေးတာနင်းနင်းနင်းမှဆိုလို့ဘောနော်။ဆိုတော့အဲ့တော့ဒါအားလုံးလည်းကျွန်တော်ကျေးဇူးတင်ပါတယ်လို့ကျွန်တော်ဒါပြောပြချင်တယ်။အဲ့တော့ဖះကောင်းမြတ်တယ်เนาะဖះရှင်ကောင်းမြတ်တယ်အာကျွန်တော်ကျေးဇူးတော်ချီးမွမ်းရအောင်အဖဖះကိုရောကိုကျေးဇူးတင်တယ်ဒီနေ့ကျွန်တော်တမန်ကျမ်းစာလေ့လာခြင်း Bible Study Program မှာကျွန်တော်ရောက်တန်းကိုကျွန်တော်ကောင်းချီးပေးတယ်
ကိုရောရဲ့ကြီးမားတဲ့အရာတွေကိုရောပေးတဲ့အရာတွေအားလုံးအတွက်ကျွန်တော်ကျေးဇူးတော်ချီးမွမ်းတယ်။ကိုရောရဲ့မားစားမှုအလုံးစုံကျွန်တော်ဝန်ခံတယ်။ကိုရောကောင်းမြတ်တဲ့အရှင်ဖြစ်တယ်။ကိုရောရဲ့ထောက်ပံ့မှုကာကွယ်မှုစောင့်ရှောက်မှုမားစားမှုတွေအလုံးစုံအတွက်ကျေးဇူးတော်ချီးမွမ်းတယ်။ကိုရောနာမတော်ကိုကျွန်တော်ချီးမြှောက်ပါတယ်။ဘုန်းကြီးချင်းအလုံးစုံကိုရောပေးရတယ်။ကိုရောဒီနေ့မကျန်းမာတဲ့ကလေးတွေရှိရင်လည်းဘာနောက်ဒီဗီဒီယိုပြန်ကြည့်ပြီးမချမ်းမာရမိသားစုတွေရှိရင်လည်းကျွန်တော်တို့ယုံကြည်ခြင်းနဲ့အတူဆူတောင်းတဲ့အချိန်မှာကိုရောရဲ့ချမ်းမာခြင်းတကူကိုရောဖြည့်လွတ်ပေးပါကိုရောနမိတ်လက္ခဏာများများစွာဖြစ်စေပါကျွန်တော်တို့အသင်းတော်မှာတော့၎င်းမိဒ္ဓဟာမှာကျွန်တော်တို့ရဲ့အတ္တမှာကိုရောရဲ့ကြီးမားတဲ့နမိတ်လက္ခဏာအံ့ဖွယ်သောအနာငြိမ်းခြင်းတွေတွေ့ရဖို့ကျွန်တော်တောင်းလျှောက်တယ်ကိုရောယခုပင်နဲ့ကိုရောထို့တကူကိုဖြည့်လွတ်နေသောကြောင့်ယေရှုတင်တယ်သခင်ယေရှုနာမ၌ဆုတောင်းလိုက်ပါဖျာရှင်အာမင်ဆိုတော့အားလုံးဗီဒီယိုတွေဖွင့်ထားလို့ရပါပြီလို့အဲ့တော့ကျွန်တော်တို့ဟိုမိလာတဲ့သူတွေပေါ့အဆင်ပြေတဲ့เนาะကျွန်တော်တို့ဖွင့်စီတင်တယ်ဘာလို့ဆို interaction ပို့ရပေါ့ကျွန်တော် t-shirt ကြီးနဲ့စမ်းစာတင်တယ်လို့အဲမခံစားပါနဲ့ဒီကျွန်တော်စမ်းစာတင်တော့ t-shirt ဝတ်လို့မရှိဘူးအဲ့တော့ဒီ t-shirt ကကိုလေးဖို့လေအဲ့တော့မအဲကူအမျိုးသားဟိုခိုင်းရနေလက်ဆောင်ဝယ်ပေးတာသူ့ကိုကျွန်တော်ပရောဖက်ပြုဖြစ်တာပေါ့နော်ရွှေလေးုံနဲ့ပတ်သက်ပြီးသူ့မွေးနေ့မှာတိတ်မကြသေးခင်သူ့မွေးနေ့ရှိရပြီးတော့ထိုင်းနဲ့သွားလဲသွားအောင်သူ့မွေးနေ့ခုနှစ်ကြီးနဲ့ဒီလင်းယုံအင်ဂျူသူတွေ့တော့သူ့အတွက်တစ်ထည့်ကျွန်တော်အတွက်တစ်ထည့်ဝယ်လာတာပေါ့လေအဲ့တော့အဲ့ဒါကိုလည်းကျွန်တော်တကယ်ကျေးဇူးတော်ချီးမွမ်းတဲ့ဒီအင်ဂျူဝတ်ထားတာဖြစ်တယ်လို့မြင်ရမလားတော့မသိဘူးအဲ့ဒါလင်းယုံအမေရိကန်လင်းယုံပေါ့ဒီမှာတော့အမေရိကန်လင်းယုံဆိုတော့ Bald Eagles ခေါ်တာပေါ့နော်အခုကျွန်တော်ကျေးဇူးတော်ချီးမွမ်းပါတယ်လို့ကျွန်တော်ဗျာဒိတ်ချမ်းအခန်းကြီး6နဲ့အခန်းကြီး9အော်ရန်ရေးကြည့်ပြီနော်ဗျာဒိတ်ချမ်း6နဲ့အဲ့တော့ကျွန်တော်တခုကျွန်တော်ထပ်ပြောမယ်ကျွန်တော်ပြောပြောနေကြအတိုင်းဗျာဒိတ်ချမ်းအောင်မြင်ခြင်းချမ်းဖြစ်တယ်နော်ဗျာဒိတ်ချမ်းမှာအဓိကသည်သခင်ယေရှုခရစ်တော်ဖြစ်တယ်အန်တီခရစ်မဟုတ်နော်ဗျာဒိတ်ချမ်းကကြောက်စရာမဟုတ်ဘူးဗျာဒိတ်ချမ်းသည်တကယ်နှစ်သိမ့်ပြီးအားရစရာချမ်းဖြစ်တယ်ဖခင်ရဲ့မားစားမှုတွေအများကြီးတွေ့ရတဲ့ချမ်းဖြစ်တယ်အဲ့တော့ဗျာဒိတ်ချမ်းကိုအတိတ်ပဲဖွင့်ဆိုတဲ့ပုံနဲ့အမျိုးမျိုးမတူလို့ကျွန်တော်အရင်တစ်ခါပြောခဲ့တယ်ပေါ့နော်ဆိုအဲ့တော့ဒီနည်းနည်းလေးအသေးစိတ်ပို့သွားမယ်။ဟောကျွန်တော်တရားပို့သွားခြင်းလေ။ဗျာဒိတ်ချမ်းအခန်းကြီး6နဲ့အခန်းကြီး9နဲ့။ Okay guys ။နားလေးတော့ PowerPoint ပြဖို့လုပ်မယ်။ Okay I do. See ya. Okay. အဲ့တော့ဗျာဒိတ်ချမ်းအခန်းကြီး6နဲ့အခန်းကြီး9ပါနော်သူတို့အတွဲဖြစ်တယ်နှခန်းလုံးတော့ပြီးမလားတော့ကျွန်တော်မသိကြဘူးပြီးသလောက်ကျွန်တော်သွားမယ်ဆိုတော့အဲ့တော့ဒီအင်္ဂလိပ်လိုရေးရတဲ့တမင်တာနော်ကျွန်တော်အဲ့ဒါကိုနည်းနည်းလေးပြောပြချင်တယ်ဘာလို့ဆိုတော့ဘာလို့အင်္ဂလိပ်လိုကျွန်တော်မြန်မာလိုမလုပ်လဲဆိုတော့ဝေါ်ဟာရရေးကျွန်တော်ပြချင်လို့ဝေါ်ဟာရဆိုတာကျွန်တော်တို့သိရမယ့်ဝေါ်ဟာရရေးထဲမှာအမြင်ရမယ်ထင်နော်အဲ့မှာဘာလဲဆိုတော့ဒီမှာ tribulation ဆိုတဲ့ဝေါ်ဟာရကိုသိရမယ် tribulation ဆိုတာဘေးဒဏ်ကြီးလို့အဓိပ္ပာယ်ရတာပေါ့နော် great tribulation ကဘေးဒဏ်ကြီးပေါ့ great ဆိုတော့ပိုကြီးတာပေါ့ tribulation ဆိုတာဘေးဒဏ်ပေါ့သူကဒီမြန်မာတွေကတော့ကျွန်တော်မြန်မာလူမျိုးတွေကတော့လေအဲဘေးဒဏ်ကြီး9နှစ်လို့ခေါ်ပေမဲ့ English လို့ကြတော့အဲ9နှစ်မှာပထမ3နှစ်ခွဲသည် tribulation နောက်3နှစ်ခွဲသည် great tribulation ဘယ်လိုခေါ်လဲ great tribulation tribulation အုပ်စုတွေမှာပါတာပေါ့နော်ဘေးဒဏ်အုပ်စုတွေမှာဒါပေမဲ့ပြောချင်တာ9နှစ်မှာနောက်3နှစ်ခွဲသည်ပိုဆိုးမှာဖြစ်တယ်ဒါအောင်ကျွန်တော်သိရမယ်နော်အဲဝေါ်ဟာရလေးနည်းနည်းသိအောင်ပြောပြတာဆိုတော့ဒါ tribulation ဆိုတာရှိတယ်ပြီးလို့ရှိရင်အဲဘယ်ဝေါ်ဟာရဆိုတော့ millennialism เนาะ millennium ဆိုတော့ millennium ဆိုတာက NIUM နဲ့ပေါင်းတဲ့နောင်ဆိုတာနှစ်တထောင်ပြောတာ millennialism ဆိုတော့ဒါနှစ်တထောင်ကိုယုံကြည်ခြင်းပေါ့เนาะအဲ့တော့ဟိုရာစုနှစ်ကို century လို့ခေါ်တယ်လीဆယ်စုနှစ်ကို decades လို့ခေါ်တယ်အဲ့တော့ထောင်စုနှစ်ကို millennium လို့ခေါ်တယ်เนาะဒါအဲ့တော့နှစ်ပေါင်းတထောင်နဲ့ပတ်သက်ပြီးတော့နှစ်ပေါင်းတထောင်မရှိဘူးလို့ယုံကြည်တဲ့အဖွဲ့ရှိတယ် A millennialismနှစ်ပေါင်းတထောင်ရှိရလို့ယုံတဲ့အဖွဲ့ကို millennialism လို့ခေါ်တယ်။အဲ့တော့နှစ်ပေါင်းတထောင်ရှိတာမှာ millennialism မှာမှာ pre-millennialism ဆိုတာရှိတယ်။ post-millennialism ဆိုတာရှိတယ်။အဲ့ဒါကိုကျွန်တော်နည်းနည်းလေးရှင်းပြပါမယ်။နော် okay ။အဲ့တော့နှစ်ပေါင်းတထောင်ဆိုတာဘာလဲ။ဗျာဒိတ်ကျမ်းကိုဖတ်ရင်ကျွန်တော်တွေ့ရတယ်။ခရစ်တော်ကဒုတိယအချိန်ကြွလာတဲ့အချိန်မှာဒီလောကမှာလာပြီးတော့နှစ်ပေါင်းတထောင်အုပ်စိုးမယ်။ဒါရိုက်ကိုလို့ရေးရတယ်။နော်။အဲ့တော့အဲ့ဒါကိုကျွန်တော်ယုံကြည်တယ်။ယုံကြည်တော့ကျွန်တော်ကဘာလို့ခေါ်လဲဆိုတော့ millennialist လို့ခေါ်တယ်။millennialism ကိုယုံကြည်တဲ့ millennialist ပေါ့เนาะနှစ်ပေါင်းတစ်ထောင်ကာလကိုယုံကြည်တဲ့သူပေါ့တချို့ကအဲ့ဒါကိုဒိုင်းရိုက်မဟုတ်ဘူးဆိုပြီးယုံကြည်တဲ့အဖွဲ့ရှိတယ်ဒိုင်းရိုက်မဟုတ်ဆိုတာဒီဘယ်လိုခေါ်လဲခရစ်တော်ပထမအချိန်ကြွလာတယ်ကဒီနေ့ကျွန်တော်နှလုံးသားထဲမှာအုပ်ဆိုးတာပဲဒီအပြင်မှာဒီလိုအုပ်ဆိုးရဲဆိုတာအထက်ပေါ့เนาะဟိုဗျာဒိတ်ကျမ်းကိုဒိုင်းရိုက်လို့မဖွင့်မနေအဖွဲ့ရှိတယ်
သူတို့ amillennial a millennialist လို့ခေါ်တယ်နော် amillennialism ဝါဒပေါ့နော်အဲ့ဒါကိုယုံကြည်တာနှစ်မြန်မာလိုပြောပြမယ်ဆိုနှစ်ပေါင်းတထောင်မရှိဘူးယုံကြည်သောဝါဒပေါ့နော်အဲ့တော့ဝါဒခံရတဲ့သူတွေပေါ့နော်ကျွန်တော်ကြောင့်နှစ်ပေါင်းတထောင်တကယ်ဓာတ်ရိုက်ဖြစ်တယ်တကယ်ရှိတယ်တကယ်ကိုလာပြီးတကယ်အုပ်ချုပ်မယ်ခရစ်တော်အဲ့ဒါကိုကျွန်တော်ယုံကြည်တယ်ဆိုတော့အဲ့ဒီမှာမှခရစ်တော်ဒုတိယအကြိမ်ကြွလာမယ်ဆိုတာရှိတယ် second coming လို့ english လို့ခေါ်တယ်နော် second coming ကနှစ်ပေါင်းတထောင်မတိုင်ခင်မှာလာမယ်ဆိုတော့ချီဆောင်ကြီးကိုကျွန်တော်မပြောသေးဘူးเนาะ second coming လို့ပြောတာနှစ်ပေါင်းတထောင်မတိုင်ခင်မှာခရစ်တော်ဒုတိယအကြိမ်ကြွလာမယ်လို့ယုံတဲ့အဖွဲ့ရှိတယ်နှစ်ပေါင်းတထောင်ပြီးမှကြွလာမယ်လို့ယုံကြည်တဲ့အဖွဲ့ရှိတယ်အဲ့ဒါဘာတွေကွာသွားရလဲเนาะအဲ့ဒါဘာတွေကွာသွားရလဲဆိုတော့ကျွန်တော်နည်းနည်းလေးပြောပြမယ်အခုဗျာဒိတ်ကျမ်းကိုကျွန်တော်ပို့သင်ပို့သိလာလိမ့်မယ်ဆိုတော့အရင်ဆုံးပထမဦးဆုံးဗာစခဲ့လဲဆိုတော့ pre millennialism ကအရင်စခဲ့တယ်တရားကိုကျွန်တော်နည်းနည်းပြောပြချင်တယ်နှစ်ပေါင်းတထောင်မတိုင်ခင်ခရစ်တော်လာမယ်ပြာရီကျမ်းမှာဖတ်ရင်လည်းအဲ့လိုတွေ့ရတော့အဲ့ဒါအရင်စခဲ့တယ်အဲ့ဒါကိုဘယ်သူတွေယုံကြည်ဆို Early Church Fathers တွေယုံကြည်တယ်ပြောချင်တာခရစ်တော်ဒီလောကမှာရှိခဲ့တဲ့အချိန်ကနေပထမအချိန်ကြွလာတဲ့အချိန်နှစ်ပေါင်း300ပြောချင်တာတပည့်တော်တမန်တော်12ပါးနဲ့တိခဲ့တဲ့သူတွေပြောချင်တာပေသူရဲ့တပည့်တွေကနေနောက်ပိုင်းပေသူတို့မရှိခဲ့တဲ့အချိန်မှာအသင်းတော်ဦးဆောင်တဲ့ခေါင်းဆောင်တွေတမန်တော်ဆိုင်ရာခေါင်းဆောင်တွေပေါ့နော်အဲ့ဒီခေါင်းဆောင်တွေကဘယ်သူတွေလဲဆိုတဲ့ဟာကိုကျွန်တော်တို့ကျမ်းစာမှာတော့တမန်တော်ဝတ္ထုနောက်ပိုင်းမပါပေမဲ့ခရစ်ယာန်သမိုင်းနေတယ်မှာရှိတယ်နော်ဥမာရှင်ဘောလူနေရာမှာတိမောသေဆက်ခံတာတို့ပါလို့ရှိရအောင်တိမောသေနေရာမှာဘယ်သူဆက်ခံလဲဆိုတော့အဲ့ဒီမှတ်တမ်းတွေရှိရအဲ့လိုမျိုးကနတ်ဦး church father ဆိုတာအသင်းတော်ဖခင်ကြီးတွေပေါ့အဲသူတို့တွေအားလုံးကအဲ့လိုယုံကြည်တယ်ဂျာရီကျမ်းမှာလည်းအဲ့လိုပဲရေးတာသူကဘယ်လိုယုံကြည်ဆိုနှစ်ပေါင်းတစ်ထောင်မတိုင်ခင်ခရစ်တော်ဒုတိယကြိမ်ကြွလာမယ်ကြွလာပြီးရင်နှစ်ပေါင်းတစ်ထောင်ပုံဆိုးမယ်လောကမှာရမယ်နော်ဒါပေမဲ့ Augustine ဆိုတော့ကျွန်တော်ဒီလိုပြောလို့ကျွန်တော်အားလုံးကျွန်တော်ခဏတော့အရန်အရေးကြီးတဲ့ဟာကျွန်တော်ပြောပြချင်တယ်ရန်အရေးကြီးတဲ့နူးဟိုနူးညွန့်စွာနဲ့ကျွန်တော်မေတ္တာရပ်ခံပြီးပြောပြချင်တာရှိတယ်။အဲ့ဒါဘာလဲဆိုတော့ဖိယံအခြေခံယုံကြည်ချက်ဆိုတဲ့အရာရှိတယ်။အဲဘာခေါ်လဲ basic tenets of faith ပေါ့နော်။ဥပမာသခင်ယေရှုအားဖြင့်ပဲကယ်တင်ရေးရောက်တယ်။ဟောအဲ့လိုမျိုးပေါ့နော်။ခရစ်တော်ရဲ့အပြစ်ဖြေလို့ခြင်းအားဖြင့်ကယ်တင်ရေးရောက်တယ်။ခမည်းတော်စီကိုရောက်နိုင်တယ်။အဲ့ဒါမျိုးယုံကြည်ချက်တွေတူတယ်ဆိုရင်ကိစ္စမရှိဘူး။အဲ့ဒါအခြေခံသုံးပါးတစ်လုံးတို့ကဖိယံပါ့။အခုဟာကြတော့ခရစ်တော်ဒုတိယအကြံဘယ်အချိန်မှာကြွလာမလဲပါလဲဆိုတော့မတူတဲ့ဟာပေါ်မှာကျွန်တော်တို့ကတခြားတယောက်ကိုဟာဒါမှားယွင်းနေမိစ္ဆာအယူလို့ဆွဆွဲလို့မရအောင်ဒါကိုကျွန်တော်ပြောပြချင်တယ်နော်ဘာလို့ဆိုတော့တကယ်ကျွန်တော်တို့လေးစားတဲ့အသင်းတော်ဖခင်ကြီးတွေခေတ်ဆက်ဆက်မှာပေါ့မတူညီတဲ့အမြင်ရှိရဲ့အဲ့တော့ခေတ်ဆက်ဆက်ခဏခါဒီနေ့ခေတ်ကောဒီနေ့ခေတ်လက်ကဘာပေါ်မှာတကယ်ဘုရားရှင်အသုံးပြုတဲ့ဆရာကြီးတွေကိုယ်တိုင်မတူတဲ့အမြင်ရှိရဲ့လို့ပြောပြမယ်နော်တယောက်နဲ့တယောက်နဲ့မတူတဲ့အမြင်ရှိရဲ့နောက်ဆုံးပြောမယ်ဆိုကျွန်တော်တို့တတ်တယ်ကျွန်တော်တို့ကိုယ်တိုင်လည်းအခုဟိုအချိန်ပိုင်းပေါ့နော်ပေါင်ပေါက်ခလုပ်တယ် CMN ဓမ္မ College နော် CMN College of Theology မှာဆိုရင်လည်းကျွန်တော်တို့ဆရာတွေထဲမှာလည်းတယောက်နဲ့တယောက်နဲ့အမြင်နဲ့တက်မတူတာလေးရှိတယ်ဒါကြီးကပြဿနာကြီးမဟုတ်ဘူးဒါကိုကျွန်တော်ပြောပြတယ်နော်ပြဿနာကြီးမဟုတ်ဘူးဆိုတာဟုတ်သလားလို့ပြောမယ်ဆိုတော့လေလူကကိုယုံကြည်တဲ့အတိုင်းကိုအသက်တာပုံစံတော့ဟိုပြောင်းလဲမှုတော့ရှိမှာပေါ့နော်ဒါပေမဲ့ပြောပြချင်တာဒါသည်ငင်းခုံမှုဘာသာရပ်တစ်ခုမဟုတ်ဘူးကျွန်တော်မေတ္တာရပ်ခံကြရတာဘသူမှန်တယ်မှားဆိုတာဗျာဒိတ်ကျမ်းဆိုတာအာကြီးလုံးနဲ့ခန္ဓာလုံးနဲ့ကြိုင်းဖြစ်တယ်ကျွန်တော်တို့ရဲ့ငင်းခုံကြအရန်သေးသေးတယ်ဟုတ်ပြလားငင်းခုံတဲ့ဘာသာရက်ကလေးတစ်ခုလောက်ကလေးဥပမာဟိုဟင်းတပွဲကိုအတူတူစားပြီးလင်မယားနှစ်ယောက်ကဟာဒါငန်နေရမငန်မအောင်တာပုံမှန်ပဲအလောက်ငင်းရလောက်အောင်သေးငယ်တဲ့အရာမျိုးမဟုတ်ဘူးပြောချင်တာနော်အဲ့တော့ဗျာဒိတ်ကျမ်းဆိုတာတအားခန္ဓာရဲ့ကြိုင်းဖြစ်တယ်အဲ့တော့ဒီ Augustine ဒီတကယ်ကျွန်တော်လေးစားတယ်တကယ်လဲသူပြောခဲ့တဲ့ပေါ့နော်အရာတွေထဲမှာလည်းတကယ်သူအသင်းတော်ရဲ့ဖခင်ကြီးပါဖြစ်တယ်တကယ်ကိုကောင်းတဲ့အရာတွေအများကြီးရှိတယ်။သို့တော်သူဒီဘာကိုစပြီးယုံကြည်လဲဆိုရင်ဆောနာပြောတဲ့ amillennialism ဆိုတာသူကစပြီးပြောလာတာ။ပြောတာနှစ်ပေါင်းတစ်ထောင်ဆိုတာအဲ့လိုမျိုးဒုတိယအကြိမ်ကြွလာပြီးမှရှိမှာမဟုတ်ဘူး။ပထမအကြိမ်ကျောင်းနှလုံးသားထဲမှာအုပ်ဆိုးနေပြီနှစ်ပေါင်းတစ်ထောင်ဆိုတာ။အဲသူကအဲ့လိုမျိုးအဲ့တော့ခရစ်တော်ဒုတိယအကြိမ်ကြွလာမှာဆိုတာသူယုံပါတယ်။မဒုတိယအကြိမ်ကြွလာတာ ਨੇ အဲတိုင်မီစီရင်တော့မှာပေါ့။ဒီလိုပြောရသေးတယ်နော်နှစ်ပေါင်းတစ်ထောင်အုပ်ချုပ်တာမလာတော့ဘူးသူအဲ့လိုပြောတာဟောနှစ်ပေါင်းတစ်ထောင်အခုတည်းကစရလို့သူကယုံညာလေတထောင်အတိကျလည်းဟုတ်ချင်မှဟုတ်မယ်ဒါပုံဆောင်ချက်ဆိုပြီးသူကသုံးတယ်နော်နော်ဒုတိယကျင်ကြွလာရင်အဲစီရင်ချင်းလာတော့မယ်ပေါ့နော်အဲတရားတဲ့သူမတရားသူအန်တီခရစ်ကိုစီရင်မယ်အဲအဲ့လိုမျိုးပေါ့နော်သူကအဲ့လိုယုံကြည်ခဲ့တာဖြစ်တယ်ဒီလိုဆိုနားလည်ပြီထင်နော်နောက်ပိုင်းခစ်သူနဲ့ခစ်ပြိုင်ပေါ့တိတ်မကြတာတိတ်မကြအောင်အမှဘာဖြစ်လာလဲဆိုရောမကက်သလစ်သာသနာစပေါ်ပေါက်လာတယ်နော်ရောမအင်ပါယာဤဂရိဖြစ်တဲ့ Constantine လက်ထက်မှာခရစ်ယာန်ကိုနိုင်ငံတော်ဘာသာအနေနဲ့သတ်မှတ်လိုက်တယ်။သတ်မှတ်တော့ခရစ်ယာန်တွေကအယံကိုဖိနှိပ်မှုတွေကနေလွတ်မြောက်လာကြတယ်။လွတ်လပ်လာကြတယ်။ပြောမှဆိုခရစ်ယာန်သာသနာ
အရန်ကောင်းတယ်ပေါ့ခရီးရန်ဖြစ်ရတာအဲ့လိုမျိုးပုံစံပေါ့နော်ဖြစ်လာတဲ့အခါမှာအသင်းတော်ဖခင်နေအဲ့ချိန်မှာဘယ်လိုမျိုးပြန်ယုံကြည်သွားလဲဆိုတော့ post millennialism ကိုသွားယုံကြည်သွားတယ်အဓိပ္ပာယ်ကဘာလဲဆိုရင်ခရစ်တော်ကနှစ်ပေါင်းတစ်ထောင်ကာလပြီးမှပဲကျွာလာမယ်အဓိပ္ပာယ်ကဘယ်လိုလဲဆိုကျွန်တော်ပြောရအောင်နှစ်ပေါင်းတစ်ထောင်ဆိုအရန်ကောင်းတယ်ဒီစမ်းစာမှာဒါချင်းသေးနဲ့သူ့တငယ်အတူအိတ်မယ်လို့ကဘာကြီးကငြိမ်းချမ်းတယ်အရန်ကောင်းတယ်အဲ့တော့ပြောပြချင်တာသူတို့နဲ့ဆက်စချင်းပေါ်ခဲ့တဲ့ pre millennialism နဲ့ဘာကွာသွားလဲလို့ပြောမယ်နော် pre millennialism တမားတွေကဘယ်လိုလဲဆိုတော့ခေတ္တကြာလာရင်ကဘာကြီးကပိုဆိုးလာမယ်ကျမ်းစာရဲ့ prophecy ရှိတယ်မြေတွေလှုပ်မယ်စစ်ပွဲတွေဖြစ်မယ်ဟိုစီးပွားရေးပြတ်ကတ်တွေဖြစ်မယ်ခေတ္တပိုဆိုးပြီးနောက်ဆုံးအချိန်တွေရောက်မှာခရစ်တော်ကရောက်လာပြီးလာခဲ့တယ်မယ်ဒါသည်အဲတင်ပေါင်းတစ်ထောင်မတိုင်ခင်ခရစ်တော်ကြွလာပြီးတော့မှလာခဲ့တယ်မီနှစ်ပေါင်းတစ်ထောင်ကောင်းကောင်းအုပ်ဆိုးမယ်လို့ယုံကြည်တာ post millennialism တမားအလိုမဟုတ်ဘူးကဘာကြီးကသိုးတက်ဆိုးလာမယ်လို့သူတို့မယုံကြည်ဘူးကောင်းတက်ကောင်းလာမယ်လို့သူတို့ယုံကြည်တာဘာလို့ဆိုကွန်စတန်တင်လက်ထက်မှာသာသနာလဲတိုးတက်ပြီးအရန်ကအနေအစားအကုန်လုံးကအဆင်ပြေလာတော့နောက်ပိုင်းမှာပိုပြေလာမယ်လို့သူတို့ယုံကြည်တယ်ပြေပြင်းပြေလာမယ်အဲ့ဒါမို့လို့အခုဒီနေ့ကဘာမှာ NGO လုပ်တဲ့ NGO ပေါ့နော်ဥပမာဟို NGO လုပ်တဲ့သူတွေအများကြီးရှိတယ်နော်ဟုတ်လားကလေးဟိုမြှားမယ်ကလေးတို့ငွေစားမယ်ចောင်းထားပေးမယ်နော်အနာကြီးရောဂါတွေကိုစောင့်ရှောက်မယ်ဒါတွေကတကယ်ကောင်းတဲ့အရာဖြစ်တယ်မကောင်းလို့ပြောတာမဟုတ်အဲ့တော့ပြောပြချင်တာတချို့ခရစ်ယာန်တွေကအဲ့လိုလုံရင်းလုံရင်းနဲ့ကဘာကြီးကအရန်ကောင်းသွားမယ်လူတွေကပေါ့နော်စစ်တီဖြစ်မှာမဟုတ်တော့ဘူးလူတွေကဟိုမှာလက်နက်တွေအကုန်ချလိုက်ကြမယ်ကောင်းသွားမယ်အဲ့လိုမျိုးကောင်းမှပဲခရစ်တော်ကကြွလာမယ်ပြောရင်ကဘာကြီးစိုးနေတယ်ခရစ်တော်မကြွလာဘူးပေါ့နော်အဲ့လိုမျိုးယုံကြည်တဲ့တစ်ဖွဲ့ရှိလာကြတယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော်ဒီမှာပြောပြမယ်နော်ဒီမှာပြမယ်အဲ့တော့ဆက်စချင်းယုံကြည်ခဲ့တဲ့သမားတွေက premillennialism လို့ခေါ်တယ်ဘယ်သူတွေယုံကြည်လဲဆိုရင်ကနဦးအသင်းတော်ဖခင်တွေယုံကြည်တယ် early church fathers တွေယုံကြည်တယ်ဘာလို့ historic လဲဆိုတော့နောက်မှပြောပြမယ်နော် early church fathers တွေယုံကြည်တယ် augustine မတိုင်ရင်အထိနောက်ပိုင်းမှာ augustine ကနေစပြီးတော့နှစ်ပေါင်းတစ်ထောင်ဆိုတာတကယ်တည်းရဲ့အုပ်ချုပ်မှာမဟုတ်ဘူးနှလုံးသားထဲမှာပဲအုပ်ဆိုးမှာဆိုပြီးတော့မှသူကယုံကြည်တယ်နောက်ပိုင်းမှာဘာပေါ်လာလဲဆိုလို့ရှိရင် post millennialism တမားတွေကကဘာကြီးကခရစ်ယာန်သာသနာအရန်ထွန်းကားပြီးတော့မှအရန်ကိုကောင်းပြီးငြိမ်းချမ်းပြီးတော့မှခရစ်တော်ပြန်ကြွလာလိမ့်မယ်လို့ယုံကြည်တယ်နောက်ဆုံး1830ရောက်မှသိမကြသေးဘူးเนาะအဲ့တော့ဒါညီအကိုများအသင်းတော့ဗောနော် Plymouth Brethren Group ပေါ့เนาะအဲ့ဒါအဲ့ဒီ Plymouth ကเนาะဒီသူတို့အမကျမ်းစာသင်တဲ့ဆရာ John Nelson Darby နဲ့သူတို့အသင်းတော့ကနေဘာလို့ဘာကိုဘာ theology ကိုရွေးဆဲလိုက်လဲဆိုရင် dispensation နဲ့ theology လို့ခေါ်တယ်ခေတ်ကာလအပိုင်းအခြားလို့ခေါ်တယ်သူတို့ကလည်းဘယ်လိုယုံကြည်လဲဆိုတော့ premillennialism ကိုယုံကြည်တယ်နှစ်ပေါင်းတစ်ထောင်မတိုင်ခင်ကဘာကြီးကစိုးလာမယ်အဲ့လိုခရစ်တော်ကကြွလာပြီးဒုကြချင်းကြွလာပြီးနှစ်ပေါင်းတစ်ထောင်ကောင်းအောင်အုပ်ဆိုးမယ်အဲ့တော့ဒီမှာအရင်တော့ယုံကြည်ခဲ့တဲ့သမိုင်းဝင်ဆိုတော့ तू က historic तू ကခေတ်ကာလပိုင်းတဲ့ dispensation နဲ့သူတို့နှစ်ခုဘာကွာတာလဲနှစ်ပေါင်းတစ်ထောင်မတိုင်ခင်ခရစ်တော်ကြွလာမယ်လို့ပြောရချင်းဘာကွာတာလဲဆိုတော့ကျွန်တော်ပြောပြမယ်အဲ့မှာဘာလို့ဆိုတော့ဘေးဒဏ်ကြီးနဲ့သွားကွာတယ် tribulation နဲ့သွားကွာတယ်ဘေးဒဏ်ကြီး9နှစ်လို့ကျွန်တော်ပြောရလေဘေးဒဏ်ကြီး9နှစ်အဲ့မှာဘာလဲဆိုတော့ဘာ case လဲဆိုတော့ခရစ်တော်ရဲ့ခြိဆောင်ခြင်းပေါ့နော်ခြိဆောင်ခြင်းခြိဆောင်ခြင်းအကြောင်းပေါ့ဒုတိယကျင့်ကြွလာခြင်းကတော့နှစ်ပေါင်းတစ်ထောင်မတိုင်ဘူးလို့ပြောမယ်ခြိဆောင်ခြင်းဆိုတာပြောပြမယ်ခြိဆောင်ခြင်းဆိုတာဘယ်လိုလဲဆိုတော့ခရစ်တော်ကဒီကဘာမြေကြီးကြီးမစင်းလာခင်သူကအာကာသကောင်းကင်ကနေဒီမြေကြီးပေါ်ကနေယုံကြည်သူတွေကိုခြိဆောင်ပလိုက်တာပေါ့မျက်စိတမိတ်အချင်းပြောင်းလဲသွားတာလေဒီခန္ဓာကိုယ်မသိဘဲနဲ့ပါသွားမှာအဲ့ဒါကဗျာဒိတ်ကျမ်းထဲမှာတိတိတသာမရေးရပါမိကျမ်းနဲ့ကျမ်းတွေမှာရေးရတာရှိတယ်အမှန်နော်ဗျာဒိတ်ကျမ်းမှာကျခရစ်တော်မြေကြီးကြီးကြွလာဒုတိယကျင့်ကြွလာခြင်းသိတယ်ဗျာဒိတ်ကျမ်းထဲမှာခြိဆောင်ခြင်းမပါအောင်မပြောပါတယ်ပါတယ်เนาะကျွန်တော်ဟိုကျွန်တော်ဗျာဒိတ်ကျမ်းကိုသင်တယ်သိလိမ့်မယ်အဲ့တော့နောက်ပိုင်းသင်မယ်အဲ့တော့ကျမ်းနဲ့ကျမ်းညီလေအကုန်လုံးယူပြီးတော့မှအဲ့ဒီခြိဆောင်ခြင်းဆိုတာကဘေးဒဏ်ကြီး9နှစ်မတိုင်ခင်မှာဖြစ်မယ်ဆိုတာကို1830လောက်မှာစတင်လာတာဟုတ်ပြသလားအတိတ်ပြန်ပါလဲဆိုတော့ခရစ်တော်ကိုယုံကြည်တဲ့သူတွေကခြိဆောင်ခံပြီးဒီဘေးဒဏ်9နှစ်ကိုဖြတ်ဆရာမလို့9နှစ်ပြီးမှခရစ်တော်နဲ့အတူဒီလောကကိုဒုတိယကျင့်ဆင်းလာပြီးတော့မှလောကကိုနှစ်ပေါင်းတစ်ထောင်အုပ်ချုပ်မယ်ဆိုတာကိုယုံကြည်တာဒါပေမဲ့တကယ့်ကနဦးဖခင်เนี่ยအဲ့လိုမယုံကြည်ခဲ့ဘူးအဲ့ဒါသမိုင်းဝင်ဆိုတာ historic သူကဘယ်လိုယုံကြည်ခဲ့လဲဆိုတော့ယုံကြည်သူတွေကဘေးဒဏ်9နှစ်ကိုဖျက်ရလိမ့်မယ်လို့သူကယုံကြည်တာဗျာဒိတ်ကျမ်းထဲမှာလည်းအဲကျမ်းတွေကိုကြည့်မယ်ဆိုတော့အဲ့လိုအရေးအငွက်တွေရှိနေတာရှိနေတော့သူကဘာလဲဆိုဘေးဒဏ်9နှစ်ပြီးမှပဲခရစ်တော်ကခြိဆောင်လိုက်မှာလေထဲမှာခြိဆောင်လိုက်ပြီးတော့မှအဲတိတ်မကြခင်ပေါ့နော်မြေကြီးတိဆင်းလာမှာပေါ့တော့ဒုတိယကျင့်ကြွလာခြင်းလားပြောကြခြိဆောင်ခြင်းနဲ့ဒုတိယကျင့်ကြွလာခြင်းနီးနီးလေးပေါ့9နှစ်မချအောင်ပေါ့ဒီလိုပြောရင်နားလည်မယ်ထင်နော်โอเคဆိုတော့အဲ့မှာကျွန်တော်မေတ္တာရက်ခံချင်တာပါလဲဆိုရင်
အခုကဘာပေါ်မှာဘီးဒိန်ခုနှစ်နှစ်မတိုင်ခင်မှာခြေဆောင်ရင်းလာမယ်လို့ယုံနေသူတွေရှိတယ်ဘီးဒိန်ခုနှစ်နှစ်ပြီးမှခြေဆောင်ရင်းလာမယ်ဆိုတော့ယုံကြည်တဲ့သူတွေအများကြီးရှိတယ်ခေါင်းဆောင်တွေထဲမှာအသင်းတော်တွေအများကြီးရှိတယ်ကျွန်တော်တခုပြောပြညာဒါဒီငင်းခုန်တဲ့ဘာသာရဲ့မဟုတ်ဘူးနောက်ပြီးကိုဖြစ်ချင်တဲ့ဟာကိုဆွဲယူရတဲ့ဟာမျိုးမဟုတ်ဘူးဟိုဘီးဒိန်ခုနှစ်နှစ်မတိုင်ခြေဆောင်ရင်းပါတော့ကောင်းတာပေါ့လူအနေနဲ့ကြည့်မယ်ဆိုအဲ့မလို့ငါတို့ဒါကိုပဲယုံကြည်မယ်ဆိုလို့လို့မရအောင်ကျန်းစာဘာပြောသလဲဆိုတော့တေချာကျွန်တော်မျက်စိဖွင့်ပြီးကြည့်ဖို့လိုတယ်โอเคဆိုတော့ကျွန်တော်ဒီနေ့မှာကျွန်တော်တကယ်ကိုကျွန်တော်ပြီးချင်တာဖြစ်တယ်သင်တို့အဲ့ဒါရရှိဖို့အဲ့တော့ခစ်ကာလာအပိုင်းခြားသမားတွေကဘယ်လိုမျိုးမြင်တာလဲလို့ကျွန်တော်ပြောပြမယ်เนาะသူကခစ်ကာလာနဲ့ပိုင်းခြားပြီးတော့မြင်လိုက်တာပေါ့ဥပမာအာရန်ခစ်တို့နောအီးဗရေမြင်ခစ်တို့အာဗရာဟံဗရေမြင်ခစ်တို့ဒါဝိခစ်တို့အဲ့လိုမျိုးမြင်သလိုလေဗျာဒိတ်ကျောင်းကိုလည်းသူကခစ်ကာလာပိုင်းပြီးမြင်လိုက်တာဒီလိုပြောရင်သိမယ်เนาะဗျာဒိတ်ကျောင်းကိုဘယ်လိုခစ်ကာလာပိုင်းပြီးမြင်လိုက်ဆိုတော့ဗျာဒိတ်ကျောင်းတက်မှာယောဟန်ကိုလာတွေ့တယ်တွေ့ပြီးတော့အသင်းတော်ခုနှစ်ပါးကိုအဲ့ခေတ်တုန်းကအသင်းတော်ခုနှစ်ပါးကိုစာရေးတယ်လေတကယ်လဲအဲ့အသင်းတော်ခုနှစ်ပါးရှိတယ်အဲ့ဒီတူရကီအနောက်တူရကီပါဒါပေမဲ့သူတို့ကဘယ်လိုလုပ်ဘယ်လိုမျိုးလုပ်လိုက်လဲဆိုတော့အဲ့အသင်းတော်ခုနှစ်ပါးဒီဖြာရီကျမ်းမှာအဲ့ဒါရေးခဲ့တာမှန်တယ်နောက်ပြီးလောကကြီးထဲမှာဖြန့်ရင်လဲအဲ့ဒီဘယ်လိုပြောဒီမှာကျွန်တော်နမူနာပြမယ်နားလဲအောင်ကျွန်တော်တို့လောကကြီးထဲမှာလဲခေတ်အသီးသီးမှာဒီခုနှစ်ပါးခေတ်ဆိုတာရှိတယ်ပေါ့ဥပမာဒီမှာမြင်ရမှာတင်တယ်နော်ဥပမာ AD 30ခရစ်တော်ရှင်ဗျံထမြောက်ပြီးနောက်ပိုင်း AD 100အထိကဘာလဲဆိုတော့ A ဖက်အသင်းတော်နဲ့တူတဲ့ခစ်ပေါ့အဲ A ဖက်အသင်းတော်မှာပြောတဲ့ဟာတွေအဲ့ခစ်ကအသင်းတော်တွေဂျုံရတယ်ပေါ့နော်အဲ့တော့ AD 100နေ313ဟာစမုရဏအသင်းတော်အဲ့တော့ခစ်ဆက်ဆက်သူတို့အဲ့လိုပေါ့ဘယ်လိုခေါ်လဲခစ်နဲ့သွားပိုင်းပလိုက်တာပေါ့ဒီခုနှစ်ပါးကိုပြောချင်တာဟို AD AD 1900နေဒီနေ့အထိနော်ဒီနေ့ဆို2023ခုနှစ်ရောက်ပြီအဲ့အထိကလော်ဒကီအသင်းတော်နဲ့တူမယ်ပေါ့မပူမအေးတွေဖြစ်ကုန်မယ်ဆိုတော့အဲ့တော့ကျွန်တော်တင်ပြပြီသားကျွန်တော်ပြီးခဲ့တဲ့အသင်းတော်ခုနှစ်ပါးအသင်းတော်မပူမေးဖြစ်တဲ့အသင်းတော်ပဲရှိတာမဟုတ်ဘူးဒီအသင်းတော်ခုနှစ်ပါးလုံးရဲ့ပြဿနာဟိုအသင်းတော်ခုနှစ်ပါးမှာ၅ပါးပါအထူးသဖြင့်ဒီပြဿနာတွေကဒီနေ့ခေတ်မှာရှိနေတာပဲဘယ်အသင်းတော်ကဘယ်ဥမာကျွန်တော်တို့ကလော်ဒကီအသင်းတော်နဲ့ပဲဆိုင်လို့ဒီခေတ်မှာလော်ဒကီအသင်းတော်ကိုပဲဆင်ခြင်ရမယ်ခွန်အားယူရမယ်လို့ပြောလို့မရအောင်ကျွန်တော်ပြရလားကျွန်တော်ပြောပြညာကျွန်တော်ကဓာတ်ရိုက်ယုံလားကျွန်တော်ယုံတဲ့ပုံစံပြောတာကျွန်တော်ယုံတဲ့ပုံစံကိုမှအမှန်လို့ကျွန်တော်ဒီမှာပြောနေရမှာမဟုတ်ဘူးเนาะကျွန်တော်ဘာယုံလဲဆိုတာပြောပြတာဒီအသင်းတော်ခုနှစ်ပါးတော့ကအဲ့ခေတ်တုန်းကရှိခဲ့တဲ့အသင်းတော်ခုနှစ်ပါးကိုယောဟန်ကရေးခဲ့ပြီးမြဲကျွန်တော်ပြောတာစကားပြောတာမြန်လို့အာယုံစိုက်ပြီးပို့လို့ရယ်နော်ဒီနေ့ခေတ်အသင်းတော်တွေမှာလည်းအဲ့ပြဿနာမရှိတာမဟုတ်ရှိတာပဲအသင်းတော်တွေကလောတကြီးအသင်းတော်နဲ့တူတဲ့အသင်းတော်ရှိမယ်အေးဖက်အသင်းတော်နဲ့တူတဲ့လူရှိမယ်ဒီအသင်းတော်ခုနှစ်ပါးလုံးဆင်ကျင်ပြီးကျွန်တော်တို့အသက်တာပြောင်းလဲပြီးအောင်မြင်တဲ့အသင်းတော်တွေဖြစ်ဖို့ကျွန်တော်ကယုံကြည်တယ်ခေတ်ကာလလို့မပိုင်းလိုက်ဘူးခေတ်ကာလအပိုင်းခြားသမားတွေအဲ့လိုပိုင်းလိုက်တာအဲ့တော့အသင်းတော်ခုနှစ်ပါးမှာဘယ်နှခုနှစ်ဘယ်နှခုနှစ်ဘယ်နှအဲ့တော့အားလုံးပြီးသွားရင်ဗျာဒိတ်ကျမ်း၄နဲ့၅ကိုရောက်သွားဗျာဒိတ်ကျမ်း၄၅မှာယောဟန်ကကောင်းကင်ကိုတတ်သွားတယ်လေအဲ့တော့အဲ့ဒါကိုသူကဘာလဲဆိုတော့အဲ့လိုပဲအသင်းတော်အဲ့မှာခြေဆောင်ခံရမယ်လို့သူကတုံသင်လိုက်တာခေတ်ကာလနဲ့သွားပိုင်းလိုက်တာဒါပေမဲ့ယောဟန်ကောင်းကင်ကိုတတ်တာကအသင်းတော်ကိုခြေဆောင်မယ်ဆိုတဲ့အတိတ်ဘယ်မှာဘာမှမမဟုတ်တာကျမ်းချက်လည်းမပါဘူးပြောရမယ်ဆိုပြန်ပြီးတော့ဒီဘက်ကနေညင်းချက်ထုတ်မယ်ဆိုရင်ပေါ့နော်ယောဟန်ကိုသွားသူဖျားရှံကောင်းကင်မှာပြတယ်ယူပါယုံလေဒါအသင်းတော်ကောင်းကင်ကိုရောက်သွားတာမှမဟုတ်တာပေါ့နော်ဆိုတော့အဲ့တော့သူကအဲ့ဒါကိုခြေဆောင်တယ်လို့သူကပိုင်းလိုက်တဲ့သူတွေကဘာဖြစ်သွားလဲဆိုတော့ဗျာဒိတ်ကျမ်း6နဲ့6ကနေစပြီးစီရင်ခြင်းတွေကလာပြီးတော့ပြီးတော့မှပဲဘေးဒဏ်ကာလလာမယ်ဆိုပြီးသူကခစ်ကာလနဲ့အဲ့လိုဗျာဒိတ်ကျမ်းကိုလည်းပိုင်းပြီးမြင်လိုက်တာနားမလဲနော်ကျွန်တော်ကကြတော့အဲ့လိုမျိုးမမြင်ဘူးကျွန်တော်မြင်ဟိုးကနဦးဖခင်နေမြင်တယ်လို့ပဲပေါ့နော်အဲကျွန်တော်မြင်တာဖြစ်တယ်အဲ့တော့ပြောရမယ်ဆိုရင်အတင်းတော့ခုနှစ်ပါးလုံးကလည်းကျွန်တော်နဲ့ဆိုင်တယ်ဒါကျွန်တော်တို့ရေးတဲ့စာဖြစ်တယ်အမှုကျွန်တော်တို့စင်ကျင်ရမယ်နောက်ပြီးရင်ဗျာဒိတ်ကျမ်း၄နဲ့၅နဲ့ကြီးလေးချင်းကိုလည်းတကယ်ကြီးမြတ်ချင်းကိုလည်းပြီးခဲ့တဲ့အပိုင်းတွေမှာသင်ခဲ့သူကျွန်တော်တို့အသက်တာတွေ ready လုပ်ရမယ်ဘီးဒိန်ကာလာတော့ ready လုပ်ရမယ်ဆိုတော့ဗျာဒိတ်ကျမ်း6ကနေစပြီးတော့ဘီးဒိန်ကာလာစလုပ်ရင်စပြီเนาะအဲ့တော့ဒီကိစ္စကိုကျွန်တော်နည်းနည်းလေးပုံပြချင်တယ်အဲ့တော့ကျွန်တော်ကဘာကိုကျွန်တော်ကတော့ဘာကိုကျွန်တော်ထပ်ပြောရရင်တော့ဒါညင်းကျင်တဲ့သဘောနဲ့ပြောတာမဟုတ်ဘူးကျွန်တော်ယုံကြည်တာဘာကိုယုံကြည်လဲဆိုရင် post tribulation เนาะဘေးဒဏ်ခုနှစ်နှစ်ပြီးမှခြိဆောင်ခြင်းเนาะပြီးရင် historic premillennialism ဟိုသမိုင်းဝင်နှစ်ပေါင်း1000မတိုင်ခရစ်တော်ဒုတိယအကြိမ်ကြွလာမယ်ဆိုတော့ယုံကြည်တယ် with a victoria church အောင်မြင်တဲ့အသင်းတော်အောင်မြင်တဲ့အသင်းတော်ကိုယုံကြည်တယ်တကယ်ကိုကြောက်ရွံ့တုန်လှုပ်နေတာမဟုတ်ပဲねအောင်မြင်တဲ့အသင်းတော်ဖြစ်တယ်ဆိုတော့အဲ့တော့ဒီထဲမှာလည်းယုံကြည်ခြင်းတွေကတောင်းတဲ့တောင်းတဲ့ပြုကြမှာတူမယ်ဒါကိစ္စမရှိဘူးเนาะအဲ့တော့ဒါကကျွန်တော်ညင်းခုံမဟုတ်ဘူး။ဗျာဒိတ်ကျမ်းကဘာပြောသလဲဆိုတော့ဒီလိုမျိုး theology မှာ doctrine တွေသင်ကြားခြင်း doctrine ဆိုတာ teaching ကိုပြောတာသင်ကြားခြင်းပေါ့เนาะသင်ကြားခြင်းကွဲတဲ့ရှုထောင့်တွေမလေ့လာဘဲနဲ့ဗျာဒိတ်ကျမ်းကိုဗျာဒိတ်ကျမ်းလို့မြင်ဖို့ကျွန်တော်ဆုတောင်းအောင်ပါဖြစ်တယ်။ဥပမာတချို့
ခေတ်ကာလပိုင်းခြားတဲ့သူတွေရဲ့အားနည်းချက်ကဘာဖြစ်သွားလဲဆိုတော့ဒန်ဟီလာကျန်နေမတ်သေးကျန်နေအကုန်လုံးချိန်ပြီးတော့ timeline ပေါ်သွားအချိန်စရိုင်းမှာဘာပြီးရင်ဘာလာမယ်ဆိုတော့ကိုယ့်အကူထိုးထည့်လိုက်ကြတာပေါ့နော်အဲကျန်သာမှာယူလေးပြောမယ်ဆိုအတိအလင်းပေါ့နော်ချီဆောင်နေရဘယ်လိုလာမယ်ပြီးမှဘယ်လိုလာမယ်ဆိုတော့အဲ့လိုအတိအလင်းရေးရတာမရှိဘူးမရှိတော့သူကထိုးထည့်လိုက်ပြီးတော့မှတင်တဲ့ theology တခုဖြစ်သွားတာပေါ့နော်ဒါလည်းပဲမှန်ကောင်းမှန်နိုင်ပါတယ်เนาะတကယ်ကဘာပေါ်မှာကျွန်တော်လေးစားတဲ့ဆရာကြီး John Hagee တို့တွေဆရာကြီးဆိုလဲအဲ့ဒါမျိုးယုံကြည်တာပဲအဲသူတို့ကြတော့ dispensation တွေကိုယုံကြည်တာပေါ့เนาะဒါပေမဲ့အဲဆရာ Rick Joyner, Mike Bickle, now Patricia King ကျွန်တော်တို့ဆရာမတွေဆရာတွေကြတော့ post tribulation ယုံကြည်တယ်ဆိုတော့အဲ့တော့ဘယ်လိုပဲယုံကြည်ကြည်ရှိစေကျွန်တော်ကပါလဲဆိုတော့ကျွန်တော်တို့ဆရာတွင်တင်တယ်လို့ပဲပေါ့เนาะကျွန်တော်ကနူးညံ့သိမ်ဝင်နှိမ်ချတဲ့နှလုံးသားနေပဲကျွန်တော်ရှေ့ဆက်မယ်အဲ့တော့ပြပါဥမာငါပူတည်တယ်ဆိုရယ်စိတ်မျိုးပြတော့မှမထားရအောင်အဲသူများတွေပြောတဲ့အရာကိုလည်းကျွန်တော်နားထောင်ပေးတယ်ပြီးတော့အဲအဲ့လိုမျိုးသဘောနဲ့ကျွန်တော်ကတလုံးတဝဝိညာဉ်သဘောနဲ့သွားဖို့ဖြစ်တယ်အဲ့ဒါကအရင်ဆုံးကျွန်တော်ပြောပြချင်တာဖြစ်တယ်နော်ဗျာဒိတ်ကျမ်းအခန်းကြီး6ကိုမကိုင်ခင်ပေါ့ဘာလို့လဲဆိုရင်လေ dispensation နဲ့သွားတဲ့သူတွေကဗျာဒိတ်ကျမ်း6ကနေဆိုင်ပြီးငါတို့နဲ့မဆိုင်တော့ဘူးလို့သူကထင်တတ်တယ်အဲ့အမလို့ခရစ်တော်ဒုတိယအကြိမ်ကြွလာဖို့ပြင်ဆင်มาတို့ခြေဆောင်ခြင်းတို့ပြင်ဆင်มาလို့ဆိုဘာကိုပြင်ဆင်ရမှာလဲဆိုတော့ပုံစံမျိုးဖြစ်သွားတတ်တာပေါ့เนาะအဲ့တော့ဒီမှာကျွန်တော်ဆက်ပြပြရင်တစိ့ခုနှစ်ချက်ခွာတာเนาะ1 2 3 4 5 6ခုเนาะအဲ့တော့စာဆောင်မှာတစိ့ခုနှစ်ခုခွာဖို့ရန်အတွက်ဘယ်သူကထိုက်တန်လဲဆိုသခင်ယေရှုတပါးတွေကထိုက်တန်တယ်ဆိုတော့ကျွန်တော်တွေ့ရတယ်အဲ့တော့စပြီးခွာတော့မှာတစိ့ခုနှစ်ချက်ကိုတစိ့ခုနှစ်ချက်ကိုလည်းဘယ်လိုယုံကြည်တယ်လဲဆိုတာထပ်ပြီးပြောစရာရှိသွားတယ်တစိ့ခုနှစ်ချက်မှာကျွန်တော်ကဘလို့ယုံကြည်လဲဆိုရင်ဓာတ်ရိုက်ဖြစ်တယ်လို့ယုံကြည်တယ်အနာဂတ်မှာလာမယ်လို့ယုံကြည်တယ်အချိန်အဟုန်ပိုပြင်းလာမယ်တစိ့တစ်ခုပြီးတစ်ခုပိုပြီးပြင်းလာတယ်ကျန်းစာမှာလည်းလို့ရေးတာပေါ့နော်ကျွန်တော်မှ line တားတာဘာလို့မရလဲခဏလေး Okay ခဏလေး Okay ရပြီနော်ဓာတ်ရိုက်ဖြစ်မယ်အနာဂတ်မှာလာမယ်ဘာလို့အနာဂတ်လို့ပြောလဲဆိုတော့ကျွန်တော်အချိန်အဟုန်ပြင်းလာတယ်နံပါတ်တတ်ထားတယ်ပထမတစိ့ဒုတိယတစိ့အစဉ်လိုက်ပေါ့နော်အဲ့တော့နည်းနည်းလေးကျွန်တော်ပြောပြမယ်။တစိ့ရဲ့တစိ့ခုနှစ်ချက်ရှိတယ်။တဘိုးခုနှစ်လုံးရှိတယ်။ဖလားခုနှစ်ဖလားရှိတယ်။အဲ့ဒါဘယ်လိုဆက်ဆက်လဲဆိုတော့တစိ့ခုနှစ်ချက်မှာ6ချက်ပြီးရင်တသမတစိ့ထဲမှာတသမတစိ့ကိုဖွင့်တဲ့အချိန်မှာတဘိုးခုနှစ်လုံးကထက်ရှိတာ။နောက်ဆုံးတဘိုးမှာဖလားခုနှစ်ဖလားဆက်လာတာ။အဲကျွန်တော်ဒီဘာကြီးကျမ်းမှာလေ့လာအဲ့လိုတွေးလိုက်မယ်။ဥပမာကျွန်တော်ပြမယ်နော်ဒီမှာဒီလိုလေးပြလိုက်ရင်ရှင်းသွားလိမ့်မယ်။ Seal ဆိုတာတစိ့ပေါ့။တစိ့တစ်ကနေခုနှစ်အထိပေါ့နော်ဒါပေမဲ့နောက်ဆုံးတသမတစိ့ဖွင့်တဲ့အချိန်မှာဖလား sorry တဘိုးခုနှစ်ခုမှုတ်မယ်နောက်ဆုံးတဘိုးအချိန်မှာဖလားခုနှစ်ဖလားအမျက်တော်ဖလားပေါ့ပို့ပို့ကျန်းလာတယ်ပေါ့နော်ဆိုတော့အဲ့ဒီအနောက်ပိုင်းမှာအကုန်ထတ်သွားတာပေါ့အဲ့တော့ဒါဘေးဒိန်ခုနှစ်နှစ်ကဒီပုံမှာဆွဲရတဲ့သူကတော့ဒီအရှိမှာ tribulation ပေါ့သုံးနှစ်ခွဲရသူဆိုတာဒီအရှိနဲ့အနောက်နဲ့အရန်အချင်းအကျယ်ကွာနေအနောက်ကဟာတော့ great tribulation ပေါ့နော် great tribulation 3နှစ်ခွဲအရှိက tribulation 3နှစ်ခွဲရှိမယ်ပြီးတော့မှနောက်ဆုံးပေါ့နော်နောက်ဆုံး red ဆိုတဲ့အမျက်တော်ဖလားအချိန်မှာကြတော့သူကဘေးဒိန်မဟုတ်တော့ဒုတိယအချိန် second coming မတိုင်ခင် red ကရှိမှာအမျက်တော်ဖလားအဲ့တော့မှဘယ်လိုယုံကျဆိုတော့ခြီဆောင်ခြင်းဟာဒီဘေးဒိန်ခုနှစ်နှစ်မတိုင်ခင်မှာမဟုတ်ပဲねဒီ red ပေါ့အမျက်တော်ဖလားပေါ့နော်လုံးဝအမျက်တော်ဖလားမတိုင်ခင်မှာခြီဆောင်ခြင်းလာမယ်လို့ယုံကြည်ကြတာ post tribulation တမအလို tribulation ဒီမှာဆုံးပြီဘေးဒိန်ကဆုံးပြီဒီမှာဒုတိယအချိန်ကြွလာခြင်း second ခံမယ်နောက်ပိုင်းမှာနှစ်ပေါင်း1000ရှိတော့မှာအဲ့တော့ဒုတိယအချိန်ကြွခြင်းနဲ့ tribulation ဂျားထဲမှာအမျက်တော်ဖလား3000ကာလရှိတယ်အဲ့3000ရာမတိုင်ခင်မှာပဲခြီဆောင်ခြင်းရှိရလို့ယုံကြည်ကြတယ်ဆိုတာဒီလိုပြောရင်တို့ပြောရင်နားလည်မယ်နော်အဲ့တော့သင်ရင်းနဲ့ပူတိလာလိမ့်မယ်โอเคအဲ့တော့ဒီတစိ့တွေကိုခွာမဲ့အချိန်မှာပထမတစိ့ခွာလိုက်တာ ਨੇ ယောဟန်ကယူပါအောင်မြင်ပြီဘာကိုမြင်တယ်လဲဒုတိယတစိ့ခွာရင်ဘာမြင်တယ်လဲအဲ့ဒါကိုနံပါတ်1ကနေတစိ့နံပါတ်1ကနေ6အထိရအခုကျွန်တော်ဖတ်ဒီနေ့လေ့လာမယ်ကျမ်းမှာပါမယ်โอเคကျွန်တော်အမလို့ဖွင့်လိုက်တဲ့နှလုံးသားနဲ့ကျွန်တော်လေ့လာရအောင်အဲ့ဒါကိုကျွန်တော်ပြောပြချင်တယ်အဲ့တော့ယူလေးပဲပြောမယ်ဆိုရင်ဘေးဒိန်ခုနှစ်နှစ်ကိုယုံကြည်သူတွေဖြတ်ရမလားမဖြတ်ရမလားဆိုတော့တစ်ချိန်တိုင်းတော့သိရပါဟုတ်တော့အခုချိန်မှာကျွန်တော်ညင်းခုံမဲ့အစားဟိုကျွန်တော်ကဘာလို့ရမလဲဆိုတော့ကျန်းစာမှာဗာပြောတယ်လဲဆိုတာလိလာဖို့ဖြစ်တယ်မဆိုင်တော့ဘူးဆိုမလိလာဘူးဆိုထားဖို့မဟုတ်ဘူးအဲ့တော့ကျွန်တော်ကလိလာဖို့လိုတယ်အဲ့တော့ပထမတစ်စိတ်ကပါလေဒုတိယတစ်စိတ်ကပါလေဆိုတော့အဲ့အရာတွေကိုကျွန်တော်လိလာကြမယ်လို့ဒီနေ့ကျွန်တော်အားလုံးချောပြောပြချင်တာဖြစ်တယ်အဲ့တော့ဗျာဒိတ်ကျမ်းအခန်းကြီး6ပါအဲ့တော့ငါးအဆုံးမှာမှတ်မိမယ်ထင်တယ်နော်ငါးအဆုံးမှာတော့ဒါတူးတဲ့ငယ်ကခံထိုက်တဲ့အတွက်ကြောင့်အားလုံးကချီးမွမ်းကြတယ်
တကူစီစိန်အဲ့လိုမျိုးအစွမ်းတက်သည့်ခံထိုက်တယ်ဆိုတာချီးမွမ်းပြီးတော့တစိမ့်တွေစဖွင့်ပြီအခန်းကြီး6တိုးတငယ်သည်တစိမ့်9ချက်တွင်တစ်ချက်ကိုဖွင့်တော့အခါတယ်ငါကြည့်ရင်မိုးချိုးတန်မြည်တကဲတို့ကျွန်တော်ခဏလေးဆက်ပြောမယ်နော်အဲ့မှာကျွန်တော် die ရိုက်လို့ဘာလို့သုံးတယ်လဲဆိုတာပြောပြမယ်နံပါတ်1စလုံးကျွန်တော်သုံးခဲ့တယ် die ရိုက်အင်္ဂလိပ်လိုပြောမယ်ဆို direct ပေါ့ဘာလို့ die ရိုက်လဲ literal ပေါ့ literal လို့လည်းသုံးတယ် die ရိုက်လို့ဘာလို့သုံးလဲဆိုတော့တချို့ကျမ်းစာပညာရှင်တွေက die ရိုက်လို့မယုံဘူးပုံဆောင်ချက်လို့ယုံတယ်။အဲ့တော့ပုံဆောင်ချက်ဆိုတာဘယ်လိုပြောပြရမလဲ။မကောင်းကင်ကနေကျယ်တွေပြုတ်ကြတယ်ဆိုတကယ်ကျယ်ကျမှာမဟုတ်ဘူး။အဲတခုခုဖြစ်နေမယ်။အဲ့လိုမျိုးပေါ့နော်။ပုံဆောင်ချက်ပေါ့နော်။အဲဥပမာ6သုံးလုံးတစ်စိမ့်ပေါ့နော်။6သုံးလုံးတစ်စိမ့်ဆိုရင်တချို့ကတကယ်လက်နဲ့နှစ်ဖူးမှနှိမ့်မယ်ဆိုတော့နှိမ့်မယ်လို့တကယ်ယုံချင်တယ်။တချို့ကမြင်ရတဲ့ပုံစံနဲ့နှိမ့်မှာမဟုတ်ဘူး။အာဘယ်လိုခေါ်လဲ။အဲဖျားသခင်ဘက်ကနေကြီးလိုက်မယ်ဆိုရင်အဲตาเยကိုလက်ခံတဲ့ဝန်ခံတဲ့သူတွေမှာဝิญဉ်ပိုင်းမှာပဲရှိနေလိမ့်မယ်အဲအဲ့ဒါအဲ့လိုမျိုးယူဆတဲ့အဖွဲ့ကဓာတ်ရိုက်လို့မယုံသူတို့ကပုံဆောင်ချက်ကြီးပဲပေါ့เนาะဒီပြားရေးချက်ဟိုကျွန်တော်ကတော့ဓာတ်ရိုက်လို့ယုံတယ်တကယ်ဖြစ်လာတယ်ဓာတ်ရိုက်ပေါ့เนาะအဲ့တော့ကျွန်တော်ထပ်ပြောရရင်တော့ကျွန်တော်ပြောရမှာအမှန်လို့ပြောရမှာမဟုတ်ပေမဲ့ကျွန်တော်ကအမြင်အားလုံးချပြဖို့ကြောင့်မှတာဝန်ရှိရယ်အဲ့ဒါအပြင်ကိုယုံကြည်ရဲ့ဟာကိုပြောဖို့တာဝန်ရှိရယ်အဲ့တော့ကျွန်တော်ဖတ်တဲ့အချိန်မှာအရန်ခွန်အားရတယ်အရောက်တိုင်းလဲပေါ့เนาะဘလို့အမြင်ရှိဒါရှုပ်ထွေးစီတဲ့ကြမ်းမဟုတ်ဘူးခွန်အားရစီမဲ့ကြမ်းဖြစ်တယ်အဲ့တော့ဓာတ်ရိုက်လို့ယုံကြည်တယ်။နောက်တစ်ချက်ကကျွန်တော်ဗာပြောသွားလဲဆိုရင်အနာဂတ်လို့ပြောတယ်။အနာဂတ်လို့ဗာလို့ပြောလဲဆိုတာကျွန်တော်ပြောပြရအောင်နော်။အခုမလာသေးဘူးလို့ကျွန်တော်ယုံကြည်တာ။ဒီဘေးရင်ခုနှစ်နှစ်ကကျွန်တော်မရောက်သေးဘူး။တစ်စိမ့်တစ်ခုမှမဖွင့်သေးဘူးလို့ယုံကြည်တယ်။ဥပမာကျွန်တော်နမူနာပြောပြမယ်နော်။နော်အေးရေလွှမ်းမိုးခြင်းကကဘာကြီးပေါ်မှာဖြစ်တာမှန်တယ်။ဟာကျွန်တော်တို့ရန်ကုန်ကမြို့နယ်တစ်ခုမှာရေကြီးလို့ဒါနော်အေးရေလွှမ်းမိုးမှုနဲ့သွားနှိုင်းလို့မရအောင်ဒီလိုပြောရင်သိမယ်နော်။ဗျာရီကျမ်းမှာဖြစ်တဲ့ဟာတွေကကဘာကြီးပေါ်မှာအရန်ကြီးကျယ်တာဖြစ်တယ်။ရေကနေအသွေးဖြစ်တာတော့ပါတော့အဲ့လိုမျိုးပေါ့နော်။မြေလှုပ်တာတော့အဲ့ဒါကိုကျွန်တော်တို့ကဟာတူရကီမှာငလျင်လှုပ်လို့မော်ရိုကိုမှာငလျင်လှုပ်လို့ဒါဘယ်တစိမ့်ပွင့်သွားပြီဆိုပြီးတော့အများနဲ့ရေးတင်တဲ့အဖွဲ့ရှိတယ်။ခရီးအနေနဲ့မှာ YouTube တွေပေါ်မှာ Facebook တွေပေါ်မှာ English လို့ရောအခုကမြန်မာလိုဘာသာပင်တဲ့လူပဲရှိရောမြန်မာလိုလိုဘာပြောကုန်ကြပြီ။ညီချက်သွားနေဟာဘာဒါဘာတစိမ့်ပွင့်ပြီ။ဘာတစိမ့်ပွင့်ပြီ။ဆိုပြီးတော့အတိတ်ပဲကဘလို့ခေါ်လဲတခုခုဖြစ်လိုက်တိုင်းပေါ့နော်ပုံနေရအရင်ဘက်ကဆိုရန်ကုန်ဘာငလင်းလှုပ်သွားတယ်နော်အဲ့လိုမျိုးလှုပ်တယ်ဆိုဟာဗာတစိမ့်ပွင့်ပြီဆိုပြီးတော့ပြောလို့အဲ့လောက်ထိလက်လွတ်စပယ်ပြောလို့မရပါဘူးကျွန်တော်ပြောချင်တာလေအဲမရောက်သေးဘူးဖြစ်တယ်ဘာလို့မရောက်သေးဘူးလဲဆိုတော့အခုဖတ်မဲ့ကျမ်းမှာသိရလိမ့်မယ်အန်တီခရစ်ဆိုဘာလို့မှမရှိသေးတာကဘာကြီးပေါ်မှာတကယ်ကိုဦးဆောင်လာတဲ့အန်တီခရစ်ဆိုမတွေ့ရသေးဘူးအဲ့မို့အနာဂတ်မှာလာမယ်လို့ကျွန်တော်ယုံကြည်နောက်ပို့ပြီးတော့တစိမ့်တစ်ချက်ချင်းစီပြီးရင်တဘိုးတစ်ခုချင်းစီပြီးရင်ဖလားတစ်ခုချင်းစီပို့ပြီးအချိန်ပြင်းလာပါစီရင်ချင်းကလေနောက်ပြီးရင်အချိန်ပြင်းလာမယ်နောက်ပြီးပါဆိုနံပါတ်တက်ထားတယ်ဆိုတော့ကျွန်တော်ဘာလို့ပြောလဲဆိုတော့အာတချို့တွေကကြတော့ဘလို့ယုံကြည်လဲဆိုတော့အစင်လိုက်လာမယ်လို့မယုံဟိုပေါ့နော်တစိမ့်ခုနှစ်ချက်ရှိပေမဲ့နံပါတ်5အရင်လာရင်လာမယ်ပြီးရင်အဲ့ဒါကဟိုဘလို့ခေါ်လဲဗျာဒိတ်ချင်းထဲမှာရေးရတာအစင်လိုက်ရေးရတာတစိမ့်ကတစ်ခုချင်းစီဖွင့်မှာ9ချက်အဲ့တစိမ့်နံပါတ်9ဖွင့်တဲ့အချိန်မှာမှာတဘိုးတစ်ခုချင်းစီမဟုတ်ပါခုနှစ်ဖွင့်လိုက်ချိန်မှာလေတဘိုးခုနှစ်လုံးနောက်ဆုံးတဘိုးမှာမှာဖလားခုနှစ်လုံးမှာတစ်ခုချင်းစီသုံးလောက်မှာတချို့ကလို့မဟုတ်ပါနဲ့ဟိုနမူနာကြုံပြမယ်နော်မြင်အောင်အခုတချို့ကဘယ်လိုယုံကြည်လဲဆိုရင်အဲနားလေကျွန်တော်နမူနာလေးပြချင်လို့โอเคဥပမာဒါရီကိုကျွန်တော်မှားတယ်လို့ပြောတာမဟုတ်နော်ယုံကြည်ချက်မတူတာကိုပြောပြတာတချို့ကဘယ်လိုယုံကြည်လဲဆိုတော့ဒီမှာဆိုရင် seal one ပေါ့ပထမတစိမ့်ဖွင့်တယ်ပထမတစ်စိမ့်ဖွင့်တဲ့အချိန်မှာပဲတဘိုးနံပါတ်5လဲတခါလဲလာရင်လာကောင်းလာမယ်အဲ့လိုမျိုးပေါ့နော်ဟိုတွတ်သူတို့ကြမ်းချက်တွေနဲ့ချိန်လိုက်ကြတာပေါ့နော်ဒုတိယတစ်စိမ့်ဖွင့်လို့ရှိရင်တဘိုး1 3 4 5 6လာမယ်အဲ့လိုမျိုးပေါ့နော်တပြိုင်နဲ့တပြိုင်နဲ့ဆိုတော့ပုံစံကတဘိုးဆိုလဲကြည့်လေ5လာပြီးမှ1 3 4 5 6ပြီးမှ1 2 3 4အဲ့လိုပြန်လာမယ်တို့အဲအစင်လိုက်မဟုတ်ပဲနဲ့ဖလားဆိုလဲအဲ့လိုပဲပေါ့နော်အောက်မှာဖလားတွေရေးထားတယ်အစင်လိုက်မဟုတ်တဲ့ပုံစံအနေနဲ့တချို့ကယုံကြည်တယ်အခုဇေယျချတာတဲ့သူတွေကပေါ့နော်အဲ့တော့ကျွန်တော်ကကြတော့ဘယ်လိုယုံကြည်လဲဆိုတော့နံပါတ်တက်ထားတာဖြစ်တဲ့အတွက်ကြောင့်ပထမဒုတိယဖြစ်တဲ့အတွက်ကြောင့်အစင်လိုက်လာမယ်လို့ကျွန်တော်ယုံကြည်တယ်အဲ့တော့ကျွန်တော်ပြန်ဆက်သွားမယ်ဓာတ်ရိုက်အနာဂတ်အချိန်ဟုန်ပြင်းလာတဲ့နံပါတ်တက်ထားတဲ့အစင်လိုက်အဲ့တော့အခုဒီနေ့စတဲ့မှာတစိမ့်ပဲစတဲ့မှာတစိမ့်ခုနှစ်ချက်မှာတစိမ့်နံပါတ်1ကနေ4နဲ့တစိမ့်နံပါတ်5ကနေ9နဲ့နှစ်ပိုင်းခွဲလို့ရတယ်။တစ်ကနေ၄ရပါလဲဆိုတော့အပြစ်နဲ့ပြည့်တဲ့သူတွေရဲ့လောက်ရက်တွေပဲတွေ့ရမယ်။တူဦးတူဦးအတားအဆီးမရှိအပြစ်တုဆက်ကိုပြုတ်ဝင်ခွင့်ပြုလိုက်တာ။၅နေခုနှစ်ကကောင်းကင်ကနေတဘာဝလုံးလောက်ရက်တွေ
ဘာကိုပြောချင်တာလဲကျွန်တော်ပြောပြချင်တာငါးနေခုနှစ်လိုမျိုးတစ်ကနေလေးရာမတူတဲ့အချက်ကဖះနေလို့အပေါ်ကနေဓာတ်ရိုက်စီရင်တာမျိုးမဟုတ်ပဲနဲ့လောကကြီးမှာစိုးတဲ့သူတွေဒါအများနေဒီနေ့ခေတ်ရိုးလေးပြောမယ်ဆိုလူစိုးကိုင်းနေပေါ့နော်နှစ်ဖွဲ့ရမတည့်ပဲနဲ့အချင်းချင်းချသလိုပေါ့စိုးတဲ့သူတွေအချင်းချင်းကိုအတားအဆီးမရှိခွင့်ပြုလိုက်တာအချင်းချင်းအကြံဖတ်မှုတွေပြဿနာတွေအများများလာပါအဲ့ဒါကတစ်ကနေလေးပေါ့ငါးနေခုနှစ်ကြာမှာကောင်းကင်ကနေဒီလိုစီရင်ခြင်းလာပါအဲ့တော့ကျွန်တော်အခုကျန်းစာကိုကြည့်ရအောင်အဲ့တော့ကျွန်တော်ထပ်ပြောမယ်နော်ဒါကြောက်စရာမဟုတ်ဘူးအဲ့တော့ဒါကျွန်တော်တို့စီရင်တာမဟုတ်ဘူးသူတို့ငယ်ဒီတစိ့ခုနှစ်ချက်တွင်တစ်ချက်ကိုဖွင့်သောအခါရယ်ငါကြည့်လေမိုးချိုးတံမီတကယ်တို့တတ္တဝါ၄ပါးတွင်တစ်ပါးကလာ၍ကြည့်လို့တတ္တဝါ၄ပါးမှတ်မိမယ်နော်ပြီးခဲ့တဲ့တင်တာနွားတငယ်လို့ခြင်သေးလို့အဲလင်းယုံလို့လူသားလို့အမှတစ်ပါးကအတန်ကြီးကမိုးချိုးတံလို့အယံအောင်ကျဲတာလာ၍ကြည့်ပါဆိုပြီးပြောတယ်ပြောတဲ့အချိန်ဒီမှာထိုအခါငါကြည့်လေမြင်းဖြူတစ်စင်းရှိမြင်းဖြူသွားပြီးမြင်တယ်မြင်းစီးသောသူသည်လေးကိုကင်၏သူ၌တရဖူကိုပြီးတော်မူ၏အောင်မြင်လျက်၎င်းအောင်မြင်ခြင်းက၎င်းထွက်သွား၏အောင်မြင်ပြီးအောင်မြင်နေတာပေါ့နော်အဲ့ဒါတစ်ချက်ဟိုကနော်စလုံးကြီးရဲ့နော်မြင်းဖြူတစည်းရှိတယ်မြင်းစီးတဲ့သူကလေးကိုကိုင်းတယ်မြားမတွေ့အောင်လေးကိုပဲကိုင်းတယ်တရဖူတော့ရှိတယ်နောက်ထူးဆန်းတာအဲ့တရဖူသည်ဗျာဒိတ်ကျမ်း19မှာပါတဲ့မြင်းဖြူစီးတဲ့ခရစ်တော်ဆိုတာဗျာဒိတ်ကျမ်း19မှာခရစ်တော်မြင်းဖြူစီးတာတွေ့ရတယ်ခရစ်တော်ရဲ့တရဖူနဲ့အသုံးနှုံးလုံးဝမတူဘူးမူရင်းဂရိလိုကတရဖူချင်းမတူဘူးအောင်မြင်လျက်၎င်းအောင်မြင်ခြင်းက၎င်းဖတ်သွား၏ဒုတိယတစိ့ကိုဖွင့်သောအခါဒုတိယတတ္တဝါကလာ၍ကြည့်လော့တတ္တဝါ၄ပါးမှာဒုတိယတတ္တဝါပြောရဲလာပြီးကြည့်ပါငင်းဤတစည်းကိုသွားတွေ့ရဲစီးတဲ့သူကငြိမ်ခွချင်းကိုရှလုံးကိုမြေကြီးပေါ်နေရုပ်သိမ်းခြင်းက၎င်းမြေကြီးသားတို့ကိုအချင်းချင်းအသေးသက်စေခြင်းက၎င်းအခွင့်သူ၌ဓာကြီးကိုပြီးတော်မူပြီဓာကြီးပဲရတယ်သူကြတော့တတိယတစိ့ကိုဖွင့်သောအခါတတိယတတ္တဝါကလာ၍ကြည့်လော့ဟုဆိုသည်ကိုငါကြား၏ထိုအခါငါကြည့်လျှင်မြင်းနှင့်တစည်းရှိ၏မြင်းစည်းသောသူသည်ချိန်ခွင်ကို gain ၏တတ္တဝါ၄ပါးအလယ်၌ပြောသင့်ဟုမူကားဒီနာရီတစ်ပြားနှင့်ဂျုံဆန်တစ်ခွက်ကိုရ၏မူယောဆန်၃ခွက်ကိုရ၏စီနှင့်စပြည့်ကိုမပြတ်စေနှင့်ဟုဆိုသည်ကိုငါကြား၏โอเคစရုဒ္ဓတစိ့ကိုဖွင့်သောအခါစရုဒ္ဓတတ္တဝါကလာ၍ကြည့်လော့ဟုဆိုသည်ကိုငါကြား၏ထိုအခါငါကြည့်လေမြင်းမွဲမြင်းကမြင်းမွဲနော်ပြန်ပြောမယ်နော်မြင်းဖြူရယ်မြင်းနီရယ်မြင်းနဲ့ရယ်မြင်းမွဲမြင်းစီးတဲ့သူဒီမရဏဟူသောအမည်ရှိမရဏဆိုတာတည်ခြင်းလို့ပြောတာအဲ့တော့တည်ခြင်းရဲ့နိုင်ငံမရဏနိုင်ငံသည်ထိုသူနောက်ကိုလိုက်သူသည်မြေကြီးလေးစိတ်တစ်စိတ်ကိုအစိုးရ၍ဒါဘီမုသိချင်းဘီနာ၍တည်ဘီမြေသားရဲ့ဘီဘီပါနော်ဒါဘီမုသိချင်းဘီနာ၍တည်ဘီမြေသားရဲ့ဘီအပြင်တပ်ပိုင်သောခွင့်ကိုရ၏အဲ့လေးကိုအရင်ပြောမယ်โอเคဆိုတော့အဲ့တော့အဲ့လေးကိုအစင်လိုက်လာအဲ့တော့ပထမမြင်းဖြူမှာမြင်းခုန်မှုကွဲလွဲမှုတွေရှိတယ်နော်အများစုကဘာကိုယုံလဲဆိုပထမမြင်းဖြူဒီအန်တီခရစ်ဖြစ်တယ်ဘာလို့ဆိုကျန်းစာအသွားလာရလဲအဲ့လိုပဲလေးကအစင်လိုက်ဖွင့်ရတာတစ်ခုချင်းစီယူလို့မရဘူးခရစ်တော်နဲ့တရဖူမတူဆိုတဲ့အချက်ရယ်နောက်ဒီမြင်းနေရာမကောင်းမြေကြီးပေါ်မှာမကောင်းတဲ့နိမိတ်ပေါ့နော်အစင်လိုက်သွားမှာတချို့ကကြတော့အဲ့မြင်းဖြူကိုခရစ်တော်ဆိုပြီးအိဗယ်ဖွင့်တဲ့သူရှိရကျွန်တော်အဲ့ဒါကိုမယုံကြည်ဘူးဖြစ်တယ်ဘာလို့ဆိုမတူဘူးနော်နောက်တစ်ခုကတချို့ကခရစ်ယာန်သာသနာဆိုပြီးတော့ယုံကြည်တာပေါ့နော်ဟိုပေါ့ယုံဟိုဘယ်လိုခေါ်လဲကွန်စတန်တင်လက်ထက်မှာကောင်းလာတယ်အဲ့လိုလည်းမဟုတ်ဘူးသာသနာကိုပြောချင်တာမဟုတ်ဘူးဘာကိုပြောချင်တာလဲအဲ့တော့ဒါကိုကျွန်တော်ပြောပြချင်တယ်အဲ့တော့ဒီမှာပထမမြင်းသည်မြင်းဖြူသည်အန်တီခရစ်ဖြစ်တယ်အန်တီခရစ်ကသူအာဏာရသွားပြီးရင်ဘာဖြစ်လာမလဲမြင်းနီဖြစ်လာမယ်ကဘာစစ်ကြီးဖြစ်လာမယ်စစ်တိုက်ပြီးဆိုဘာဖြစ်မလဲအားလုံးသိတဲ့စီးပွားရေးပြက်ကတ်နဲ့အစာငတ်မှုခေါင်ပါမှုဖြစ်မယ်ဒါမြင်းနဲ့ဖြစ်တယ်အဲ့တော့ဘာတွေဖြစ်လာမလဲအစာတွေငတ်မှုလို့ရှိရင်ယောဂတွေဖြစ်လာမယ်လူတွေတေကြမယ်ပေါ့နော်နောက်ဆုံးမှတေခြင်းမြင်းမွဲပေါ့မြင်းမွဲလို့မြန်မာလိုကဘာသာပဲနဲ့တချို့ကလေမြင်းမွဲလို့လည်းဘာသာပြန်တယ်နောက်ထပ်အဓိပ္ပာယ်ကလေအစိမ်းရောင်ပြက်ပြက်ပေါ့နော်စိမ်းရောင်မောင်တောက်တောက်ကလေးမဟုတ်ဘူးဘယ်လိုခေါ်လဲမွဲမွဲပေါ့အစိမ်းရောင်မွဲမွဲပေါ့နော်အဲ့လိုမျိုးဘာသာပြန်တယ်အင်္ဂလိပ်လိုပြန်တဲ့သူတွေကအဲ့တော့ဒီလေးခုကအစင်လိုက်ဖြစ်လာမှာဘေးရန်ကာလမှာအစင်လိုက်ဖြစ်လာမှာအဲ့တော့တခုချင်းစီလေ့လာရအောင်လို့အဲ့တော့ပထမတစ်စိတ်အမပုံလေးပြတာနော် Four Horsemen Steve ဘာလဲ Creeds လာလို့တန်ထွက်မှာဒါသူဆွဲရတဲ့ပကြီပေါ့ဟာမြင်းဖြူလေးကိုကင်လာတယ်အမားမရှိဘူးတရဖူစောင်းလာတယ်မြင်းနေရာမှာဓာအကြီးကိုကင်လာမယ်သူစစ်တိုက်မယ်မြင်းနဲ့ကချိန်ငွေကိုကင်လာတယ်ဒီနာရီတပြားကိုမူယောဆန်တစ်ခွက်ဂျုံဆန်
sorry ဂျုံဆန်တစ်ခွက်မူယောဆန်သုံးခွက်နော်နောက်ပြီးမြင်းမွဲပေါ့မြင်းမွဲကိုကြတော့ဘာကင်နားလဲတော့မရေးပါဘူးဒါပေမဲ့ तू ကတီချင်းကိုပုံဆောင်တော့ဟိုမှာဒဇင်လိုမျိုး तू ကအဲပကြီးဆရာတော့ပုံပေါ်လာတယ်အဲ့တော့ဒါအိမ်မြင်းလေးပါထွက်လာပါအဲ့တော့ပထမတစ်စိတ်ကိုဖွင့်တဲ့ဟာကဘာလဲဆိုအန်တီခရီနိုင်ငံရေးအရှိန်ဟုန်ပြင်းတဲ့လောက်ရက်ကိုတွေ့ရလိမ့်မယ်အဖြူဆိုတဲ့အတိတ်ပဲကဗျာဒိတ်မှာကျွန်တော်အရှိန်မှာဘာမှမရေးတာရင်ဒါဗျာဒိတ်ကျန်ဗျာဒိတ်ကျန်ကိုတင်လို့ပေါ့နော်ဗျာဆိုပြီးကျွန်တော်မရေးတာဘူးเนาะမရေးတာလဲဗျာဒိတ်ကျန်းဆိုတာသိရမယ်အဲ့တော့ဗျာဒိတ်ကျန်း19 17ကိုကျွန်တော်ဖတ်ပြမယ်ဗျာဒိတ်ကျန်း19 17မှာခရစ်တော်မြင်းဖြူစီတာပါလို့လေအဲ့ဒါနဲ့မတူဘူးဗျာဒိတ်ကျန်း19မှာကြတော့သခင်ယေရှုခရစ်တော်ဒုတိယအကြိမ်ကြွလာတဲ့အချိန်မှာမြင်းဘယ်လိုစီးမလဲဆိုတော့တွေ့ရအဲ့တော့အခန်းကြီး19အမသူတို့ငယ်မင်္ဂလာဆောင်ပွဲတွေ့ရလေပြီးတော့အခန်းငယ်17မှာမင်္ဂလာဆောင်ထိုအခါကောင်းငင်ဘုံဖွင့်နေလျက်ရှိသည်ကိုငါမြင်မြင်းဖြူရှိ၏တဲ့မြင်းစည်းသောသူသည်တစ္ဆာဟုသောအမည်အခုကြမှာအစ်စ်ကိုလာတမာဟုသောအမည်ရှိသည်တစ္ဆာနော်တစ္ဆာလည်းရှိတယ်တမာတရားလည်းဖြစ်တယ်နော်ထိုသူသည်တရားသဖြင့်စီရင်တတ်၏တရားသဖြင့်စစ်တိုက်တတ်၏မျက်စိတော်သည်မီးလျံကဲ့သို့ဖြစ်၏ခေါင်းတော်ခရစ်တော်၏လက္ခဏာနော်ခေါင်းတော်ပေါ်၌တရဖူများကိုတော်ဖူတော်တခုလည်းမဟုတ်နော်စောင်းဤကိုတိုင်မှတပါအဘယ်သူများမသိတော့နာမတော်ရေးထားလျက်ရှိအသွေး၌နှစ်ပြီးတော့အဝတ်ကိုဝေ၏ဖျားသခင်နှုတ်ကပတ်တော်ဟူသောအမည်ရှိကောင်းခင်ဘူချီတို့သည်မြင်းဖြူကိုစီလျက်စင်ကြယ်သောပိတ်ချောဖြူကိုဝတ်လျက်နောက်တော်သို့လိုက်ကြ၏ဒါနောက်ပိုင်းကျွန်တော်သင်အသေးစိတ်တင်မယ်အဲ့တော့ပြောရမယ်ဆိုရင်ဒီအန်တီခရစ်ကပထမမြင်းဖြူပါသူကအန်တီခရစ်ဆိုတဲ့အဓိပ္ပာယ်အန်တိုင်ခရစ်ဆိုအမေရိကန်သံနဲ့ဆိုနော်သူကအန်တိုင်ဆိုတဲ့အဓိပ္ပာယ်ဆန့်ကျင်တာမခရစ်တော်ကိုစန့်ကျင်နေဆိုပေမဲ့ तू ကဟိုလိုမျိုးကြီး तू ဘယ်လိုဆိုပုံရိပ်ရောင်အတူနဲ့စန့်ကျင်တာဥပမာယူလေးပြောမယ်ဆိုငွေဒေါ်လာ100ဆိုပါဆိုဒေါ်လာ100အစစ်ရှိသလိုဒေါ်လာ100အတူဆိုရင်အဲ့ဒီအတူလိုမျိုးပေါ့နော်ပုံစံကြည့်ရင်တူတယ်လို့ထင်ရတယ်ဒါပေမဲ့ तू ကစန့်ကျင်နေတာ तू ကသူ့ကိုယ်သူဖြူစင်နဲ့ဖြောင်းမတ်တဲ့တမာတရားနဲ့အုပ်ဆိုးမယ်တစ္ဆာနဲ့အုပ်ဆိုးမယ်လောကယူဥဆောင်မယ်ခေါင်းဆောင်တယောက်ဆိုတာပေါ်လာလိမ့်မယ်အဲ့ဒါကိုကျွန်တော်တို့မတွေ့ရသေးဘူးဒီနေ့မှာလူတွေကတော့မျိုးစုံရေးကြမှာပေါ့နော်အခုကမ္ဘာကောင်းဆောင်တွေကိုနာမည်တက်ပြီးတော့အင်္ဂလိပ်လိုလေဥမာဟို Barack Obama ကဒါမို့ Markel ကဒါဘသူကအာဒါက Anti-Christ ဖြစ်လာမယ်လို့ဘသူကတို့ဒီနေ့ခေတ်ဒီမှာရေးကြတာရှိတယ်အဲ့ဒါမျိုးတွေကဟို Gossip နဲ့တူတာပေါ့နော်အတင်းအဖျင်းပြောသလိုပဲတူတာပြောချင်တာအတီးကြခိုင်လုံတဲ့ဟာမရှိဘဲနဲ့ရှောက်ပြောကြတာများတယ်ဆိုတော့အခုတကယ်ရှိလာရင်တွေ့လိမ့်မယ် तू ကကမ္ဘာပေါ်မှာ तू ကအယံအောင်မြင်သူ့ကိုဖြောင်းမတ်တယ်ဆိုလူတွေတအားလုံးလူတွေကယုံကြည်ကြတယ်။ကမ္ဘာနိုင်ငံတွေကထောက်ခံကြမယ်။ပြီးရင်သူကလေးပဲမြားမပါဘူး။အဓိပ္ပာယ်ကဘာလဲဆိုရင်စစ်တိုက်စရာမလိုဘူး။လှည့်ဖျားတဲ့တန်တမန်နီး deceptive diplomacy လို့ခေါ်တယ်။ပြောရရင်နိုင်ငံကြီးဂရီတွေပေးပြီးတော့ဗောနော်နိုင်ငံကြီးအချားမှာဗောနော်။သွေးမထွက်တဲ့နောက်တနည်းအားဖြင့်ဆိုငြိမ်းချမ်းတဲ့အောင်မြင်မှုတွေရမယ်။အဲ့လိုမျိုးဖြစ်နိုင်တယ်နံပါတ်1ကအဓိပ္ပာယ်ကဘယ်လိုခေါ်လဲ။နိုင်ငံကြီးဂရီကုဝတ်တွေပေါ့နော်တိုင်ငံနဲ့တနိုင်ငံတနိုင်ငံချားမှာ तू ကပြောပြီးတော့ပြီးရင် तू ဂရီကို तू မဆောင်ထိန်ပေါ့အစင်ကျွန်တော်ပြောတာကောင်းကောင်းကြားလားပြက်တောင်းပြက်တောင်းဖြစ်လားကျွန်တော်မှာတော့ခဏခဏစာပေါ်လို့ line ကမညင်ဘူးဆိုစာပေါ်လို့ English လို့လေကြားလားမသိနော်ကြားရင်တော့ဆက်ပြောမယ်နော်အဲ့တော့အဲ့လိုမျိုးဖြစ်နိုင်တယ်တချို့ကပြောတယ်တချို့ကျတော့အဲ့လိုမဟုတ်ဘဲနဲ့ချင်းချောက်တာပေါ့တကယ်စစ်မတိုက်ဘူးချင်းချောက်ပြီးတော့ဥပမာနမူနာပြောပြမယ်အဲသမ္မတထရမ့်လက်ထက်မှာဆိုမြောက်ကိုရီးယားကိုဒီနျူကလ িয়ার ပေါ့နော်မရရအောင်သူကချင်းချောက်တာတကယ်ပဲနီယွန်ညာကိုတိုက်တော့မလို့ချင်းချောက်တာပေါ့နော်အဲအဲ့လိုပုံစံမျိုးဒီအန်တီခရစ်ကတည့်ရလာရင်သူကလေးကိုကိုင်ပြီးတော့မှချင်းချောက်မယ်ပေါ့နော်အဲ့လိုကနေသူကကဘာပေါ်မှာအာဏာရလာမယ်ဒါပေမဲ့စောနာပြောတဲ့ပုံရဆိုရင်တော့လူတွေကတော်တော်လက်ခံတဲ့ပုံစံမျိုးပြောတဲ့အတွက်ကြောင့်ချင်းချောက်တာထက်ပို့ပြီးတော့ယုံကြည်ကြတာပါလဲဆိုနှစ်မျိုးလုံးလည်းဖြစ်နိုင်တာမှန်တယ်နော်ပို့ပြီးယုံကြည်ကြတာသူကလှည့်ဖျားတဲ့တန်တမန်နီးလန့်နဲ့သူကကဘာနိုင်ငံတော်တော်များများအောင်ရှားလိမ့်မယ်တကဘာလုံးတော့ဟုတ်ချင်မှာဟုတ်တချို့ anti price ကတကဘာလုံးလို့ယုံတယ်တချို့ကတကဘာလုံးလို့မယုံအ ਨੇ စုတော့ကြံမယ်ဘာဖြစ်လို့လဲဆိုတော့အဲ့ကြံတဲ့ကြံနေရှိတယ်ပေါ့နော်အဲ့ဒါအကြောင်းထားပါတော့တော်တော်များများအောင်သူရလိမ့်မယ်အဲ့ anti price ကရလာပြီးတဲ့အချိန်ညမှာနောက်3နှစ်ခွဲမှမှာအရန်ကြံမှာဒီလိုပြောရင်သိပါချင်နော်အဲ့3နှစ်ခွဲမှာအဲ့တော့တရဖူစောင်းနေဆိုတာ3နှစ်ခွဲအထိ great tribulation ကာလပြောတာ9နှစ်မှာနောက်3နှစ်ခွဲပေါ့နော်ကန့်သက်ထားတဲ့နေ့ပဲတကဘာလုံးတော့ဟုတ်ချင်အောင်မယ်သူအခွင့်အာဏာရမယ်
ဘာလို့လို့ပြောတာလဲเนาะចန်းချက်တွေကိုကျွန်တော်တို့ကြည့်မယ်ဒီမှာចန်းချက်တွေပါတယ်ဒါလေးတွေယူရလို့ရတယ်ဓာတ်ပုံရိုက်ထားလို့လည်းရတယ်เนาะအဲ့တော့ဒါឆាយရလို့လည်းရတယ်ဒါကျွန်တော်စာအုပ်လဲထုတ်ချင်တယ်ဆူတောင်းပေးပါเนาะဘာလို့ဆိုတကယ်ကောင်းကြီးဖြစ်ပြီးတီဆောက်စီတဲ့အရာဖြစ်မယ်ဘာလို့ဆိုဟိုကျွန်တော်တို့ကဒါကိုပြင်ဆင်တာဖို့အရင်အရေးကြီးတယ်ဥပမာဗျာဒိတ်ကျမ်းဒီမှာကျွန်တော်နောက်ဆုံးရေးရတဲ့ကျမ်းပေါ့เนาะအခန်းကြီး79မှာอ๋อ sorry ขนาดนี้เนาะสักคำไม่ပြောได้อคันนี้73อย่างပြောไปเนาะอคันนี้73ขั้นไง1ก็นี่กูมาปินเลนาเต้บ่อมางาแย่อยู่ตั้วปินเลนามาเต้ตองเมมาตั้วแย่ตาจะอยู่ป่าวเมน่ะเลยตาเย้ตะกองดีเด้ไอ้แอนดี้คริสโกตาเย้ลูกเลยပြောเลยเนาะว่าสอตั้วจันตันเนี่ยตั้วจองဖြစ်တယ်ตาเย้ตะกองดีကောင်းခုနှစ်လုံးဂျိုဆယ်ချောင်းအဲ့ဒါနိုင်ငံဗန္ဒနိုင်ငံပါတဲ့အဖွဲ့ဆိုတာနောက်ပိုင်းကျွန်တော်သင်သိလာပါလိမ့်မယ်နော်73ရောက်ရင်ဂျိုပေါ်၌တရဖူဆယ်စုကိုစောင်းလျက်ခေါင်းပေါ်၌လည်းဘုရားသခင်အသက်ကြီးတော်ကိုရှုံချသောနာမရှိလည်းပင်လယ်ထဲကတက်သည်ကိုငာမြင်၏ထို့သို့ငာမြင်သောသားရဲ့သည်ချက်သည့်နှစ်တူ၏သူ၏ခြေသည်ဝန်ခြေကဲ့သို့ဖြစ်၏သူ၏နှုတ်သည်လည်းခြင်သည်နှုတ်ကဲ့သို့ဖြစ်၏အဲ့ဒါလည်းကျွန်တော်နောက်ပိုင်းသင်ပါကျွန်တော်ဒီမှာဗာပြောပြချင်တာလဲဆိုနဂါးသည်မိမိတကိုးနှင့်မိမိပလင်ကို၎င်းကြီးစွာသောအာနာဇတ်ကို၎င်းတားရဲ၌အပ်ပြီးတယ်နော်နဂါးကစာရံပြောတာဖြစ်တယ်စာရံကသူ့အခွင့်ပေးလိုက်တယ်တားရဲကလူဖြစ်တယ်နော်အန်ဒီခရစ်ကလူဖြစ်တယ်သူတားရဲနဲ့နှိုင်းတာအဲ့တော့တားရဲ၏ခေါင်းတစ်လုံးသည်တေအောင်ကွမြတ်ပြီးတကယ်သို့ဖြစ်၍တေစီသောဒဏ်ချက်သည်ပျောက်လျက်ရှိမြေကြီးသားအပေါင်းတို့သည်တားရဲနောက်သို့လိုက်၍အံ့ဩကြ၏ဒီမှာမြေကြီးသားအပေါင်းတို့ရေးတယ်နော်ထိုသားရဲ၌အာနာဇတ်ကိုအပ်ပြီးသောငကားကိုကိုးကွယ်ကြ၏။သားရဲကိုလည်းကိုးကွယ်၍အဘယ်သူသည်သားရဲနှင့်တူသည်အဘယ်သူသည်သူ့ကိုစစ်ပြိုင်နိုင်သည်ဟုပြောဆိုကြ၏။ထိုသားရဲသည်လည်းကြီးစွာသောစကားကို၎င်းဘုရားသခင်ကိုပြစ်မှားသောစကားကို၎င်းပြောတတ်သောနှုတ်နှင့်ပြည့်စုံ၍။နော်ဒါသတင်းတွေမှာပေါ်လာလိမ့်မယ်သူကဘုရားကိုမယုံမသိပြောတာ။လ42လပတ်လုံးဆိုတော့3နှစ်ခွဲကိုပြောတာ။12လကိုတစ်နှစ်လေ။စနစ်3လ36က3နှစ်အဲ့တော့နောက်ထပ်6နှစ်ပေါင်းမယ်ဆိုရင်40နှစ်ပြတော့3နှစ်ခွဲပေါ့เนาะအဲ့တော့ဘာဖြစ်လဲဆိုရင်စီရင်ရတော့အခွင့်ကိုရရတယ်ဒီမှာတွေ့ရင်เนาะအဲ့ဒါကိုကျွန်တော်ပြောပြချင်တာ3နှစ်ခွဲဆိုတာအဲ့ဒါကိုပြောတာဖျားသခင်ကိုပြစ်မှားသောစကားအားဖြင့်နာမတော်နှင့်တဲတော်ကို၎င်းကောင်းငင်သားတို့ကို၎င်းပြစ်မှားခြင်းကနှုတ်ကိုဖွင့်ထား၏တန်ရှင်းသူတို့ကိုစစ်တိုက်၍နိုင်ရသောအခွင့်ကိုရရတယ်ဒါတော့ဝမ်းနေစရာပဲမြေကြီးပေါ်မှာသူတန်ရှင်းသူတွေတန်ရှင်းသူတွေလို့အိမ်ညာမှာသုံးလာတယ်ယုံကြည်သူတွေကိုပြောတာဖြစ်တယ်အဲ့ဒါမလို့ဘေးဒိန်မှာယုံကြည်သူတွေဖြတ်ရတယ်လို့သူကယုံကြည်တော့သူကလည်းအာအိတ်ချမပြောင်းလဲလာတာဖြစ်မယ်လို့ပြောတော့ဒါတော့ယူဆချက်ပေါ့နော်အဲ့တော့ဒီမှာတော့ဗာပြောလဲဆိုရင်သူကတော့အတီးအီးဘာသာစကားကိုပြောတော့လူအမျိုးအနွယ်ခက်သိန်းတို့ကိုအုပ်စိုးရတော့အခွင့်ကိုလည်းရတယ်အဲ့မို့တစ်ကဘာလုံးပါသွားလိမ့်မယ်လို့လည်းသူကပြောတယ်သူကြတော့အချို့အနေငယ်တော့ရှိမယ်ဆိုတော့အချို့ကြမ်းချက်တွေအဖြစ်ပေါ့နော်ကိုမြတ်သောသူတငယ်အသက်ဆာဆောင်၌ကဘာဦးကမင်းစင်းမဝင်သောမြေကြီးသားအပေါင်းတို့သည်တားရဲကိုကူးကွယ်ကြ၏ဟုတ်လားယုံကြည်သူတွေမပါအောင်ကူးကွယ်တယ်မှာနားရှိသောသူမြေကြီးကကြားပါစေအဲတော့ဒီမှာကပြောလဲဆိုရင်အဲ့ဒီအန်ဒီခရစ်က3နှစ်ခွဲလုံးလုံးမှာသူအဲ့လိုမျိုးလုပ်ပါဘာလို့အဲ့လိုလုပ်တယ်လဲဘာလို့ဘုရားသခင်ကလည်းဘာလို့အခွင့်ပေးတာလဲစာရန်သူလုံးဝပါဝါအပ်တာမှန်တယ်လေဖះဘာလို့ခွင့်ပြုလာတယ်လဲဆိုတော့ကျမ်းစာမှာလေ့လာခြင်းနိဗ္ဗုခနေစာမင်းယူဒပြည်နဲ့ပတ်သက်ပြီးတော့လေနောက်တနာခရိတ်မင်းเนาะဒါနိဗ္ဗုခနေစာတော့ဒါသိကြတယ်เนาะဘေဘီလုံနီယန်စီတနာခရိတ်ကြတော့ဟိုအာစီရီယန်နေအာရှူရီလူမျိုးတွေအဲဘီယင်ပေါ့အဲ့ဒီကျမ်းချက်တွေဖတ်ကြည့်ရွှေ့လိုက်မယ်เนาะဒါကျွန်တော်ဒီညမတင်တော့ဘူးအချိန်မမီမှာဆိုလို့เนาะဒီကျမ်းချက်လေးကိုမှတ်ထားအမှဘာတွေ့ရမလဲဆိုရင်အရန်ဆိုးတဲ့အချိန်မှာဣသရေလနိုင်ငံတကယ်ကိုဆိုးတဲ့အချိန်မှာအပ်လိုက်တာဗာဗုလုန်လက်ကိုအပ်လိုက်တာနေဗုခနေစာမင်းလက်ကိုအပ်လိုက်တာတွေ့ရတယ်။နောက်တော့ဒီယူဒာပြည်ပြောတာနော်။နောက်ပြီးတော့တနာခရိတ်မင်းစီပေါ့အာစီရီယန်နော်အာရှူရီမင်းစီကိုအပ်လိုက်တာတွေ့ရတယ်။ဒါပေမဲ့အပ်လိုက်တယ်ဆိုပေမဲ့ဆုံးမဖို့ပဲအပ်တာအလွန်အကျွံလုံးလို့မရအောင်။အလွန်အကျွံလုံးတဲ့အတွက်တောင်ဘုရားရှင်ကသူ့ကိုပြန်စီရတယ်။အတိတ်ဘယ်ကပါလဲဆိုတော့ကဘာကြီးကအရန်ဆိုးသွမ်းလာတဲ့အချိန်မှာအန်တီခရစ်ကိုအန်တီခရိုက်ကိုဟောအန်တိုင်ခရိုက်နော်အန်တီခရစ်ကိုအခွင့်ပေးလိုက်ပြီမယ်ဘုရားရှင်ကအဲ့ဒီသားရဲ့ကိုပြန်စီရင်မှာဖြစ်တယ်အန်တီခရစ်ကိုဒါကိုသိရတယ်ဓမ္မဟောင်းမှာလည်းအဲ့လိုသဘောတရားတွေတွေ့ရတယ်ဆိုတော့သူ့အားဖြင့်ねဘာအရင်ဆုံးဘာလုပ်မှာလဲဆိုတော့အန်တီခရစ်ကိုဘာလို့ခွင့်ပေးလိုက်ဆိုတော့မှောင်မိုက်နိုင်ငံ
ဘာဘူးလုံဤပြည်ရစာမှာအဲ့ဒီပဲနောက်ပိုင်းသင်သိလာလိမ့်မယ်နော်သူဟာတန်ရှင်းသူများကိုတပ်ဖြတ်မှုအပြစ်အတွက်စီးရင်ပါပြောချင်တာအဲ့ဘေဘီလုံနဲ့မှောင်မိုက်နိုင်ငံတန်ရှင်းသူတွေကိုတတ်မှာအဲ့တော့အဲ့ဒီဟာကိုစီးရင်ပါအရင်ဆုံးအန်ဒီခရစ်စာပဲပြန်စီးရင်ပါပေါ့ဒီဘေဘီလုံနဲ့အော်ကျွန်တော်ပြောရင်းနဲ့နော်တခါလဲပူရှင်းတော့ဖတ်လိုက်တာကောင်းပါတယ်နော်မပြီးလဲမလောပဲနဲ့နော်ဒီနေ့ပြီးသလောက်နဲ့ကျွန်တော်သွားမယ်အဲ့တော့ယေရမိမှာအခန်းကြီး29အခန်းငယ်6မှာယခုမှာဤပြည်ရှိသမျှတို့ကိုငါ့ကျွန်ဘာဘူးလုံရှင်ပြီးရင်နေဘုခနေစာလက်တို့ဖခင်ကငါ့ကျွန်လို့တော့ပြောတာနော်နေဘုခနေစာလက်တို့ငါအပ်ပြီးပြီသူစေစားဖို့ရာတောတရိษံများကိုလည်းငါပြီးပြီတနာခရိတ်မင်းကြတော့နောက်ပိုင်းမှာဘယ်လိုပြန်စီရင်လဲပေါ့ဖခင်ရှင်ကလေအဲ့တော့ဒီအာရှူရီတို့ဘယ်လိုစီရင်တယ်လဲဆိုတဲ့အရာကိုတွေ့ရမယ်အဲ့တော့ဟေရှာယအခန်းကြီး30အခန်းငယ်9နေခွန်ပါအာရှူရီလူသည်အမင်္ဂလာရှိငါအမျက်ဤလှန်တန်ဖြစ်သူကင်သောတောင်ဝေးသည်ငါတန်ပေးเสียဖို့ဖြစ်၏အတ္တမလူမျိုးရှိရာသို့သူကိုငါစေလွတ်မည်ငါအမျက်ခံရာလူစုကိုလူယူဖြတ်စည်း၍ငါအမျက်ခံရလူစုဆိုတာနော်ဖျားရှင်လူတွေပဲဒါပေမဲ့အမျက်ခံရလူစု तू ဟာလူယူဖြတ်စည်းပြီးလမ်းတိုင်းရွှန့်ကိုရွှန့်ကဲ့သို့ကြော်နင်းစေခြင်းကသူ့ကိုငါမာထားမည်သို့တော်လည်းသူသည်အခြားသောအကျံအခြားသောအလိုရှိသူသည်ဖြတ်စည်း၍များစွာသောလူမျိုးတို့ကိုပယ်ရှင်းခြင်းကအလိုရှိသူအဲ့ဒါဖျားရှင်သဘောမတူအဲ့တော့ဒီမှာပြောရတယ်အဲ့တော့ရှင်မသည်အခန်းကြီး28အခန်းငယ်28မှာဘာတွေ့ရလဲဆိုရင်ယေရှုသည်ရဲ့Okay အနီးပါသူချင်းတော်မူပြီးတဲ့ကောင်းငင်ပုံနဲ့၎င်းမြေကြီးပုံနဲ့၎င်းစီရင်ပိုင်သောအခွင့်တကူရှိသမျှကိုငါခံရပြီ။ဒါပေမဲ့အဲ့အခွင့်အားဖြင့်ဘယ်လိုခွင့်ပြုလိုက်တာလဲ။လူတွေကိုခန့်ထားတတ်တဲ့ဘုရားရှင်ကလေ။ဥပမာယောမအော်ရာစာအခန်းကြီး73မှာအချွတ်ချန်စာဘယ်လိုဖြစ်လဲ။ Okay ခဏလေးနော်။ယောမအော်ရာစာအခန်းကြီး73မှာအစိုးရသောမင်းအာဏာစက်အုပ်စိုးခြင်းကိုလူတိုင်းဝန်ခံစီတယ်အကြောင်းမူကားဘုရားသခင်အခွင့်မရှိတဲ့မင်းအာဏာစက်မရှိအာဏာစက်ရှိသည်မြတ်သည်ဘုရားသခင်ခံထားတော်မူရာဖြစ်သည်ထို့ကြောင့်မင်းအာဏာစက်ကိုစံတော်သူသည်ဘုရားသခင်စီရင်တော်မူခြင်းကိုစံတော်သူဖြစ်ထိုသို့စံတော်သူသည်ယာဇဝတ်ကိုခံရမည်အဲ့တော့ရေးတာပါနော်နံပါတ်4မှာအခန်းငယ်4မှာမင်းသည်ကားတဲ့အသင်းအကျိုးလို့ငါဘုရားသခင်အဲ့တော့ဒီမှာပြောရမယ်ဆိုတချို့မင်းစိုးတွေပေါ့ဘာလို့ကြုံရလဲဆိုတော့ပြည်သူပြည်သားတွေဒုစရိုက်ကြောင့်ကြုံရတယ်ဆိုတဲ့အဓိပ္ပာယ်မျိုးဖြစ်တယ်အဲ့တော့ဒီအခုဒီအန်တီခရစ်အကြောင်းကိုကျွန်တော်ပြောချင်တာဖြစ်တယ်เนาะကျွန်တော်ပြောချင်တာဘာလို့ဒီအန်တီခရစ်ကမင်းစိုးပေါ့เนาะဘာလို့အဲ့လိုဖြစ်လာတယ်လဲခဏเนาะဗျာရီဂျမ်းဖတ်ပြီးတော့အခန်းကြီး7အခန်းငယ်6နဲ့16ကိုဖတ်မယ်နောက်ပိုင်းမှာအန်တီခရစ်အားဖြင့်ဘာလဲဆိုတော့ဘာမှုလုံးစီးရင်ပါဘာလို့ကဘာကြီးကတအားဆိုးလာနော်ဘေဘီလုံစနစ်တမ်ကတအားဆိုးလာမှာပြုပြင်လို့မရအောင်တအားဆိုးလာမယ်အဲ့ဒါမလို့အဲ့ဒါကိုစီးရင်အဲ့ဗျာဒိတ်ချန်အခန်းကြီး7ခုအခန်းငယ်6မှာသူ့မိမသည်ဆိုတာဒါဘာဘူးလုံကိုပုံဆောင်တာနော်ဘာဘူးလုံတန်ရှင်းသူတို့ဤသူယေရှု၏တသက်ခံတော်သူတို့ဤသူနှင့်ယဉ်မှုသည်ကိုငါမြင်ထိုသူမြင်သောအခါအလွန်အံ့ဩမိန်မော၍နေ၏ဒါယောဟန်ကသူအံ့ဩသွားတာအခန်းငယ်16မှာယခုမြင်သောဂျိုးဆယ်ကြောင့်နဲ့တားရည်သည့်ပြည်စားကိုမုန်း၍သူ၏စီးစိမ်ကိုဖျက်ဆီးလိုက်ပြီသူ၏အဝတ်တစားကိုချွေသူ၏အသားကိုကိုက်စားလိုက်ပြီဆိုတော့ဘေဘီလုံကိုဘေဘီလုံဆိုတာလောကစနစ်ပေါ့အဲ့ဒီအချိန်မှာကမ္ဘာပေါ်မှာလောကစနစ်ရှိတယ်အခုဆိုဒီဆိုင်ကသူ့အချိန်မကြံတော့ဆိုတာသိတဲ့အချိန်မှာကမ္ဘာပေါ်မှာဟိုပေါ့နီးပညာတွေမျိုးစုံနဲ့သူကလွှမ်းမိုးချုပ်ကိုင်မှုလုပ်မှာငွေကြေးစနစ်တွေနိုင်ငံစနစ်တွေသူကဆင်းလာပြီးသူမျိုးစုံလုပ်တော့မှာပြီးရင်ဘေဘီလုံနီယန်စစ်စာအခုဆို AI တို့ဘာလို့လေအရန်ကိုဘယ်လိုခေါ်မလဲခစ်တီးကအရန်တို့တက်ပြီးညံနေကောင်းနေရပါတော့မအစိုးရတွေကလည်းကျွန်တော်တို့ဗန်ထဲမှာပတ်စံဘလောက်ရှိလဲဘာမစို့အကုန်သိနိုင်တဲ့ခစ်တီးကိုရောက်လာတယ်နောက်ပိုင်းမှာအဲ့ဒီသားရဲက sorry เนาะဘေဘီလုံစနစ်ကအကုန်လုံးအုပ်ဆိုးလွှမ်းမိုးပြီးတော့မှဥပမာယိုးလေးပြောရမယ်เนาะတရုတ်ပြည်မှာဆိုရင်သူကခရစ်ယာန်နတီကိုသူကခွင့်မပြုတချို့ပြည်တွေမှာတအားညှင်းဆဲတော့မြေရောက်အသင်းတော်တွေကအရင်ခစ်ကလိုလွယ်လားဆိုမလွယ်ဘူးဘာလို့ဆိုတိုက်တွေအားလုံးမှာသူကစနစ်ကိုတက်လိုက်ပြီကိုရဲ့ဒီမျက်လုံးပေါ့နော်မျက်လုံးကိုစကန်ဖတ်ပြီးမှတကားပွင့်လာဘတ်စကားပေါ်တက်လဲအဲ့လိုပဲဘေးရမဆိုးပေါ့နော်မျက်လုံးကိုဖတ်တာတော့လက်ပွေတော့ပါလို့ရှိရပါတော့မျက်လုံးကတော့အခုကခစ်စားတာပေါ့ဆိုတော့ဘေးအိမ်မှာလူပဏ္ဏယောက်ဘယ်လိုသွားလဲဆိုတော့အစိုးရအကုန်ပြီးတယ်
အဲအဲ့လိုမျိုးပေါ့နောက်တော့ CCTV ဆိုလည်းအခုကတန်900ရှိရတန်1500ရှိရနိုင်ငံမှာပြောရလူ3ယောက်ကို1ယောက်နှုံးရှိရဒါသူတို့အစိုးရ850ထိတက်ချင်တာလူ2ယောက်ကို1ယောက်နှုံးတယ်သူတို့ CCTV တွေကလုံးဝဟိုကAI စနစ်ပါတယ်ပြောချင်တာပေါ့နော်အခု Facebook မှာလေဓာတ်ပုံကြည့်ပြီးဒါသင်ပုံမလားဒါဘသူပုံမလား tag မလားဆိုအဲ့လိုပုံစံပေါ့လမ်းမှာသွားတာနဲ့ရိုက်တာနဲ့ဒါဘသူ तू ကဘယ်သွားရဲဘယ်သွားရဲဆိုအကုန်မှတ်တမ်းရရှိနေတယ်ဆိုတော့ပြောရမယ်ဆိုရင်အဲ့လိုမျိုး Babylonian system တစ်ချိန်ညအရန်ကိုခြစားလာပါအဲ့ဒီဟာပေါ့နော်ယုံကြည်သူတွေဖိနှိပ်တဲ့အတွက်ကြောင့်အဲ့ Babylon ကို Babylon ဆိုတာလောကစနစ်ကိုပြောတာเนาะအဲ့ဒါကြောင့်အသေးစိတ်ကိုနောက်ပိုင်းပြောမယ်အဲ့ဒါကိုပြန်ဖြတ်စည်းပြန်ပါဒီအဲ့ဒါတချို့ကလေဒီဘာဘူးလုံမျိုးကြီးပြိုလဲပြီဆိုတဲ့ဟာတွေသူကုံသွဲတဲ့ဟာတွေစီးချိန်တွေကျဆင်းပြီဆိုတော့ American World Trade Center ပြိုကြတော့ဟာဒီ prophecy ပြည့်စုံပြီဆိုပြီးပြောကြတာမဟုတ်ဘူးအဲ့ဒါကိုပြောတာမဟုတ်သေးဘူးเนาะအဲ့ဒါတွေကအရေးအမှုပဲရှိသေးတယ် World Trade Center ဆိုတော့ကမ္ဘာကုံသွဲရေးအစားကိုပြိုကြတော့ဒါစီးပွားရေးတွေထိခိုက်သွားတာမှန်ပြီမယ်ဒီဗျာဒိတ်ကျမ်းမှာပြောခြင်းတဲ့ဟာဒီအင်မတန်ကြီးလေးတာဖြစ်တယ်ဆိုတော့ပြောကျွန်တော်ပြောပြခြင်းတာပေါ့နော်ဆိုတော့ဒါပထမဒစိမ့်ဖြစ်တယ်အဲ့တော့ဒုတိယဒစိမ့်ကိုဖွင့်လိုက်တဲ့အချိန်မှာ तू ကအာနာရသွားပြီတဲ့အချိန်မှာဘာလုပ်တော့မှာလဲအဲ့3နှစ်ခွဲမှာ तू ကအရန်ကိုကဘာစစ်ကိုလုပ်တော့မှာဒါကြီးကင်တာအလွန်အကျွံပြင်းထန်တဲ့ယုံရင်ဆန်ခတ်မှုတွေကြောင်းသွေးတွေမြေကျတော့ bloodshed ပေါ့လူတွေအရန်ကိုသေးမယ်ဒါကျွန်တော်တို့ကဘာကြီးမှာတစ်ချိန်ကြုံရမယ့်အရာဖြစ်တယ်ကဘာပေါ်ကနေငြိမ့်သက်ခြင်းကိုနှုတ်သွားမယ်အော်ဆောနာပြောရနော်ငြိမ်သက်ခြင်းကိုနှုတ်သွားမယ်ငြိမ်ဝတ်ခြင်းကိုဒီမှာတတလုံးနေချန်လို့ဒိုင်လာချန်လို့မှာလဲအဲ့ဒါကို prophecy နော် prophet ပြူလာတယ်အော်ကျွန်တော်ဖတ်ပြမယ်ဟိုလူအနေနဲ့ဖတ်ခြင်းတကယ်စိတ်မချမ်းမြေ့စရာဖြစ်တယ်နော်ဒါကဘာကြီးကဖြစ်လာမယ့်အရာအဲ့မှာကျွန်တော်ယုံကြည်သူတွေဘလို့ဖြတ်သန်းရမလဲဘလို့အောင်မြင်မလဲဆိုတဲ့အရာဗျာဒိတ်ကျမ်းရဲ့သောချက်ဖြစ်တယ်အဲ့ဒါကိုရသိချင်တာပါနော်ဒါယုံကြည်သူတွေကိုစီးရင်နေတာမဟုတ်ဘူးဘာလို့လဲဆိုတော့ကျွန်တော်ပြင်ပြောမယ်နော်လောကယူစီရနေပြစ်တအခဏီငါအခန့်ရဲ့အတော့မှာငြိဝတ်ချင်းရှိဘီအန်ဒီနဲ့ကင်းလူဟူစိုးစင်တွင်နဲ့ကိုဝန်ဆောင်မိမ၌တာဖွားခြင်းဝေဒနာရောက်တကယ်သူတဲ့သူတို့အပေါ်၌လှင်မြန်စွာပျက်စီးခြင်းရောက်၍လွတ်ချင်းခွင့်မရှိရကြခိစစချင်းသုံးနှစ်ခွဲကဘယ်လိုခေါ်လဲသူကလူမျိုးလေဒီဘေးရန်ခုနှစ်နှစ်မှာ tribulation သုံးနှစ်ခွဲ great tribulation သုံးနှစ်ခွဲမှာပထမ3နှစ်ခွဲကငြိမ်းချမ်းရေးလိုက်လို့ရတယ် Antichrist ကကဘာကြီးဘောအကုန်လုံးငြိမ်ဝတ်နေတယ်ဒါပေမဲ့ယုံကြည်သူတွေကတော့ဖိနှိပ်ခံမယ် persecution ရှိမယ်ပထမ3နှစ်ခွဲမှာဖိနှိပ်ခြင်းရှိမယ်ဒါပေမဲ့ယုံကြည်သူမဟုတ်တဲ့သူတွေကြောင့်အကုန်လုံးအဆင်ပြေနေတာပေါ့နော်ဒါအကုန်လုံးငြိမ်ဝတ်နေတဲ့အကုန်လုံးစီးပွားရေးလည်းအကုန်အဆင်ပြေလာတယ်နော် stock share တွေရောအကုန်လူတွေရဲ့ပိုင်ဆိုင်မှုတွေနေတာတွေအကုန်လုံးအဆင်မြင့်လာအဲ့ဒီအချိန်မှာကိုယ်ဆောင်မိမဆွမ်းနာတာဖွာခြင်းဝေဒနာခံသူကျွန်တော်ဆွမ်းနာပဲကျွန်တော်အမျိုးသမီးကြောင့်ပဲနော်သူမွေးမယ်ဆိုရက်ကသူကတော့မွေးမယ်လို့မထင်တာ哦ပြီးမှရုတ်တရက်သူနေလေကြမှာပဲဆေးရုံရောက်မှသူနာတာအဲ့လိုပုံစံပါတော့ရုတ်တရက်ဒီ3နှစ်ခွဲမှာအဲ့လိုမျိုးကြီးဂျုံလာလိမ့်မယ်ဆိုတော့ဒိန်လာကျမ်းကပြောလဲကြည့်အောင်เนาะဒါတကယ်ဟိုမင်္ဂလာရှိတဲ့ကျမ်းတစ်ခုဖြစ်တယ်ဘာလို့ဆိုကျွန်တော်တို့ကဘာလို့မင်္ဂလာရှိရလို့ပြောလဲဆိုရင်ကျွန်တော်ပြင်ဆင်မှုရန်အတွက်ဖြစ်တယ်เนาะမိကုန်းခတ်မယ်ဆိုတာသိရင်ကျွန်တော်ဘယ်လိုအောင်မြင်မလဲဆိုတာလို့ပြောပေါ့เนาะဒိန်လာအခန်းကြီး9အခန်းငယ်29မှာတဒင်းတွင်နဲ့လူအများတို့နဲ့ဗရိညင်ဖွဲ့ခြင်းရှိပြီထို့တဒင်းတဝက်တဒင်းဆိုတာကျွန်တော်ပြီးရင်ပြပြမယ်နော်တဒင်းတဝက်တွင်ရစ်ပူဇော်ခြင်းနှင့်ဆက်ကတ်ခြင်းပပျောက်စေလိမ့်မည်ယွန်ရှာပွေသောအရာဤအထွတ်ပေါ်သို့ဖြတ်စည်းသောသူသည်ရောက်၍စီရင်ဆုံးဖြတ်သောတုတ်တင်ပယ်ရှင်းခြင်းသည်ပျက်စီးအပ်သောသူတို့ကိုမလွှမ်းမိုးမီတောင်ထို့သို့ဖြစ်လိမ့်မည်ဒါဒန်ယေလအကျမ်းနောက်ပိုင်းကျွန်တော်သင်ကျွန်တော်ပြောမယ်အဲ့တော့တဒင်းဆိုတဲ့နေရာမှာတဒင်းတစ်ပတ်ပေါ့1 week ဆိုတာကျွန်တော်တို့ခုနှစ်ရက်ကိုတစ်ပတ်လို့တွက်တယ်လေဂျူးတွေကနှစ်ကိုလည်းအဲ့လို week နဲ့ခေါ်တယ်ခုနှစ်နှစ်ကျော်ရှမီတာနဲ့အရင်တော့အတင်တော့မှတ်မိမယ်ထင်တော့ဒီမှာတဒင်းဆိုတာခုနှစ်နှစ်ညင်ဝတ်လိမ့်မယ်လို့ပြောပြီးတော့မှတဝက်လည်းရောက်လျောက်ကောသူ့ရဲ့ဟိုဟာကိုပါကိုဂရီကိုဝတ်တွေကိုဖြတ်တော့မှာအဲ့ဒါကိုပြောတာ3နှစ်ခွဲပါနော်3နှစ်ခွဲမှာသူကဖြတ်တော့မှာဆိုတော့ဒီအကြောင်းအောင်ပြောတာလေအဲ့တော့ညင်းညီစတွေ့ပြီပေါ့ကဘာစစ်ကြီးဖြတ်မှာဒါတတိယကဘာစစ်လာနော်တချို့တွေကလေအခုဒီနေ့ရုရှားနဲ့ဟိုယူကရိန်းနဲ့စစ်ဖြစ်တာနဲ့လေဟိုဟိုအင်္ဂလိပ်တို့မြန်မာလိုဟာဒါတတိယကဘာစစ်ဖြစ်ပြီလားဒီဘယ်လိုခေါ်လဲဒုတိယဒစိမ့်ပွင့်ပြီလားမြင်းနီလာပြီလားဆိုတော့မရောက်သေးဘူးဘာဖြစ်လို့ဆိုတော့ Antichrist မှမတွေ့သေးတာအရင်ဆုံးမြင်းဖြူလာရမယ် Antichrist ကကဘာကြီးကိုငြိမ်းချမ်းရေးနဲ့အများကြီးပဲသူအရှိလေပိုင်းလေငြိမ်းချမ်းရေးလုပ်မှာ Israel ကို Palestine ကိုငြိမ်းချမ်းရေးဖြစ်ပြီးတော့မှအဘိမန်တော့ပြန်ဆောက်ခွင့်နေပါတယ်ဂျူးတွေကရမှာဆိုတော့အဲ့ဒီရပြီးတဲ့အချိန်ကြမှာ3နှစ်ခွဲကြမှာဂျူးတွေကိုပြန်ပိတ်ပင်လာမှာဆောနာရစ်ပူဇော်ခြင်းနဲ့အကုန်တားဆီးပြီးတော့ယွန်ရှာပွေသောအရာတွေပါရောက်လာဆိုတော့ပြောချင်တာဟိုအဘိမန်တော့
ဟုတ်အဲ့အဲ့ကျွန်တော်ဒန်ယီလာကျမှကျွန်တော်အသေးစိတ်ပြောပါမယ်ပြောချင်တာဘာလဲဆိုတော့အဲ့ဒီ3နှစ်နောက်3နှစ်ခွဲမှာတကယ်ကိုကဘာစစ်ကြီးဖြစ်လာမယ်အဲ့ဒါတတိယကဘာစစ်လာဖြစ်ဖို့များတယ်တချို့ကလည်းဟိုကဘာစစ်ကကဘာနိုင်ငံတွေအများကြီးပါတဲ့စစ်လေပထမဖြစ်ပြီးသွားပြီဒုတိယကဘာစစ်ဖြစ်ပြီးသွားပြီဒုတိယကဘာစစ်ကလူတွေအရန်တည်ခဲ့ကြတယ်ဂျူးတွေဆိုအများကြီးတည်တယ်ဟိုဒံငွေလွှတ်တဲ့အခန်းကြီးတွေကိုပို့ပြတယ်ဂျူးကိုဟစ်လာမျိုးတွန်းအောင်လုပ်တာလေအာဂျူး6တန်းကျော်သေးတာဂျူးတွေဆိုတာဘယ်လိုတွေဖြစ်ကုန်ကြလဲဆိုတော့လေအဲ့ဒီဟိုနာဇီအကျဉ်းစခန်းမှာပေါ့နော်ဟိုရောက်သွားပြီးတော့လေအရန်ကိုနှိပ်ဆက်ပြီးတော့မှတက်ပစ်တာဒံငွေကန်းနေတယ်ဂျူးဆိုအပြက်ရှင်းပလိုက်တာကောင်းတယ်ဆိုပြီးတော့မှသူတို့သုံးလို့ရတဲ့သူတွေခိုင်းတာတာပေါ့နော်ဥမာအာဥမာကောင်လေးတယောက်ဆိုရင်သူကလက်မှတ်အတုလောက်တာသူကအရန်တော်တယ်လက်မှတ်အတုလောက်တာအရန်တော်တယ်ချွတ်ဆွတ်အကုန်တူအောင်လုပ်တတ်တယ်အဲ့ဒါအဲ့ကောင်လေးဆိုငငယ်လေးဆယ်ကျော်သက်ပဲရှိသေးတယ်အဲ့ကောင်လေးကိုပါဆိုအမေရိကန်ဒေါ်လာအတုလောက်ဖို့သူတို့ဂျာမနီကခိုင်းတယ်ထောင်ထဲမှာပဲဆိုတော့သူတို့ရဲ့ဂျာမနီတချို့တွေရှိတယ်အမေရိကန်ဒေါ်လာ300တချို့ရှိမှဒေါ်လာအတုတွေပေါ့နော်ဆိုတော့အဲ့လိုမျိုးသူတို့ခိုင်းလို့ရတဲ့သူတွေခိုင်းထားပြီးတော့ဒါပေမဲ့နောက်ပိုင်းမှာဂျာမနီတွေစစ်ရှုံးလာတော့လေအဲ့အချင်းစခန်းတွေကဒံငွေကန်တွေကိုသူတို့ကိုယ်တိုင်ပြန်ဖျက်ဆီးတယ်ဘာလို့ဆိုတော့သူတို့လက်ရမကျန်အောင်ဒီလိုဒံငွေတွေနဲ့တတ်တယ်ဆိုတာမကျန်အောင်အဲ့တော့အဲ့ဒီကန်တွေထွက်လာတဲ့ကလေးတွေကလေကလေးဆိုတာဒီဆယ်ကျော်တတ်တွေကလေစိတ်ဓာတ်တွေအယမ်းမာတာဘာမှအကြောက်တရားဆိုတာမရှိတော့ဘူးသူတို့တလောက်နှိပ်စက်ခံရတာလေဟိုသူများရဲ့ပြောတဲ့ဒုက္ခရောက်တယ်ဆိုတာလေသူတို့ဂျူးတွေဒုက္ခရောက်တယ်ဆိုတာမီယူမမီယူဆိုတာလေသူတို့ကလေဘလောက်ချိန်ချောက်ချိန်ချောက်ပေါ့နော်နောက်ပိုင်းမှာသူကဗြိတိန်ကြီးကလေဂျူးဆက်ဆချင်းကောင်းမယ်ပဲနောက်ပိုင်းမှာမကောင်းခဲ့ဘူးဂျူးတွေပေါ်မှာလေအမေရိကန်ကြီးကနောက်ပိုင်းပြန်ကောင်းလာဗြိတိန်ကြီးကလေဟိုပေါ့နော်သူတို့ဒုက္ခပြီးရင်လေဟိုသူတို့ရိုက်မလားနှက်မလားသတင်းတစ်ခုလိုချင်တော့ဘလို့တတ်မလားဘာမှမကြောက်ဘူးအဲ့လိုမျိုးသူတို့ကဒီလောက်ထိရင်ဆိုင်ပြီးသွားနောက်ဂျူးတွေကဖိနှိပ်လေသူကပူစည်းလုံးလေအဲ့လိုမျိုးဖြစ်တာပေါ့နော်အိုးသူတို့ကတော်တော်လေးနိုင်ငံတွေမှာအများကြီးဒုက္ခရောက်ခဲ့ကြတယ်။ဒါလောက်ကြီးဒုတိယကမ္ဘာစစ်ကြီးအရန်ဆိုးဆိုးဟိုအရန်ကိုဆိုးရွားတဲ့အရာကြီးဖြစ်ပြီးသွားပြီ။အခုတတိယကမ္ဘာစစ်ဘယ်တော့လာမလဲမသိဘူး။အခုဗျာဒိတ်ချန်းဟာတတိယဟာကိုပြောရလားစရုပ်တဟာကိုပြောရလားဒါတော့မသိဘူးပေါ့နော်။မသိကြတဲ့ကူကအဲ့ဒါနောက်ဆုံးစစ်ပဲ Final Walls ပဲနော် Final Wall ပါပဲ။အဲ့ဒါပြီးနောက်ထပ်ကမ္ဘာစစ်ကြီးကမရှိတော့ဘူး။အဲ့တော့ဒီကမ္ဘာစစ်ကြီးဖြစ်ပါပြီးတော့တတိယတစ်စိတ်တတိယတစ်စိတ်ကပါဆိုစီးပွားရေးပြက်ကနဲ့အစာငတ်မှုခေါင်ပါခြင်းဖြစ်ပါဒီနာရီတပြားဆိုတာဘာလို့ပြောဆိုတရက်တာလောက်ခောက်ပြောတာလူတယောက်ရဲ့တရက်လုံးလှုပ်လို့ရရလားဆိုအခုဒီအဲ့တော့အဲ့ဒါကိုပြောပြကြကဘာကြီးမှဖြစ်လာမှာဒီနေ့ကတော့တွက်ကြည့်တော့တယောက်နဲ့တယောက်တော့နိုင်ငံတွေမတူတော့တူမှာမဟုတ်ဘူးเนาะဥပမာဆိုရင်အမေရိကမှာဆိုတရက်ကိုဒေါ်လာ100ရတဲ့သူရှိရ200ရတဲ့သူရှိမယ်မြန်မာနိုင်ငံမှာဆိုတရက်လုံးမှာဘယ်လောက်ပဲရတဲ့သူရှိရဂျပန်မှာဆိုလည်းဘယ်လိုရှိရပြောချင်တာအိတ်ခစ်ကာလာမှာတရက်လုံးလှုပ်တဲ့လှုပ်ခါမှာဂျုံဆန်တစ်ခွက်ဆိုတာเนาะတရက်အတွက်အနည်းမူရောဆန်3ခွက်နဲ့ဂျုံဆန်တစ်ခွက်ကဈေးအတူတူပဲမူရောဆန်အဟာရသိမ့်မရှိလို့အဲ့တော့ပြောရမယ်ဆိုရင်လေတရက်အတွက်အနည်းဆုံးအစားတရက်အတွက်အနည်းဆုံးလူကမသိုံစားတဲ့အစားတကယ်ကိုဘယ်လိုခေါ်လဲအနည်းဆုံးအစားတရက်လုံးလုံးမှာအဲ့လောက်ပဲစားနိုင်မယ်အိမ်ငှားကားတွေဘာတွေဆိုတာမရှိတော့ဘူးเนาะကလေးចောင်းထားဖို့ပါဖို့ဆိုတာမရှိတော့ဘူးဘာလို့ဆိုစစ်ကြီးဖြစ်တဲ့အချိန်မှာလေအရန်လှုပ်ခါမှာပဲစားနိုင်မယ်ဆိုတာဟောအဲ့လိုမျိုးအော်ယုံကြည်သူတွေအတွက်တော့မဟုတ်နော်အဲ့ဒါကျွန်တော်နောက်မှပဲပြောပြဒါကရေးရတာမဟုတ်နောက်တော့စရုပ်တတစိတ်ကပါလို့ဆိုတည်ခြင်းပေါ့တည်ခြင်းခန္ဓာကိုယ်တည်ခြင်းကိုပြောတာဝิญဉာဏ်ကတော့ပါလဲဆိုမရဏနိုင်ငံနော်မရဏနိုင်ငံမြေကြီးရဲ့၄ဘုံတစ်ဘုံမရဏသူဥတည်တဲ့၄ဘုံတစ်ဘုံမရဏဒါကျွန်တော်တမလွန်အကြောင်းတချို့နားမထောင်အောင်တည်ရသူကျွန်တော်အပိုင်းနှစ်ပိုင်းနဲ့တင်တာပြန်နားထောင်ကြည့်ပေါ့နော်အဲ့တော့ကေတင်ခြင်းမရောက်တဲ့သူတွေကတည်လို့ရှင်မရဏနိုင်ငံကိုရောက်ပါပြောချင်တာဒီနေရာမှာ तू ကယုံကြည်သူအကြောင်းကိုပြောတာမဟုတ်သေးဘူးဆိုတော့အဲ့နေရာမှာဘာလဲဆိုရင်မရဏနိုင်ငံကိုရောက်မဲ့သူရဲ့၄ဘုံတစ်ဘုံကတည်လိမ့်မယ်ပြောချင်တာပေါ့နော်ဒီနေ့ကဘာကြီးမှာဆိုလူကြီးတန်း8000ရှိပြီ2 billion လောက်ကတည်မှာအဲ့ဒီအစာငတ်မှုခေါင်ပါခြင်းပြီးလဲပြီးလဲပြီးရောအဲ့ဒီတကယ်အဲ့အချိန်ဘီလင်ခုနှစ်နှစ်ရောက်တဲ့အချိန်မှာကဘာကြီးမှာလူက10 billion လည်းဖြစ်နိုင်တယ်။တန်း10000တန်းထောင်ဘယ်လိုခေါ်လဲ။10လည်းဖြစ်နိုင်တယ်เนาะ10 billion ဆိုရင်เนาะ 2.5 billion လောက်သေးပါဘောအဲ့လိုပုံစံပြောတာ။ဆိုတော့အဲ့နေရာမှာပါလဲဆိုရင်မတုရတွေရောမပါဘူးလားဆိုပါပါเนาะခရင်နောက်ပြီးရင်အဲယောဂါကြောင့်သေးတာလေကာလနာကြောင့်သေးတာကုသယောဂါတွေပေါ့เนาะတော့ตาเยပေါ့ဆောနာဖတ်တဲ့ကျမ်းမှာဆိုตาเยဆိုတာဘာလို့ตาเยဒီตาเยပြီးဒီနေ့ခင်မမှာမရှိอ่ะဒီနေ့ခင်ဆိုလူကချင်းနေကြအောင်เนาะယောဂါတွေကုပြီးသေးတာတို့ဘာတို့အဲ့လိုမျိုးတွေရှိကြပေါ့เนาะကြွက်ကြောင်ပလိတ်ယောဂါတို့ဒီလိုตาเยတွေချင်းတွေကြားတွေอ่ะမြူရဲထီလာကြိုက်ပြီးလူတွေအများကြီးကိုတတ်တာမှမရှိတာလို့အဲတချို့ကတော့ပြောကြတာပေါ့เนาะဒါပေမဲ့အဖြစ်နိုင်ကြီးอ่ะ3ချက်နံပါတ်1ကတဘာဝငတ်မှုခေါင်ပါခြင်းပြောချင်တာသူတို့လဲစားစရာမရှိတော့ဘူးတက်တော်တွေပြုံးတီးပါတယ်ပြုံးတီးနေလေအရန်ငတ်မှုလာတော့လူလိုလာစားတာဖြစ်နိုင်တယ်
နံပါတ်1ကနံပါတ်2ကနတ်ဆိုးလို့တချို့ကခန့်မှန်းတာပေါ့နော်ပြောချင်တာနတ်ဆိုးတွေကိုယ်တိုင်ဟိုသူတို့ကိုစားအောင်လို့လုပ်တာနံပါတ်3ကပါဆိုယောဂပေါ့မှခွေးရရီဘီဆိုရခွေးပြန်ယောဂဝင်သွားရင်သူကမြင်တဲ့အကုန်လုံးလိုက်ကြိုက်တော့တာလေအဲ့လိုပုံစံပေါ့နော်သူတို့ရဲ့သားရဲတွေပေါ်မှာဟိုယောဂတစ်မျိုးကူးဆက်သွားပြီးတော့လူတွေကိုကြိုက်ကြလိမ့်မယ်အဲ့လိုမျိုးယုံကြည်တာဘာပဲဖြစ်ပြောဘယ်ဟာကြောင့်လဲကျွန်တော်မသိပေမဲ့တေချာသားရဲပေးရလာလိမ့်မယ်နော်အမလေးစရုတ်တတစိတ်ကိုဖွင့်တော့ခါစရုတ်တတသွားလာပြီးကြည်ပါလို့ပြောရမြင်းမွဲတစီတွေ့တယ်မြင်းစီးတဲ့သူကမရဏာဆိုတာသိချင်းမရဏာနိုင်ငံထူထူနောက်လိုက်တယ်သူဒီမြေကြီးလေးစိတ်တစိတ်ကိုအစိုးရပြီးဒါပေမုတ်သိမ့်ချင်းပေနာရွေးတည်တယ်ပေအဲ့တော့စစ်ဖြစ်ပြီးတည်ကြမယ်မုတ်သိမ့်ပြီးတည်မယ်နာရွေးတည်တော့ပြီးဆိုတော့ယောဂပေးရရင်တော့မြေသားရဲပေးတာဖြစ်တပ်ပိုင်နဲ့ခွင့်ကိုရတယ်ဆိုတော့အဲ့တော့ဒီမှာစိတ်မချမ်းမြေ့စရာတော့တွေ့ရတယ်အဲ့တော့ဒုတိယကဘာစစ်တဲ့အဆ90တောင်တည်အောင်ပါဒုတိယကဆိုလူတွေအရန်တည်ပါယူရဲ့ဆိုတော့ကျွန်တော်မြန်မာနိုင်ငံလည်းပါတယ်လေအများကြီးတည်ကြတာအဲ့ဒါထက်ဆုံးကလူရင်းနဲ့တွက်ကြည့်မယ်ဆိုအဆ90လောက်အရန်ကိုဆိုးရွားလိမ့်မယ်အဲ့တော့တချို့ကလည်းအဲ့လိုပေါ့နော်ဒါနျူကလ িয়ার တွေချဲချလိုက်လို့လားဆိုတော့အဲ့ဒါကျွန်တော်ဆရာမတယောက်ကသူကပြောသေးတယ်တကယ်ဒီလောက်လူရဲ့၄ဘုံပုံတစ်ဘုံလောက်ဆိုဥပမာတရုတ်နဲ့အိန္ဒိယနဲ့3ဘီလီယံလောက်ရှိတာလေနှစ်နိုင်ငံပေါင်းရယ်လေပြောချင်တာအဲ့ဒီနိုင်ငံနေပဲအကျဲခံရမလားပေါ့နော်ဟာနင်တို့မြန်မာနိုင်ငံနီးတော့ဘယ်လိုလုပ်မလဲပါကျွန်တော်စသည်ဆိုတော့ဟိုဟုတ်ချင်မှလည်းဟုတ်မှာပါနော်ဒါကတော့ဒီလိုပဲလူတွေကပြောကြတာမဲ့တေချာတာတခုကအဲ့လောက်အဲတော်တော်လေးဆူဆူရွာဖြစ်နေမှာပူပူဆိုးလာတယ်နော်ပြင်စမတစိတ်ကိုကြည့်အောင်ပြင်စမတစိတ်ကထူးဆန်းတယ်အော် sorry ကျွန်တော် screen share မှသွားတယ်ကြမ်းကြက်ကိုရင်ဖတ်မယ်ပြင်စမတစိတ်ကိုဖွင့်တော့ခါတာဘုရားသခင်နှုတ်ကပတ်တော်ကြောင့်လကောင်းမိမိတို့တသက်ခံချက်ကြောင့်လကောင်းအတိအသက်ချင်းကိုခံရသောသူတို့ဝိညာဉ်များမာတုရဆိုတာဒီမှာလာပြီရစ်ပလင်အောင်၌ငါမြင်ကြီးရဲ့ကောင်းကင်မှာရစ်ပလင်ရှိရလေအဲရစ်ပလင်အောင်မှာသွားမြင်တာသူတို့ကလည်းတန်ရှင်းဟုတ်မှန်၍အစိုးပိုင်တော်မူသောအရှင်မြေပေါ်မှာနေသောသူတို့သည်မြေပေါ်မှာနေနေတယ်ပေါ့နော်ငါတို့အသွေးကိုတွန်းကြသောအပြစ်နှင့်အလျောက်ဓာတ်မပေးဘဲအဘယ်မျှကာလပတ်လုံးနေတော်မူမည်နည်းဟုကြီးမားသောအတန်နှင့်ကြွေးကြော်ကြ၏ဘုရားရှင်ပြန်စီရင်ပေးခြင်းကိုပြောတာဟိုသူတို့သည်ဖြူသောဝတ်လုံကိုဝတ်ပေးတော်မူ၏သူတို့နေသူအတိတ်ချင်းကိုခံရလက်တန့်တော်မခံရလေနော်မိမိလှုပ်ဖို့ဆောင်မကြီးကိုတို့ဒီပြေစုံခြင်းတို့မရောက်မီအရေးတော့မပြေခင်ဖျားရှင်စီပါအဲ့လိုပမာဏတစ်ခုတော့ရှိရထူတော့ထူဆန်းနော်ခဏငြိမ်သက်စွာနေကြအောင်သူတို့မိတယ်အရေးတော့ပြင်စီရင်ပေးမယ်ခဏလေးနေပါအောင်လို့ပြောတယ်နော်အဲ့တော့ဒါကပြင်စမတစိတ်ကိုဖွင့်လိုက်တဲ့ချိန်မှာဘာတွေ့လဲဆိုတော့မာတူရဒါပေမဲ့တချို့ကထင်တာလေဒါဟိုတတိဖန်တို့ဘာလို့ပေါ့နော်ပီသူရကနေစပြီးခေဆက်ဆက်မာတူရလို့ထင်တာဒါပေမဲ့အဲ့ကျမ်းမှာပြောတာအဲ့ဒါမဟုတ်ဘူးမိပေါ်မှာရှိနေတယ်လို့ပြောတာသူတို့တတ်တဲ့လူကအပြောကအိတ်ကာလာမှာတည်တဲ့သူတွေမှာဒုရတယ်တော်တော်တည်ကြအောင်ကြည့်သူတွေလေဆိုတော့ယုံကြည်သူကဘုရားစင်လို့တည်တာမဟုတ်ဘူးအန်ဒီခရစ်ကတက်လို့တည်တာမှာဒုရဖြစ်တာအဲ့ဒီအချိန်မှာသူတို့ကပါလဲဆိုတော့မချိန်နဲ့ဘူးဘုရားရှင်စီရင်ပေးပါဆိုဒီမြေကြီးပေါ်မှာငါတို့အသွေးကိုသွန်းတဲ့လူတွေကရှိနေသေးတယ်ပေါ့အဲ့တော့ခဏလေးနေပါအောင်စီရင်ပေးမယ်နော်နောက်ထပ်ချို့တွေအရေးအတွက်တော့ရှိတယ်ဆိုတော့ဟိုကပြောသလိုပေါ့နော်ဟိုဆရာ Richard Von Brand တို့လေသူကဂျူးဖြစ်တယ်ယုံကြည်သူလည်းဖြစ်တယ်အဲ့တော့ဒုတိယကမ္ဘာစစ်တုန်းကဂျူးတွေလည်းအသက်ခံရတော့လေအဲနောက်တော့ခရစ်တော်အတွက်ဆိုလည်းငါတို့ကယုံကြည်ခြင်းကိုမစွန့်ပယ်ဘူးဆိုပြီးသူကလို့ပေါ့သားသမီးတွေကိုလည်းလေကလေးတွေငယ်သေးတော့လေသူကတင်ပေးတာပေါ့နော်အာတင်ပြီးတော့လေအာသမီးကပြောတာပေါ့နော်အာမိမိသမီးကြောက်တယ်ဟိုပေါ့နော်ဘယ်လိုလုပ်တည်ရဲမှာလဲဆိုတော့သူအမေကဘာပြောပြလဲဆိုတော့မုံဆိုင်မှာမုံသွားဝယ်ဆိုရင်တဲ့အမေကဘယ်တော့ပြေးလဲပတ်စံဝယ်ကန်ဒီမှပြေးတယ်မလားအဲ့လိုမျိုးတကယ်ဘေးတွေ့လာလို့ရှိရင်တကယ်အခုချိန်မှာကြောက်တာဖြစ်ရင်ဖြစ်လိမ့်မယ်တကယ်တွေ့လာလို့ရှိရင်တကယ်ရဲစွမ်းတက်သည့်ပေါ့နော်ရဲစွမ်းတက်သည့်တသိဖန်လို့ပါတော့ကြည့်လေအဲ့ဒီရဲစွမ်းတက်သည့်ကိုအဲ့ဒီအချိန်မှာပေးတာလေအဲ့လိုမျိုးသွန်သင်တာဆိုတော့ပြောချင်တာလေအဲ့ဒီပေါ့နော်ဖြတ်တန်းခဲ့တဲ့သူတွေအဲ့ပြင်စမတစိတ်ကစီရင်ခြင်းနဲ့မပါပါလားလို့မေးရင်မေးမယ်သူတို့ကဘာလဲဆိုတော့သူတို့ကဆူတောင်းနေတာအဲ့ဒီသူတွေကလေစီရင်ခြင်းဖြစ်လာဖို့ဆူတောင်းတာစီရင်ခြင်းဖြစ်လာဖို့ဆူတောင်းတာဒီမှာကြည့်ကျွန်တော်ပြမယ်ဖမျောက်ဝါကျမ်းနဲ့မြင်းပြိုင်ဆွဲရတဲ့အပြိုင်အပြင်းနဲ့အလျောက်တံပြီးတော်မူခြင်းဗျာဒိတ်ကျမ်း19နှစ်မှာအဲ့တော့ဒီမှာဘာကြီးလဲဆိုစီရင်တော်မူခြင်းကိုဖြေလွတ်ပြီးသောဆုတောင်းပတ္ထနာပြုခြင်းတယ်ဘာကိုပြောချင်တာလဲကျွန်တော်ဗျာဒိတ်ကျမ်းကိုအရင်ဖတ်မယ်ဗျာဒိတ်ကျမ်း19နှစ်မှာစီရင်တော်မူခြင်းအရာတို့သည်ဟုတ်မှန်ဖြောင့်မတ်ကြ၏မိမိမတရားသောမိထုံအပြင်မိကြီးကိုပုတ်ပြက်စေသောပြည်စာကြီးကိုစစ်ကြောစီရင်တော်မူပြီးကိုရောကျွန်တို့၏အသွေးကိုသူ၏လက်ဖြင့်သွန်းသောအပြစ်
နှစ်အလျောက်တည်းတန်ပြီးတော့မူပြီးပြောဆိုကြသည်ဟုငါကြားရတယ်။အဲ့တော့အပြင်းနဲ့အလျောက်ဖះပြန်စီရင်ပေးပါ။ဖျောက်မြောက်ဝါကျန်နေပါလေ။အာဣတရီလာအမျိုးသားတွေကဆူတောင်းတာပေါ့နော်။ဆူဘေးဆယ်ဘေးနဲ့အဲဂိုလူဘီကိုဖះတန်းခတ်တယ်။ဘာဘေးပြီးရင်ဘာဘေးဘာဘေးပြီးရင်ဘာဘေးဆိုလာသူတို့ကြတော့ကာကွယ်ရတယ်။ဖះရှန်ကာကွယ်ရတာလေ။ဆိုတော့အဲ့လိုပဲပေါ့နော်။နောက်ဆုံးသောကာလယုံကြည်သူတွေကဘယ်လိုဖြစ်လာမလဲဆို Glorious Eschatology ကိုတော့ဘုံနဲ့ပြည့်စုံတဲ့နောက်ပိုင်းဆက်ဖတ်ရင်တွေ့ရလိမ့်မယ်။နောက်ပိုင်းမှာဆိုဒီတဘိုးတို့ဖလားတို့ရောက်လာရင်လေဖျောက်မြောက်အောင်ကျန်တဲ့ကိုတကယ်တူတာလား။အဲ့ကအတိုင်းနေပဲရေးရတာပြန်ပြီးတော့လေ TV တွေကြည့်ပြီးတော့မှလေဘာဘေးဘာဘေးလာဟာတကယ်သူကဆူတောင်းနေယုံကြည်သူတွေကလေဖျားရှင်စီရင်ပေးဖို့မြေကြီးပေါ်မှာလဲဆူတောင်းနေတာ TV ကြည့်ပြီးတော့မှအိန္ဒိယကျောင်းပြောလို့ရတယ်အိန္ဒိယကျောင်းဖျားအောင်မသိရလို့ဆိုဒါပြင်ဘာဘေးလာမှာကြည့်နေဆိုတကယ်လည်းအိတ်ဘေးကလာအဲ့လိုမျိုးပေါ့နော်ဟိုဖျောက်မြောက်အောင်ကျန်းနေမှာဘေး10မျိုးကတစ်မျိုးပြီးတစ်မျိုးလာတယ်လို့ဒီဗျာဒိတ်ကျန်းနေကဘေးတဲ့လို့လာမှာဒီဗျာဒိတ်ကျန်းကဆူတောင်းစာကိုဖြစ်လာလိမ့်မယ်လို့ကျွန်တော်တကယ်ပြောတာအဲ့တော့ပြောတာဒီဗျာဒိတ်ကျန်းကိုအိတ်ချင်ချင်ယုံကြည်သူတွေကလေဖတ်ပြီးတော့မှတကယ်ဆူတောင်းကြပါအဲ့ဒီဘေးတွေကတကယ်ရောက်လာမှာစီရင်ခြင်းဘေးတွေပေါ့နော်အဲ့တော့ဖះကတကယ်ရက်တည်ပေးမယ်ဆိုတဲ့အရာကိုပြောတာတချို့အခုဒီနေ့ကဘာကြီးပေါ်မှာလည်းလို့ပဲယုံကြည်သူတွေတချို့ညှဉ်းပန်းနှိပ်စက်ခံရတယ်အသက်ခံရနေရရှိတယ်ဒီနေ့ကျွန်တော်ကညှဉ်းပန်းနှိပ်စက်မခံရဘူးဆိုကျွန်တော်ဒီတိုင်းနေမဟုတ်တကယ်ဆူတောင်းပေးဖို့အရန်လိုတယ်အဲ့တော့ဖះရှင်မားစားမှုတွေအများကြီးတွေ့ရလိမ့်မယ်အဲ့တော့နောက်ပြီးစัทธမတစိတ်အဲ့တော့ဒါတွေကတော့ကြည့်ရတာเนาะအဲ့တော့စัทธမတစိတ်ကိုကျွန်တော်နည်းနည်းလေးဖတ်ရအောင်အဲ့တော့ဗာပြောလဲဆိုရင်ဒီမှာစัทธမတစိတ်ကိုဖွင့်တော့ခါတယ်ငါကြည့်ရင်ကြီးစွာသောမြေလှုပ်ခြင်းနဲ့ Great Earthquake เนาะမြေငလျင်ဖြစ်တာနေသည်တဲ့အမွေးပြင်းရက်သောအဝတ်ကျန်းကဲ့သို့မဲ့၏တဲ့လာအလုံးဒီလေအသွေးကဲ့သို့ဖြစ်၏တဲ့သင်္ဘောတဖန်းပင်ကိုပြင်းစွာသောလေတိုက်လျင်နဲ့အချိန်မတန်အသီးကျွေတကဲ့သို့ကောင်းကင်ကျယ်လို့ဒီမြေပေါ်သို့ကျကြ၏တဲ့မိုးကောင်းကင်သည်စာဆောင်လိပ်တကဲ့သို့လွင့်သွား၏တဲ့တောင်များကျွန်းများအပေါင်းတို့သည်မိမိတို့နေရာမှာရွေ့ကြ၏လောကီဘီရဲ့မူးမတ်စစ်တကြီးတထေးတကြွယ်ခွန်အားကြီးသောသူမှာစ၍ကျွန်းများလူလွတ်များအပေါင်းတို့သည်မြေရင်း၌၎င်းတောင်ပေါ်မှာ၎င်းရှိသောအဲ့ဒါဘာလို့ဖြစ်လာလဲဆိုတော့ဆောနာမာတုရရဲ့ဆူတောင်းလို့ဖြစ်လာတာတောင်ပေါ်မှာရှိသောကြောက်များ၌၎င်းပုန်းရှောင်လျက်နေပြီးထိုတောင်များကြောက်များတို့ကိုခေါ်လျက်ငါတို့အပေါ်သို့ကြားကြပါပလင်ပေါ်မှာထိုင်တော်မူသောသူ၏မျက်နှာနှင့်သိုးသင်ငယ်၏အမျက်တော်ကိုကွယ်ကာ၍ငါတို့ကိုဖုံးအုပ်ကြပါအမျက်တော်ထင်ရှားသောနေကြီးရောက်ပါပြီတကားအဘယ်သူသည်ခံရနိုင်မည်နည်းအထာဝရဘုရားနေကြီးဆိုတော့ပြောတာသမဟောင်းပါလေထာဝရဘုရားနေကြီးဆိုအခြေအနေပြောတာစัทธမတစိတ်ကပါလေဆိုရင်အော်အာကာသအနောက်ရှက်ဖြစ်မှာအာကာသကောင်းမှာကြီးမားသောငလျင်တသမဖလားမှာတောင်များဆက်ရှိနေအခန်းကြီး16ခန်းငယ်20မှာရှိတယ်။အဲ့တော့ဘာကိုပြောရလဲ။အကျွန်တော်နည်းနည်းလေးပြောပြမယ်။ငလျင်ရတာလှုပ်ပြီ။ဟိုကောင်းကင်ကအစာဆောင်လိမ့်ပွင့်တယ်လို့အကုန်ပွင့်သွားတယ်။နေရလည်းမဲနေသွားတယ်။လကလည်းအသွေးလိုပဲနေကြည့်နေကလုံးဝပေါ့နေကျက်တယ်လို့မျိုးပေါ့နော်။နေကမဲသွားပြီ။လကလည်းအသွေးလိုဖြစ်ပြီ။ကျယ်ကြီးကျယ်ဆိုတာလေဟိုဘယ်လိုခေါ်လဲနေရကျဲကြီးတလုံးမှလို့ကဘာထက်ကြီးရကျဲရှိတယ်အဲ့လိုကျဲကြီးရကြမယ်လို့ပြောတာမဟုတ်ဘူးအုတ်ကပြန်နေပေါ့နော်အုတ်ကပြန်နေရဒီအာကာသကြီးကမမှန်တော့အုတ်ကပြန်ကြောက်တရားကဘာပေါ်မှာပြုတ်ကျလာပြီးတော့မှလေအာလူတွေကအရန်ကြောက်ပြီးတော့မှအဲ့ချိန်မှလေကောင်းငင်ဖွင့်တော့ဖះအောင်မြင်ရတယ်အဲ့ချိန်ကောင်းငင်မှာဘယ်လိုမြင်ရမလဲမသိဘူးဒီနေ့ပိတ်ထားတော့အကုန်လုံးပေါ့နော်ခရစ်ယာန်တွေကိုညှဉ်းဆဲခဲ့တဲ့သူတွေဒီဘာဘူးလုံးစနစ်ထဲမှာပါတဲ့သူတွေဒီအန်တီခရိုက်စ်နဲ့ပူးပေါင်းတဲ့သူတွေအားလုံးသူတို့ကဘာဖြစ်လဲဆိုအယံကိုကြောက်ပြီးတော့မြေရင်းထဲမှာပေါင်းပြီးတော့မှကြောက်တုံးနေငါတို့ကွယ်ပြီးရင်ကောင်းမယ်ပေါ့နော်ပြုတ်ကျပြီးတော့မှဟာဒီဖះရဲ့နေ့ရောက်ပြီဆိုပြီးတော့မှအယံကိုကြောက်ကြလိမ့်အဲ့ဒီနေ့ကရောက်လာဆိုတော့ဒီမှာရေးတာလေလောကီဘီယင်တွေရောနော်ဘယ်သမဒ္ဒတွေပဲဖြစ်ဖြစ်မူးမတ်တွေစစ်တကြီးတွေနော်တကယ်စစ်တိုက်တာတော်ရယ်ဆိုတာတထေးတွေရောတကြွယ်တွေရောခွန်အားကြီးတဲ့သူတွေကျွန်းနေလူလက်တွေအမြေရင်းမှာတောင်ပေါ်မှာကြောက်မရမှာအဲ့တော့ဂေါရှင်အရက်ဆိုတာအဲ့ဒါကိုပြောတာဂေါ့အီဂျစ်မှာဂေါရှင်ရွက်ကိုဘုရားကာကွယ်တယ်လို့အမှကာကွယ်တဲ့ယုံကြည်သူတွေလည်းရှိတယ်အဲသူတို့တွေကတကယ်ဆူတောင်းတယ်နော်အဲ့ဆောနာတော့ဖတ်တာတော့ဒါကောင်းကင်ဘုရားမှာဒုရယ်ဆူတောင်းတာပေါ့နော်မြေကြီးဘုရားသူတွေလည်းဆူတောင်းတယ်ဆိုတော့ကြံချက်တွေပြီးရင်လာလိမ့်မယ်ဒီနေ့တော့ကျွန်တော်မပါသေးဘူးနော်ဒီချက်နဲ့ပါအဲ့တော့နောက်ပြီးရင်တတ္တမအော် sorry တတ္တမတစိတ်ကဒီညမပါအောင်ဗျာဒိတ်ကျမ်း9ရောက်သွားပြီဗျာဒိတ်ကျမ်း6က1ကနေ6အထိပါတစိတ်9ကကျတော့အဲ့ဆောနာဟာကိုပြန်ရှင်းပြပါစัทธမတစိတ်ကိုပြန်ရှင်းပြမှာကောင်းဝင်တမန်လာရှင်းပါအဲ့တော့ဂရိတ်ကျမ်းအခန်းကြီး9ကိုလေ့လာပါအချိန်နဲ့ရပါဘောနော်အဲထာဝရဘုရားရဲ့ကြောက်မဲ့ဖွယ်ရာနေကြီးဆိုတာအဲ့ဒါကိုပြောတာလေဘုရားအမျက်တော်ထွက်တဲ့နေထိုးနောက်အဲ့တော့ဆောနာပြောပြမယ်နော်ဟိုပင်လေဟိုဘယ်လိုခေါ်လဲပင်လေတွေလည်းရွေ့မယ်
တောင်นี่လဲရွေ့ရွေ့သူရွေ့သွားတယ်ဆိုတာလေကဘာပေါ်မှာတောင်မရှိတော့လို့ပြောတာမဟုတ်ဘူးအခုကမှတစိ့ခုနှစ်ချက်မှာနံပါတ်6တစိ့ပဲရှိသေးတယ်ပြီးရင်တဘိုးခုနှစ်လုံးလာမယ်ပြီးရင်ဖလားခုနှစ်ခုနောက်ဆုံးဖလားအထိတောင်နေရှိတယ်ဆိုတော့တွေ့ရတယ်စောနာကြမ်းကြောက်ကိုကြည့်မယ်ဆိုအတိတ်ပြပါဆိုတော့တောင်နေနေရရွေ့သွားမယ်လို့ပဲပြောတာငလီနေကြောင်လေကဘာပေါ်မှာအပြောင်းလဲတွေဖြစ်သွားမှာပေါ့နော်ဘလို့ကလည်းမြေကြီးတွေပြက်ရွေ့ပြီးရွေ့သွားမယ်လို့ပြောတာပျောက်သွားမယ်လို့ဆိုလိုတာမဟုတ်ဘူးဒါကိုပြောပြချင်တယ်အဲ့တော့အခုကောင်းကင်တမန်ပါတယ်ရှင်းပြလဲထို့နောက်မှာတဲ့မြေကြီးပင်လေတစ်ပင်များတို့လီမလာစီချင်းကလီမတိုက်တော့ဘူးကြောကောင်းကင်တမန်၄ပါးတို့ဒီမြေကြီး၄မျက်နှာလီတို့ကိုကိုင်ပြီးမြေ၄မျက်နှာနဲ့ရက်နေသည်ကိုငါမြင်၏တဲ့အသက်ရှင်တော်မူသောဘုရားသခင်၏တစိ့ပါသောကောင်းကင်တမန်တစ်ပါးသည်တဲ့စောနာ၄ပါးမဟုတ်ဘူးနောက်တစ်ပါးသူကပါဆိုတစိ့ပါတယ်တစိ့နှိမ့်မဲ့ဟာအရှိမျက်နှာကနေတက်လာတော့ငါမြင်၏တဲ့သူသည်မြေနှင့်ပင်လေကိုနှင်းဆဲရသောအခွင့်ရှိသောကောင်းကင်တမန်၄ပါးကိုအတန်တွင်စောနာ၄ပါးအကြောင်းနှင်းဆဲမှာမြေနှင့်ပင်လေကိုနှင်းဆဲတဲ့အခွင့်ရှိတယ်။သူကပြောလဲဆိုငါတို့ဘုရားသခင်ကြုံတို့ကိုနှစ်ဖူး၌တစိ့မခတ်မီတိုင်အောင်နဲ့မြေပင်လေတစ်ပင်တို့ကိုမနှင်းဆဲနဲ့တွေ့လားအဲ့ဒါဂေါရှင်ဆိုတာကျွန်တော်အဲ့ဒါပြောတာတစိ့ခတ်မှာကာကွယ်ဖို့ဘုရားရဲ့ကြုံတွေမနှင်းဆဲဖို့အဲ့ဒီအချိန်မှာအဲ့တော့အဲ့ဒါကိုရှင်းပြပါစောနာဟိုပါလေစထမတစိ့ကိုပြန်ရှင်းတာနံပါတ်6တစိ့မှာဒီလိုမျိုးဟိုအုတ်ကပြန်နေပြုတ်ကြမယ်တို့မြေကြီးတို့ပင်လေတို့ဒီလိုတွေအကုန်ကမောက်ကမတွေဖြစ်ကုန်မယ်ဆိုတဲ့အချိန်မှာအဲ့ဒါဘယ်လိုမျိုးလဲဆိုတာကိုအခန်းကြီး9ကပြန်ပြီးဖွင့်ရှင်းလာတာအဲ့မှာယုံကြည်သူတွေရောခံရမှာလားကြောက်ဟိုဝင်ပြီးပုံးမှာလားဆိုတော့အဲ့လိုမျိုးမဟုတ်ဘူးเนาะအဲ့လိုမဟုတ်ဘူးအဲ့ဒါတချို့တွေကလေအဲ့လိုအတိတ်ပဲဖွင့်မှားပြီးတော့လीဘယ်လိုခေါ်လဲကျွန်တော်ပြောပြမယ်တော့မယုံမရှိနဲ့အခုတချို့ယုံကြည်သူတွေကဘာပေါ်မှာလीไอ้กูริบายไลฟ์เวียนนี่ล่ะရှိတယ်တထေးတွေလေဘာလို့သူတို့အတင်းတော်တွေကတုံတင်လို့ဟောထိုင်းမှာကျွန်တော်ဆရာကံမုန်းစီမှာလာပြီးတော့လေတရုတ်တထေးအဲအမျိုးသမီးတယောက်ကလေဘယ်နိုင်ငံယုံကြည်သူပေါ့လာပြီးတော့မှာထိုင်းမှာလည်းဘယ်กูဝယ်လို့ရလဲပေါ့เนาะไอ้กูမှာလာနေခြင်းနဲ့နေယူတော့နေလို့ရအောင်အိမ်ပုံစံစောက်ရှင်တာပေါ့เนาะဘယ်လိုခေါ်မလဲဆိုတော့အားအဲ့လိုမဟုတ်ဘူးကျွန်တော်တို့ကကြောက်ပြီးပုံနေရမှာမဟုတ်ဘူးအဲ့လိုပုံစံမိတဲ့ယူဖျက်ရမယ်ဆိုရင်တကယ်လို့မာတူရာဖြစ်မဲ့သူတွေလည်းရှိတာပေါ့เนาะတချို့နိုင်ငံတွေမှာညှင်းဆဲခြင်းရှိမဲ့တချို့သူတွေကကြောက်အဲ့လိုမဟုတ်ဘူးအော်ဖျားရှင်ကာကွယ်ရဲ့ရမှာရှိမယ်ဆိုလို့မာတုရဖြစ်မယ်ဆိုရင်တော့တကယ်ဖျားအမရဲစွမ်းသက်တည်ကိုပေးမယ်မာတုရပါကျင်နိုင်လဲပါလို့မရဘူးဖျားကခွဲခံတာတော့ရှိမသွားတယ်သူစမ်းတာလေအဲချို့တွေကတုံတယ်လေကောင်းဝင်နိုင်ငံမှာရောက်တဲ့ယုံကြည်သောမာတုရအမြင့်ဆုံးဖြစ်မယ်ဆိုတော့သူကအသက်ပေးတဲ့အထိသူကယုံကြည်ရတာတချို့ကြတော့ဘာဖြစ်မလဲဆိုကာကွယ်မှုတွေမှာရှိနေပါဂေါရှင်ရဲ့မှာရှိနေပါအခုတစိ့လိုက်နေမှာအရန်ထူးဆန်းတာနော်အဲ့တော့ဘာပြောလဲဆိုရင်တစိ့ခတ်ခြင်းကိုခံတော်သူအကြီးအတွက်ကိုအမတစိ့ခတ်ခြင်းမှာနှစ်မျိုးရှိတယ်ဒီမှာဂျူးကိုအရင်ပြောမှာနော်အကြီးအတွက်ကိုငါကြားယူတဲ့ဣသရီလအမျိုးသားတို့အသီးသီးထဲမှာအမျိုးအနွယ်တဲ့ကလူ3,400,000တစိ့ခတ်ခြင်းခံရတယ်ဂျူးရောတပါးမျိုးသားရောလာမှာเนาะဒီမှာအခုဒါဂျူးကိုပြောမှာတစိ့ခတ်ခြင်းဂျူးပေါ့3,400,000ဆိုတာလေအဲ့မှာသူတို့လူမျိုးတွေပေါ့เนาะယူဒအဲ့3,400,000ကသူတို့ဣသရီလအမျိုးအနွယ်ထဲမှာမယူဒတွေကနေ12,000ရူဘင်တွေကနေ12,000ဂက်တွေကနေ12,000အာရှာတွေကနေ12,000နတ်သလိအမျိုးတွေက12,000မနာရှိ12,000ရှိမောင်12,000လီဝိ12,000ဣသခာ12,000ဇာဘူးလုံ12,000ယောသက်12,000ဗိယံမိန်12,000တစိမ့်ခတ်ခြင်းခံရတယ်ထို့နောက်မှာတဲ့ငါကြည့်ရင်အသီးအသီးဘာသာစကားကိုပြောတော့လူအမျိုးနွယ်ခတ်သိန်းတို့အထက်ကဆိုတော့တပါးမျိုးသားတွေပါโอเคကီရင်ရောကချင်ရောအဘယ်သူများမရေတွက်နိုင်အောင်လူများအပေါင်းတို့သည်ဖြူသောဝတ်လုံဝတ်ဆင်လျက်တယ်။ဒါသူတို့မာတူရာဖြစ်သွားတဲ့သူတွေလို့ယုံကြည်တယ်။စွန်ပလွန်ခတ်ကိုကိုင်လျက်ပလင်တော်ရှိသိုးတငယ်ရှိမှရက်နေချာ၏။အဲ့တော့ဂျူးတွေကတော့ကာကွယ်ခြင်းခံရတယ်။ physical protection ရတယ်။သူတို့ကတော့ဒီမှာကြောင့်မာတူရာဖြစ်သွားတဲ့သူတွေတပါးမျိုးသားတယ်။သူတို့ကဘာလဲဆိုရင်ရှုံးနေနဲ့ကြာရှုံးနေဆိုတဲ့ပုံစံပေါ့အောင်ပွဲခံတဲ့ပုံစံစွန်ပလွန်ခတ်ကိုကိုင်နေဆိုတာလေ။သူတို့ကလည်းပလင်ပေါ်မှာထိုင်တော်မူသောငါရီဘုရားသခင်နှင့်သူတငယ်ကယ်တင်တော်မူခြင်းချမ်းသာရှိစေတော်မူသည်ကိုကြီးသောအသံနှင့်ကြွေးကြော်ကြ၏။ပလင်တော်မှစသောအသက်ကြီးသူတို့နှင့်တတဝ၄ပါးပတ်ဝန်းကျင်၌ရက်နေသောကောင်းဝင်တမန်အပေါင်းတို့သည်ပလင်တော်ရှိမှပြည့်ဝ၍ဘုရားသခင်ကိုကိုးကွယ်လျက်အာမင်းနှင့်ငါရီဘုရားသခင်သည်ကမ္ဘာအဆက်ဆက်ကောင်းကြီးမင်္ဂလာဘုံပညာနှင့်တကွာကျေးဇူးတော်ချီးမွမ်းခြင်းဂုဏ်သည်တကူတတိရှိတော်မူစေသည်အာမင်ဟုပြောဆိုကြ၏။အသက်ကြီးသူတစ်ပါးကဖြူသောဝတ်လုံကိုဝတ်ဆင်သောဤသူတို့သည်အဘယ်သူနည်းအဘယ်ရက်ကလာကြသည်ဟုငါအာမင်းမြန်လေ။အတကြီးသူ24ပါးရှိရလေယောဟန်ကိုပြန်မေးနေတပါဘယ်သူတွေလဲဘယ်ကနေရောက်လာလဲဆိုတော့ငါကသခင်နဲ့ကိုရောတိပါယဟုပြန်လျှောက်ပြီးသူကလည်းဤသူတို့သည်ကြီးစွာသောဆင်းရဲဒုက္ခထက်ကထွက်မြောက်၍ဒါမတူရာဖြစ်လာတာလားဒါမဟုတ်တေတိတန်ကိုတစ္ဆာရှိရလားအသက်တော့မခံပါဘူးတေရဲ့အထိတစ္ဆာရှိရလားဒါမှတေကြတော့အောင်မင်းတဲ့သူတွေမိမိတို့ဝတ်လုံကိုတိုးတငယ်အသွေး၌ရှော်ပြီးဖြူစေတော်သူဖြစ်ကြ၏ဒီဆင်းရဲဒုက္ခတွေကနေထွက်မြောက်တယ်ဆိုတော့ဆင်းရဲဒုက္ခကြီးစွာသောဆင်းရဲဒုက္ခတွေကထွက်မြောက်တယ်ဆိုတော့ဆင်းရဲဒုက္ခခေတ်ကာလမှာရှိနေတာကိုပြောချင်တာ
အဲ့တော့သူကဘာဖြစ်လဲဆိုတော့ထို့ကြောင့်ဘုရားသခင်ပြင်တော်ရှေ့မှာနေရာကိုရယူရအမြင့်ဆုံးချီးမြှောက်ခံရဆိုဒီမှာလာပြီဗိမာန်တော်၌ဘုရားဝတ်ကိုနှီးညံ့မပြတ်ပြုရကြ၏ပလင်ပေါ်မှာထိုင်တော်မူသောသူသည်သူတို့တွင်ချိန်ဝတ်တော်မူမည်တဲ့သူတို့သည်နောက်တစ်ဖန်ရေအစာကိုမငတ်မမွေ့ရကြနေရောင်ကြီးကိုအလျင်မထိရအဘဲအပူဒဏ်မှမခံရကြအကြောင်းမူကားပလင်တော်အတွင်း၌ရှိသောသူတို့ငယ်သည်သူတို့ကိုလုံကျွေး၍တဲ့ကြည့်အောင်ဆာဗလုံမှာခရစ်တော်သူတို့ဆာဗလုံလုံကျွေးမှာသက်ဆိုင်အသက်ဆိုင်ရည်တွင်သို့လမ်းပြလိမ့်မည်ဖျားသခင်သည်လည်းသူတို့မျက်စိ၌မျက်ရည်ရှိသမျှတုတ်တော်မူလိမ့်မည်လို့ဆိုရဲဆိုတာသူတို့မျက်ရည်တကယ်ကျခဲ့ရတဲ့အချိန်ရှိတယ်အမေရှိသမျှအားလုံးတကယ်ကိုကျေနပ်လာအောင်ပြန်တုတ်ပေးပါအဲ့ဒီနေရာမှာကျွန်တော်ဘာကိုပြောချင်တာလဲဆိုတော့ဒီစัทธမတစိတ်ကိုကောင်းကင်တမန်ကဘာရှင်းပြလဲဆိုတော့မေရှိယကိုယုံကြည်တဲ့ဂျူးတွေတသိန်း4000 4000သောဂျူးနဲ့တပါးမျိုးသားမာတုရများကိုဝိညာဉ်ပိုင်းခန္ဓာပိုင်းခြားနားတဲ့ပုံစံနဲ့ကာကွယ်ခံရတာဂျူးတွေကတော့ထားပါတော့ခန္ဓာပိုင်းကာကွယ်ခံရတယ်ဝိညာဉ်ပိုင်းလည်းသူတို့ပါတာပေါ့နော်ဆိုတော့ဒီမှာတပါးမျိုးသားမာတုရများသည်ဘုရားသခင်စီရင်ခြင်းကြောင့်တည်ကြမည်မဟုတ်ဘူးလေအန်တီခရစ်ကြောင့်အသက်ခံမည်ဖြစ်တော်လေဝိညာဉ်ပိုင်းဆိုင်ရာကာကွယ်ခံရမည်ကြီးစွာအောင်မြင်ကြလိမ့်မည်လေအဲ့ဒါတကယ်အားရစရာအကြံကြအဲ့တော့အခုဒီနေရာမှာဆုံးသွားတာမဟုတ်ဘူးเนาะဒီနေ့ကတော့ကျွန်တော်ဒီအခဏခဏပဲတင်နေဆိုပေမဲ့ဒီမှာကျွန်တော်တို့ဆုံးသွားဖို့မဟုတ်ဘူးနောက်ပိုင်းကျွန်တော်အဲ့စီရင်ခြင်းတွေပေါ့နော်ဆူတောင်းရင်တစ်ခုချင်းစီဖြစ်လာတာတွေ့ရလိုက်မယ်ယုံကြည်သူတွေကမြေကြီးပေါ်မှာဆူတောင်းရင်းနဲ့လေအဲကြံတဲ့သူတွေပေါ့မာတူရာမဖြစ်တဲ့သူတွေရောအဲ့ဒီမှာဘယ်လိုစီရင်ခြင်းတွေလာမလဲဆိုတော့တကယ်တွေ့မှာမာတူရာတွေကိုဘယ်လိုဘုရားဘယ်လောက်တောင်ချီးမြှောက်တယ်လဲယုံကြည်ခြင်းအတွက်အသက်ပေးတဲ့သူတွေဘယ်လောက်တောင်ချီးမြှောက်တယ်သူတို့မှာမျက်ရည်လုံးဝမရှိတော့တကယ်ကိုနှစ်သိမ့်ပြီးတယ်နောက်သူတို့ကအောင်ပွဲခံတဲ့အသက်တာနဲ့ဆိုတဲ့အရာကိုဒီမှာရေးရတာကိုတွေ့ရတယ်ဆိုတော့တချို့ຢາတွေကပေါ့နော်ဟာကိုကဘယ်လိုပြောမလဲမဖတ်ချင်ဘူးလို့နားမလည်ဘူးလို့ဘယ်လိုပဲပြောကျွန်တော်ကတမန်တော်ကိုတကယ်နားလည်ဖို့ရန်ဖျားရှင်တကယ်မားစားတာဖြစ်တယ်ကိုဖြစ်ချင်တာထက်ပေါ့နော်အဲ့တော့ယုံကြည်သူကိုကျွန်တော်ယူလေးပြပြမယ်ယုံကြည်သူမှ level မတူလူကတောင်းတဲ့တောင်းတဲ့ level မတူဥပမာကျွန်တော်ပြပြမယ်နော်မြူးချစ်စိတ်အကြောင်းပြပြမယ်လူတွေကကိုယ်နိုင်ငံကိုမချစ်ဘူးလားချစ်တာပေါ့ American တွေသူတို့နိုင်ငံကိုမချစ်ဘူးလားဒါအချစ်တာ American เนี่ยဘယ်သူတို့အားအားနဲ့ဂျူးတွေကိုဒါအားအားနဲ့ဘာဖြစ်လို့လဲပေါ့ဂျူးတွေကိုဘာလို့အယံကိုအားကျသွားလဲဆိုပြီးပြောပြမယ်နော်အိုးပေါ့အဲ့ဒီဒုတိယကမ္ဘာစစ်မှာတိုင်ခင်နေရလေဂျူးတွေကစပြီးနှင်းဆဲခံဥရောပတိုင်မှာရုရှားပေါ့ရုရှားလိုနေရာမျိုးကိုပြောပြမယ်နော်ရုရှားမှာဆိုဂျူးတွေကသူကိုရက်ကွက်နဲ့ကိုနေရတယ်လေလမ်းမှာအဲ့ဘလို့သူတို့အစိုးရတတ်တာမဟုတ်ပေမဲ့လေအစိုးရမျက်ွယ်ပြူတာပေါ့နော်ဂျူးမုံတီးအဖွဲ့တွေရှိရလူစိုးကိုင်းလူစိုးတွေပေါ့နော်တခြားလူမျိုးတွေအဲ့မှာဂျူးကောင်လေးတယောက်ကကျောင်းကပြန်လာပြီလမ်းမှာတွေ့ရဆိုအနိုင်ချင်းမီဝိုင်းထူပြီးတတ်ရင်တတ်ပလိုက်မှာဆိုတော့အဲ့လိုမျိုးတွေလောက်ကြတာပေါ့နော်နမူနာပြောရမယ်ဆိုရင်ဂျူးတွေဖျားရှိခုနေတဲ့ဖျားကြောင့်ယုတ်တိရလေးလူကုန်ကြီးကရောက်လာပြီးတော့အပြင်းနေမီးရှို့ပလိုက်တာတော့ဘာလို့အိမ်မားကဘာလဲဆိုတော့မိန်းမကြံယောက်ျားအောင်မှဟိုတော့တရားစီရင်မှာမီးရှို့ခံမှာဆိုမိန်းမအိမ်မားဆူတောင်းမီးကြောက်နေရတားနှစ်ယောက်ကပြန်လာတော့သူတို့အဖေတည်သွားပြီအဲ့တော့သူ့အဖေတယောက်တည်းမဟုတ်ဘူးအိမ်မားဆူတောင်းနေတဲ့သူတွေတည်သွားပြီဆိုတော့နောက်ပြီးရင်အဲသူတို့လည်းမလုံခြုံတော့အဲ့လိုမျိုးတွေတွေ့တာပေါ့နော်ပြီးတော့ငါတို့ကဒီနိုင်ငံတွေမှာနေလို့မရတော့ဥရောပတိုင်းမှာလည်းကူးဆက်လာတာအေးပြင်သစ်တို့ပါတော့အဲ့တုန်းကလေတော်တော်ဆိုးရဂျာမနီမှာလည်းလိုပဲအဲ့ဒါနေကူးဆက်လာတော့လေအာငါတို့ကနေလို့မရတော့ငါတို့နိုင်ငံရှိမှရမယ်အဲ့ချိန်တော့အစ္စရေးနိုင်ငံဂျူးတွေမပိုင်နော်အရင်ဘသူတူတကီတွေပိုင်နောက်ပိုင်းမှာအင်္ဂလိပ်တွေပိုင်တယ်အဲ့မှာအာရဗ်တွေပဲနေကြတာဆိုတော့သူကဟို AD 90ရဲ့ယောမတွေကမောင်းထုတ်ပလိုက်တာအဲ့ဒီကနေမရှိတော့တာငါတို့နိုင်ငံငါတို့ပြန်ရအောင်လုပ်မယ်ဆိုပြီးတော့ဂျူးတွေကပြန်ဖြစ်လာတာဖြစ်လာတော့သူတို့နိုင်ငံထဲမှာသူတို့ပြန်လာနေတော့အဆင်ပြေသလားဆိုတော့သူတို့ပါလက်စတိုင်းနေနဲ့အဆင်မပြေဘူးတည်တဲ့အတိုင်းပေါ့နော်ဒီနေ့အထိဟာမတ်စ်တွေရောဘာတွေရောပေါ့နော်ရော့ကက်တွေနဲ့ဖြစ်တဲ့အခြေအနေဒါကတော့ဘယ်သူမှန်နေမှားတယ်ဆိုတာတဲ့နော်ဂျူးတွေလည်းသူတို့လွန်တဲ့ဟာတွေတော့ရှိလာတော့မှန်တယ်ပေသူတို့စိတ်ကဘာလဲဆိုတော့ကိုယ်နိုင်ငံမှာငါတို့ကအခုပြန်နေပြီဆိုရင်လဲငါတို့နိုင်ငံမှာဒီငြိမ်းချမ်းရေးပေါ့လွတ်လပ်ရေးတကယ်ကိုအာဏာရှိရေးပေါ့နော်ကာကွယ်နိုင်ခြင်းကငါတို့သားသမီးတို့ဆက်ရှိစေချင်တယ်ငါတို့လက်ထက်တောင်ဘယ်လိုကြောက်ခဲ့ရတယ်ငါတို့အဖေဘယ်လိုတည်ခဲ့ရတယ်ငါတို့မိသားစုတွေဘယ်လိုဖြစ်ခဲ့ရသူတို့အကုန်လုံးမြင်ဘူးလားတချို့ဆိုရင်အဲ့ဟိုအဲ့နာမည်ကြီးဂျူးကောင်းဆောင်တွေရှိရသူတို့ကလူငယ်အရွယ်စစ်တပ်ထဲဝင်နေရလေကင်းလဲ့ရတာသူတို့ကြီးစားလဲစစ်တပ်ထဲဝင်နေမိန်းကလေးရလေမိန်းကလေးကကင်းလဲ့တော့မှဖမ်းသွားတယ်အကျဉ်ဖတ်သမားတွေကမနေ့ကျတော့ပြန်ပြီးတော့အဝတ်စာပဲတွေ့တယ်ဟာဘာဖြစ်တာလဲနောက်မှရောက်လာတော့အပိုင်ပိုင်းခုတ်ထားပြီးခန္ဓာကိုယ်ခုတ်ထက်တာမျက်လုံးတွေဖောက်ထားတယ်မတိန်ကျင်တာပဲအဲ့လိုမျိုးနာကြီးစရာတွေဒါအတွေ့ခဲ့ကြတာတွေ့ခဲ့ကြတော့သူကဘာလဲဆိုတော့
ငါတို့နောက်မျိုးဆက်ကိုငါတို့သားသမီးကိုအဲ့အမွေမပေးဘူးဆိုပြီးသူကမျိုးချစ်စိတ်ကဘလို့ဖြစ်လာလဲဆိုတော့တရက်မှ24နိုင်မျိုးချစ်နေရတာငါတို့လူမျိုးအတွက်ငါတို့ယက်တီမာရမယ်ငါတို့ယက်တီမာရမယ်ဆိုစိတ်ကတအားကြီးနေတာအဲဒီအစ္စရေးသွားရင်အဲ့ဒီတင်းမာမှုတွေတွေ့ရလိမ့်မယ်တကယ်လဲဝမ်းနည်းဖို့ကောင်းတယ်နော်အဲ့ဒါသူတို့ကအဲ့လိုမျိုးလူတိုင်းကကိုယ်နိုင်ငံကိုချစ်တာပဲသူတို့ကအဲ့လိုမျိုးမလုပ်လို့ရှိရင်ငါတို့ကအမြဲတမ်းသားကောင်ဖြစ်မယ်သူတို့ကအဲ့လိုမျိုးမြင်တာဆိုတော့အဲ့ဒီစိတ်ဓာတ်ကြောင့်ပေါ့နော်ဘယ်လိုပြောရမလဲကျွန်တော်ပြောပြချင်တဲ့အထိပ္ပယ်အဲ့လိုမျိုးသူတို့တွေကကြုံလာတဲ့အချိန်မှာလေရက်တည်တယ်ကိုလူမျိုးအတွက်လည်းကိုရက်တည်တယ်အဲဘာအတွက်မဆိုသူကတာဝန်ကြီးအောင်ပြန်လုပ်တယ်အဲဒုတိယကမ္ဘာစစ်တုန်းကဆိုရင်ဂျူးတွေကိုအများကြီးတတ်ခဲ့တဲ့နာဇီအရာရှိတွေဆိုကမ္ဘာပြည်နိုင်ငံထွက်ပြေးပြီးအကုန်ပေါ့သူတို့ရဲ့အချက်လက်တွေသူတို့ဖျောက်ဓာတ်ပုံတဘုံတော့မချန်ခဲ့ဘူးနောက်မျိုးဆက်ကတော့အရင်မျိုးဆက်ကိုတတ်သွားရင်သူဓာတ်ပုံလည်းမမြင်ဘူးဘာမှမသိဘူးဒါပေမဲ့အဲ့လူတွေကိုမရရအောင်ကောင်းအောင်ပြန်လိုက်ရှာပြီးတော့တရားစီရင်ခြင်းတို့ကလုပ်ကိုလုပ်တာအဲ့လိုမျိုးလုပ်တာဆိုတော့ဘာကြောင့်လဲဆိုတော့သူကအဲ့မျိုးချစ်စိတ်ကတအားကြီးသွားတာဒါကတော့ဟိုကောင်းတယ်မကောင်းတော့မြင်မှာပေါ့နော်အဲ့တော့တချို့ကလည်းကောင်းတယ်လို့မြင်နေသူရှိတယ်အားကြတာပေါ့နော်တချို့ကလည်းဒါကြီးကမကောင်းဘူးအရင်အဆွန်ရောက်တယ်မျိုးချစ်စိတ်များတယ်ဒါပေမဲ့ကျွန်တော်ပြောပြရင်ဒါတော့လောကအရာဖြစ်တယ်ကျွန်တော်ပြောကြယုံကြည်သူပေါ့ယုံကြည်သူမှလည်းသူ့ level နဲ့သူရှိတယ်။ဟာခရစ်တော်ကြောင့်အသက်ပေးနိုင်တယ်ဒုက္ခဆင်းရဲခံနိုင်တယ်သွားမယ်ဥမာသာသနာပြုမယ်ကျွန်တော်ဆီအဆုံးဆိုဟိုကမ္ဘောဒီးယားမှာကျွန်တော်လည်းဟိုသွားမယ်ထောင်ကြကြပြကြစက်ကက်မယ်ဆက်တချို့ရေဆိုဒီတက်ဖို့ဆိုဘလိုကမ္ဘောဒီးယားဆိုတာဒီနေ့အရင်လွတ်လပ်ပါတယ်နော်ချို့ဆိုမြောက်ကိုရီးယားတို့ဘာလို့သွားမယ်ဆိုတော့တယောက်နဲ့တယောက်နဲ့ကယုံကြည်ခြင်းပမာဏမတူဘူးယဉ်ကျေးမှုပမာဏမတူဘူးဒါပေမဲ့ကျွန်တော်ဘာကိုပြောပြချင်တာလဲဆိုတော့နောက်ဆုံးသောကာလနီးလာလေးလေကျွန်တော်အဲ့ဒါပြင်ဆင်ဖို့လိုလာတယ်ပြင်ဆင်မှုလိုလာတဲ့ဆွဲနေရပါလေတမာတရားတွေပို့သွင်းသင်ရမယ်။နောက်မျိုးဆက်တွေကတမာတရားနဲ့ပြည်လာမယ်။ယုံကြည်ခြင်းနဲ့ပြည်လာမယ်။စောနာလိုအမုန်းတရားတော့မဟုတ်ဘူး။လူမျိုးဆွဲစိတ်မဟုတ်ဘူး။သူကဘာလဲဆိုခရစ်တော်ကိုချစ်တဲ့စိတ်ကသူတို့ဒါအားကြည့်လာတယ်။အဲဒါမို့လို့ဘုရားကိုစိတ်ချလာမယ်။ဝိညာဉ်တော်ကိုစိတ်ချလာမယ်။ဝိညာဉ်တော်ကငါတို့တတ်သိပြန်ငါတို့ကာကွယ်မယ်။စောနာဟိုကျွန်တော်ပြောနေတယ်ကျွန်တော်ဆီယာမာပက်ထရီရှာကင်းဆိုလေ။ကြည့်အီဂျစ်ပြည်မှာဒုက္ခညှဉ်းပန်းနှိပ်စက်မှုရောက်လာလေလေ။ဘုရားနမိတ်လက္ခဏာနဲ့ဂျူးလူမျိုးတွေဘက်မှာယက်တည်လေ။ဆိုတော့မှာနောက်ပိုင်းမှာဆိုရင်လည်းတော်ရဲမှာလည်းကောင်းကင်ကမန္နာမုံနေရွာကြတယ်။ကဘာကြီးမှာတကယ်ခက်ခဲနေတဲ့အချိန်မှာလည်းမန္နာမုံနေမရွာကြအောင်မပြောနိုင်ဘူးလေ။အဲအဲ့လိုမျိုးပြောတာ။ဟိုပေါ့နော်။ဟိုစားစရာကြက်တွေလည်းမရောက်လာဘူးလို့ပြောလို့မရအောင်။ပြန်လာတဘာဝလုံးကျွေးမွေးခြင်းတွေဂေါရှင်အရက်ကိုကောင်းကြီးပေးသလိုပေါ့နော်။ယုံကြည်ခြင်းပမာဏတွေကတက်လာပြီးတော့မှအဲ့လိုကာကွယ်ခြင်း။ဒါပေမဲ့အဲ့လိုယုံကြည်ခြင်းမရှိတဲ့လူတွေကဘာဖြစ်သွားမလဲဆိုရင်ရွေးလျောဖောက်ပြန်သွားမယ်။နောက်ဆုံးတော့ကာလအသင်းတော်မှာအဲ့ရွေးလျောဖောက်ပြန်ခြင်းဟာယုံကြည်ခြင်းပျောက်သွားတဲ့သူတွေရှိမယ်။အဲ့တော့ဒါပေမဲ့ကျွန်တော်တို့ကယုံကြည်ခြင်း၌ခိုင်ခန့်တဲ့ယုံကြည်သူဖြစ်ဖို့ကြောင့်ဒီနေ့အားပေးချင်တာဖြစ်နိုင်တယ်။တမန်တော်များဆက်ကပ်မယ်။အဲ့တော့ခက်ခဲဖို့မခက်ခဲဖို့ကျွန်တော်ပြောတာမဟုတ်ဘူး။ဘလို့အချိန်မှာရှိကျွန်တော်တို့ပို့ပြီးတော့အားကြီးစေမယ်ပေါ့နော်။အခုဆိုဒါကျွန်တော်ယူရှင်တဲ့ဥပမာလေးနဲ့တသက်ခံတာ။ဟောကျွန်တော်ตาလေးနဲ့ပတ်သက်ပြီးဒီလိုကျမ်းမာရေးရင်ဆိုင်အချက်မှာဘယ်သူမှမပြောပါဘူး။ကျွန်တော်ဇနီးလည်းမပြောကျွန်တော်လည်းမပြောဘူး။ဒါပေမဲ့အဲ့ဒီထဲမှာကျွန်တော်ယုံကြည်ခြင်းနဲ့ကျွန်တော်ကတကယ်တိုးမီစုတော့တာ။အားစိတ်ပြတ်အာရုံနေလို့မရအောင်ပို့ပြီးယုံကြည်ခြင်းကိုအားကြီးစေတယ်။ပူပြီးခိုင်ခံစေတယ်ဆိုတော့အဲ့လိုမျိုးပုံစံပေါ့နော်ကျွန်တော်ကတယောက်နဲ့တယောက်နဲ့လည်းတကယ်ဆူတောင်းပေးရမယ်လာမယ့်အရာတွေမှာနောက်ပြီးယုံကြည်ခြင်းနဲ့မဆာမှုတွေပို့တွေ့လာမယ်တမန်တော်ဝိတ္ထုအသင်းတော်တွေဆူတောင်းတဲ့အချိန်မှာထောင်နေတဲ့ကဲနှုတ်ခြင်းတွေဖြစ်လာတယ်နမိတ်လက္ခဏာတွေဖြစ်လာတယ်အနာငြိမ်းခြင်းတွေဖြစ်လာတယ်တည်ခြင်းတွေရှင်မြန်ထားမှာနိုးထမှုကြီးဖြစ်လာတယ်ဒါရိုက်ခြင်းကအခုဒီလောက်မှမရက်သွားရင်နော်ဟာဆရာကျွမ်းသက်တန်းကလမ်းတယ်တော်ပြီဒီထက်မတက်တော့ဆိုအဲ့လိုမဖြစ်နောက်ပိုင်းမှာကဘာလုံးဆန်ရိတ်သိမ်းမှုတွေတွေ့ရဗျာရိုက်ခြင်းနောက်ပိုင်းအခန်းတွေမှာလာပါနိုးထမှုတွေပါအဲ့တော့ဗျာဒိတ်ကျန်းတစ်ခန်းလုံးကိုကြည် sorry ဒီကျန်းတစ်ခန်းလုံးကိုကြည်လိုက်မယ်ဆိုရင်လေအခန်းငယ်ပေါင်း403ခန်းရှိတဲ့နေရာမှာ12ခန်းကယုံကြည်သူတွေညစောနာယုံကြည်သူတွေညှဉ်းပန်းနှိပ်စက်ခံမယ်ဆိုတာအခန်းငယ်12ခန်းပဲပါတယ်ဆိုလိုတာ300ခန်းလုံးပဲဗျာဒိတ်ကျန်းတစ်ခန်းလုံးက300ခန်းလုံးမှာကျွန်တော်ဘီဒုက္ခတွေ့ရမယ်ဆိုတော့ပါတယ်အဲညှဉ်းဆက်ညှဉ်းပန်းနှိပ်စက်မှုတွေကတ်ကဲမှုတွေဒါပေမဲ့အောင်ပွဲအကြောင်းတွေဖြစ်တယ်ကျန်တဲ့ဟာတွေအဲ့တော့ကျွန်တော်အောင်ပွဲကိုတကယ် focus လုပ်စီခြင်းနဲ့နောက်ဆုံးမှာအခန်းကြီး20နှစ်ဒီဖက်လိုက်အောင်ပွဲကိုတွေ့ရလိမ့်မယ်။အဲ့မှကျွန်တော်ကကြမ်းကြမ်းခံဖို့ပေါ့နော်။ဘယ်သူမှတော့ဟလာမိဘတွေဆိုတော့ဒီအကူသားသမီးကိုအခက်ခဲကိုဘယ်သူမှဂျင်းဆိုင်ရတာမတွေ့စေခြင်း။ဥပမာကျွန်တော်နမူနာပြောပြမယ်နော်။ဆောနာဒီ Israel ကနဦးခေါင်းဆောင်လေးပေါ့။သူတို့နိုင်ငံပြန်တည်ထောင်တဲ့အချိန်မှာကနဦးခေါင်းဆောင်လေးဆိုလေ။အဲ့ဒီသူတယောက်ကလေသူကအရန်ထွားတာလူတိုင်းသူကညီအကိုနှစ်ယောက်ရှိတယ်သူကခဏကိုထွားတယ်ကြန့်ခိုင်တယ်ဆိုပေမဲ့မုံဒီရေးစိတ်သွားမထားဘူးတလုံးတဝဖြစ်ပြီးအာရဗီနဲ့ငါတို့ငြင်းကြမယ်သူညီကြတော့သူ့လိုခန္ဓာကိုယ်မထွားဘူးခန္ဓာကိုယ်ကပျော့ပြီးမဲ့စိတ်ကအမုန်းတရားနဲ့အယံပြေတာအဲ့လိုအဖေသက်ခံတာမြင်ဘူးတယ်ဆောနာလိုပေါ့နော်ကြီးစားသက်ခံတာဆိုတော့တအားမုန်းပြီးတော့အကြံဖတ်အဖွဲဖြစ်သွားဂျူးအကြံဖတ်အဖွဲဖြစ်သွားအဲ့တော့အဲ့အကူအားကြတော့ဘာလဲဆိုတော့
တည့်ရကျတော့သူ့သားကိုသူကလေတီးနှံ့နေကိုသွားပို့ခိုင်းတာဟိုဘက်ရွာမှာသွားတီးနှံ့နေသွားပို့ဆိုပြီးလှဲနဲ့တင်ပေးလိုက်တာအာရဗ်ကလေးတွေကလမ်းမှာလေဝိုင်းထိုးပြီးတီးနှံ့နေအကုန်လူးလိုက်တာဆယ်ကျော်သက်သူ့သားလေဟိုဘယ်လိုဆယ်ကျော်သက်အရွယ်သူ့သားလေ73 74လောက်အိမ်ကိုဒဏ်ရာတွေနဲ့အိမ်ကြီးကလည်းပြဲပြီးတော့ရောက်လာတော့သူ့အမေဟဲ့သားဘာဖြစ်တာဆိုအမေကိုစကားမပြောဘူးသူ့အခန်းထဲသူ့တကားကိုဂျင်းဆိုပြီးပိတ်ပြီးတော့မှဝင်သွားတယ်ထိုင်နေတယ်ယောက်ျားလေးကအာသူ့နာမည်ကเอริกပါလေဘင်ကနေလာတဲ့နာမည်တော်မိနေပြီဘန်ဆိုတာသားပေါ့ကန်နေရဲ့သားเอริกပေါ့သူတို့ဂျူရီယာလို့နာမည်မှာကျွန်တော်သားဆိုဂျက်စတင်ဘန်ဒေးဗစ်ပေါ့ဒေးဗစ်ရဲ့သားဂျက်စတင်အဲ့လိုမျိုးဖြစ်မှာအဲရှီမုန်ဘာယောနာတို့ဘာလို့ပေးသလိုလေနှုံရဲ့သားယောရှုလို့ပေးသလိုအဲ့ဒါနေသူ့အဖေကညနေအလုပ်လဲပြန်လဲပြန်လာအောင်ဟာသူ့သားအဲ့လိုဖြစ်တယ်ဆိုတာကြာတော့သူ့အဖေကအခန်းထဲဝင်သွားတာအခန်းထဲလဲဝင်သွားတော့သူ့သားဟာဖီဖီပြီးတဲ့တောင်းဝန်မကြည့်ခဲ့ဘူးလေမျက်ရည်ဝဲပြီးတော့မဟုတ်မဟုတ်လေတားတောင်းဝန်မကြည့်တာမဟုတ်လေအဖေတောင်းဝန်မကြည့်တာအဖေတိကျမတင်ပေးလိုက်လို့ဆိုပြီးတော့နောက်နေ့လဲကြောက်သူ့အဖေကကြာပုတ်ရိုက်တာတော်တော်ကြွမ်းတာနောက်နေ့လဲကြောက်ကြာပုတ်ရိုက်နေစတင်ပေးတာသူ့သားကိုလေအယုတ်ကြီးကိုရိုက်ခိုင်းတာလွှဲပုံရိုက်ပုံယူပုံသူ့အဖေကတော်တော်ကြွမ်းတာဒါသူ့သားလက်တည်နာတာမရိုက်နိုင်ဘူးနောက်ရက်လဲစတင်တကယ်ကြွမ်းအောင်တင်ပေးတာတင်ပြီးတော့သူ့အမေကတော့ပြောတော့ငါသားကိုနောက်တစ်ခါဘယ်တော့မှတယောက်တည်းမလွတ်နဲ့တော့ပြောမယ်လေသူ့အဖေကနောက်တစ်ခါတယောက်တည်းပြန်လွတ်တာတော့တီးနှံ့နေရှိဟိုရွာကိုသွားပို့ဆိုသူ့သားအိချာပို့ကြီးနဲ့သွားပို့တာအဲ့အာရက်ကလေးတွေအဖွဲပဲဝိုင်းလာတော့လေအဲသူ့ကိုဝိုင်းလို့တော့မယ်ဆိုပြေးလာတော့သူကလဲပေါ်ကနေခုံချပြီးတော့လေအဲ့ခေါင်းဆောင်ကိုအကြီးဆုံးတယောက်ကိုချာပို့နဲ့လေပင်ကိုလှမ်းဆွဲပြီးတော့ဒီလိုဆွဲလိုက်တာမြေပေါ်မှာလဲသွားတာလဲပြီးအသက်ကိုရိုက်တာအကျန်တဲ့သူကလည်းအနာမကပ်ရဘူးနောက်ဆုံးသူကမစ်ရှင်အောင်မြင်သွားတယ်ပေါ့နော်အတိအထွက်ပြေးသွားပေါ့ကလေးတွေအနေရောက်သွားတော့ဒါကိုကျွန်တော်ကောင်းတယ်လို့ပြောတာမဟုတ်တော့ဆရာကျန်းစာတင်တာပါပဲပြောနေလဲဆိုတာဒါတကယ်ဖြစ်ခဲ့တဲ့ဖြစ်ရည်ဖြစ်တယ်အဲ့တော့သူ့အဖေအနေနဲ့ကြည့်မယ်ဆိုရင်လေအမီနဲ့အဖေမှာအမြင်กว่าပါပေါ့နော်ဟိုဘယ်လိုခေါ်လဲကိုသားတော့ဒါမျိုးလုံးဝမတွေ့အောင်အိမ်ထဲမှာတိန်းထားခြင်းပါပေါ့မဲ့သူ့အဖေကဘာနားလဲလဲဆိုတော့ငါတို့နေတဲ့နိုင်ငံအကျန်းတယ်သူတို့နိုင်ငံအကျန်းတယ်ငါသားကိုခိုင်ခန့်အောင်ငါသင်ပေးမှရမယ်ဆိုတော့သူကယုံကြည်တာပေါ့နော်အဲ့တော့ကျွန်တော်ပြောချင်တာပါဆိုတော့ကျွန်တော်တို့ကနောက်ဆုံးသောကာလရောက်လာပြီဆိုတော့ကျွန်တော်တို့ကျတော့အဲ့လိုလက်နဲ့တိုက်ခိုက်တာအဲ့လိုမျိုးစစ်တွေကိုကျွန်တော်ယုံကြည်တာမဟုတ်ယုံကြည်သူကစိတ်နှလုံးရဲ့ယုံကြည်ခြင်းအခုနောက်ဆုံးသောကာလကိုရွေးလျားတဲ့အလျောက်ကျွန်တော်ကယုံကြည်ခြင်းအရင်ကြီးနမိတ်လက္ခဏာကိုတကယ်ယုံမှဖခင်ဒီထွတ်မြောက်ဝါကျမ်းထဲမှာမောရှိလို့တကယ်သွားတယ်လို့ဖခင်ရဲ့မာစားမှုတွေအဲတကယ်နဲ့ကျွန်တော်တို့ဖြတ်သန်းမယ်အခက်ခဲတွေတွေ့ရင်လည်းမစီးပွားရေးအခက်ခဲတွေတွေ့ရင်ကျွန်တော်စိတ်တက်ကြလို့မရဘူးဖခင်မာစားမယ်စောနာလို့ကျမ်းမာရေးရင်ဆိုင်မှုတွေတွေ့ရင်တကယ်ဖခင်ရှေ့နာငြိမ့်မယ်ဟိုတကယ်ခက်ခဲမှုတွေရှိလာလဲငါတို့ဖခင်ကောရှင်ရက်ကနေတကယ်ကျွေးမယ်အဲ့လိုမျိုးပေါ့နော်အဲ့ဘူးကျွန်တော်ဘာလို့ကျွန်တော်စောနာစကားကိုပြန်ဆက်မယ်ကျွန်တော်တသက်ခံချက်ပေါ့နော်ကျွန်တော်ဒါလေးကိုစီးစစ်တော့ဗောနော်တာမန်တော့အဲ့တော့မသိသေးဘူးစီးစစ်တော့အောင်တဲ့ချိန်မှာဘာလို့ကျွန်တော်ထိုင်းရောက်နေလဲ organic farming တင်တဲ့ကျွန်တော်သွားတက်နေဘာလို့ organic farming တင်တဲ့သွားတက်လဲလူအပ်တယ်လူတွေအတွက်အကျိုးရှိမှာနောက်ဆုံးတော့ကာလာအတွက်ပြင်ဆင်ချိန်မှာထားပါတော့စားစရာတွေဟိုခက်ခဲလာတဲ့အချိန်လူတွေကိုကူညီနိုင်မှုကိုဖျားရှင်ကျွန်တော်တို့စားစရာတွေစိုက်ပျိုးဖို့တွေဘယ်လိုခေါ်လဲဟိုကို့မှာရှိတဲ့ဟာနေသူများကိုပြန်ကောင်းကြီးဖြစ်ဖို့ဗောနော်ဥမာကျွန်တော်ဆိုစေးပညာသီးတော့လူတွေကိုစေးကူးပြီးတော့အဲ့လိုပုံစံမျိုးတွေဗောနော်တကယ်ဖရားရဲ့ကောင်းကြီးဖြစ်စေဖို့နီးလန့်နေဖရားသာပဲဖြစ်စေဒီမှာဆ iam လေးဒီရာကိုဆ iam ambis ဆိုရှေ့ကျွန်တော်အတူတူပါခဲ့တာအခု ဆ iam ambis ကစာဆိုင်နေပြီအဲကျွန်တော်အတင်းတော်ရဲ့နောက်ဖေးချမ်းပါဗောနော်အဲတော့စာဆိုင်နေပြီကျွန်တော်အဲ့ဒါတဘာဝမြေရောဆိုင်နေတကယ် organic နီးနေကျွန်တော်စာဆိုင်ဖို့ဆိုတော့ဒီလိုမျိုးအခြေအနေနဲ့လူတွေကိုကျွန်တော်တို့ကူညီတိုင်မှုတွေကောင်းကြီးဖြစ်ဖို့နောက်ယုံကြည်သူတွေစီးပွားရေးတကယ်အောင်မြင်ဖို့ကျွန်တော်တကယ်ဆုတောင်းပေးဒီနှစ်ကတကယ်ထိုးဖောက်မှုရမှာကျွန်တော် prophet ပြုလာဘာကြောင့်လဲဆိုရင်ကိုရတဲ့ငွေတွေမှာဖရားနိုင်ငံတော်တွေလည်းပါဝင်လို့ရတယ်ကိုကိုယ်တိုင်လုပ်ငန်းဥဆောင်လာရင်လူတွေအလုပ်အကိုင်ပူပေးနိုင်မယ်ဟာနောက်ပြီးရင်ကိုယ်ဝင်ငွေများလာရှင်ဒုက္ခောက်တဲ့သူဆင်းရဲသူပို့ကူညီနိုင်တယ်နောက်ဆုံးကိုမိသားစုတို့လည်းကောင်းကြီးခံစားရတယ်အဲ့ဒါမို့ဒီအချိန်မှာကျွန်တော်ပြင်ဆင်ရအောင်လို့ကျွန်တော်အားလုံးအားပေးချင်တာအဲ့တော့ဟိုမဟာရိတ်သိမ်းခြင်းကြီးကလာလိမ့်မယ်ဗျာဒီကျနောက်ပိုင်းဖတ်ရင်တွေ့ရလိမ့်မယ်မဟာရိတ်သိမ်းခြင်းကြီးနိုင်ငံတွေမှာလိုထားမှုဖြစ်လာလိမ့်မယ်ဘာလို့ယုံကြည်သူတွေခိုင်ခန့်လာလို့အဲ့တော့ဖျားရှင်မစားပါကျွန်တော်ဆုတောင်းရအောင်နော်ပါပြကိုရောယေရှုတင်လေဒီနေ့ကိုရောဖျားရည်ချမ်းကိုကျွန်တော်တင်ရတဲ့အချိန်မှာကျွန်တော်ရဲ့မိတ်ဆွေတွေရောက်တိုင်းကိုကျွန်တော်ဆုတောင်းပေးတယ်ခိုင်ခန့်ခြင်းကိုကျွန်တော်ဆုတောင်းပေးတယ်ကိုရောရဲ့မာစားမှုကိုကျွန်တော်ဆုတောင်းပေးတယ်ဟိုဖာကိုရောကျွန်တော်တို့ကပျော်ညံ့တဲ့သူတွေမဟုတ်ပဲねယုံကြည်ခြင်းနဲ့လည်းကောင်းဝိညာဉ်ပိုင်းလည်းခိုင်ခန့်မှုရတော့ကိုရောပဲကျွန်တော်အားကိုးပါတယ်ကိုရောကကျွန်တော်ရဲ့အကြောက်ဖြစ်ပါတယ်ကျွန်တော်တွေ့ရတဲ့အခြေအနေတွေမှာစိတ်ပြတ်အားယိုခြင်းတွေကိုကျွန်တော်အောင်မြင်တဲ့သူတွေဖြစ်ဖို့ကျွန်တော်ဆုတောင်းပေးတယ်။ကြောင်းခြင်းကိုအောင်မြင်ဖို့ကျွန်တော်ဆုတောင်းပေးတယ်။ကိုရောကျွန်တော်ရဲ့ခိုးလုံရဖြစ်တယ်။ကျွန်တော်အချင်းချင်းချစ်ချင်းမေတ္တာနဲ့အားကြီးဖို့ကျွန်တော်ဆုတောင်းပေးတယ်။တယောက်နဲ့တယောက်နဲ့ချီနှောင်ခြင်းတွေရှိရင်ခွင့်မလွတ်နိုင်ခြင်းရှိရင်ဖြေလွှတ်ဖို့လည်းကျွန်တော်ဆုတောင်းပေးတယ်။မ
မြစ်တာအရာမှာကြီးထွားကြဖို့ကျွန်တော်ဆုတောင်းပေးတယ်။လုပ်ငန်းတွေစီးပွားရေးလည်းကျွန်တော်ဒီညမှာကျွန်တော်ဆုတောင်းတယ်။ထိုးဖောက်မှုတွေကိုတော့ပေးပါ။အကြံဉာဏ်တွေကိုအောင်ရန်သူကပိတ်ဆို့တာပဲမဲ့ထိုးဖောက်စီတဲ့အကြံဉာဏ်တွေကိုတော့ပေးပါ။ဖူးဖောင်းမှုရစီမယ့်အကြံဉာဏ်တွေကိုတော့ပေးပါ financial breakthrough ရစီမယ့်အကြံဉာဏ်တွေလည်းကိုတော့ပေးပါနောက်ပြီးကိုတော့ကျန်းမာခြင်းအဖြစ်နဲ့အောင်မြင်မှုရအတွက်ယုံကြည်ခြင်းကိုလည်းကိုတော့ပေးပါပြုလေသမားနဲ့အောင်လင်သတိဆိုရယ်ကိုတော့ဂတိတော်တွေမှာသွားလာတဲ့သူတွေဖြစ်စေပါလက်တော်ထဲမှာစက္ကန့်နဲ့ပုံကြီးခြင်းလုံးစုံကိုတော့ပေးရတယ်သခင်ရှိနာမနဲ့ဆုတောင်းတယ်ဖခင်ရှင်အာမင်အာမင်